มิงลาวานี่ก้าวจะมาสิฉันได้จะมาเจอสิทีนี้ก็จะมาเปลี่ยนในสกัดเด็ปีดูดิจะมาชิดเด็ Facebook ว่ามีอะไรเปลี่ยนในสกัดกูต้องได้ยินเนี่ยทีนี้เลชิพี่ปอนี่เด็มีมาพี่เอ๋ปีรุ่งยี่สิบนี่ปีบ้ากันในปีรุ่งมีสิบนี่เดียวเปลี่ยนจะมีมีอะไรพิเศษกว่านี้นะเออจะมาเย่ไลฟ์อาซามาမျိုးတွေစောင်းရင်းနဲ့ကျမအလွန်ချစ်တဲ့လူဘဝရဲ့ခွန်အားကိုပေးတဲ့အချင်းလေးတစ်ပုဒ်ဖြစ်တဲ့အမေကြီးတဲ့အချင်းလေးကိုကျမဖွင့်ရင်းနဲ့မျိုးတွေစောင့်ကြရတာပေါ့နော်ကဲနားထောင်ကြည့်လိုက်အောင်Sana mui minglawa jojo mama yo pya pya minglawa yu yu ye minglawa oma win minglawa janai minglawa nyinya ao minglawa meju lai mo minglawa kojo win ye ye palo yo kulula Minglawa zali sine la Bira mali Minglawa lele ye Minglawa ye te Minglawa jose ni Minglawa yu yu Minglawa jesmi wi ye Minglawa pan tatin Minglawa lwe mami Minglawa tida wi Minglawa jesmi wi Minglawa mashwe chi Minglawa ti chun ye Minglawa Miyo miyai Miyo mama Miyo mama Minglawa so ti ye Ongle ti tu tu nebe Saula ya di Minglawa atukai Minglawa so ti ye Minglawa nge Natu chi di de lo nga มิงลาบาเมียวญิเยมิงลาบาโพละเยมิงลาบาอทุกขะเยมิงลาบาเยแท้อซอละมิงลาบาเด้มิงลาบากุโกซุเยอะละมิงลาบาละกุเซบาเรมิงลาบาเอตุล้วนมิงลาบาปิเตยเยมิงลาบาละเมทะคินเมียวญิเนเรกาแม่ทรลโลลาเปโอกะตยาเนียมะบิรากะตะบีเนอะเยกันกะโลปิราเมียอังโกเคเรปัมปัลเยเปมิงลาบาเตนุโมยมิงลาบากุสุกุสุมิงลาบาวนาชังมิงลาบาเมียนโอคินมิงลาบาเนวิมอมิงลาบาจอซวาจอซวาโกยินออยมิงลาบาเมียนโอคินมิงลาบาเอเล็กซ์บราวน์มิงลาบาลูนายมิงลาบาจมูกเองมิงลาบาไอวีจอจอมออนไลน์จีตูนเบย์ส่องยาดีมิงลาบามอมเองมิงลาบานิยาเอเยเยวินอามิงลาบายานาซุมิงลาบาออนไลน์เยมิงลาบาคิชูอามิงลาบาส่องไลน์เลมตะตาเนื้อเย่มิงลาบาเนื้อวิ่งโอเคต่อมิงลาบาเรียนน่าสู้เย่มิงลาบาเยี่ยงหลีปอปอมลามาบิดากา
กลางวันไล่จวงพอไล่เปลี่ยนพอเปลี่ยนไม่เถิดตาช่างอสวยเมียงเลยกะเป้อุถั่วโลละเป้อุกะเตียเนียมะบิรากะตะบีเนอเยกันคันโลเปราเปียอังโกเคเรปันปันเลยเปแกมิงลาวายมิงอาวมิงลาวากุซุติงเด้มิงลาวาออซันยีทีนี้တော့เบไดอองเอ็งอีลีเน่บ่เนาะมัดเบไดอเมดอออซันสุจีกุงปิตองอาภิญเมดอจิจีเซ่โซทาเมดอจิจีเท่โซทาเด้ตะไมเน่กะตะไมทะชินผิดเด้เบไดมัดเบไดโซเรทะชินลีเน่บ่เนาะซายเสียจีเสียจีบะบะซอจีบะบะอุเต็งหันยีกะซะเคเรบยาเลอเมสุตวยเมียจั่นဒီရည်ရပြီးတော့များပေါ့เนาะရေးခဲ့သလားလို့တောင်းပါပဲတွေးမိပါတယ်လို့အာကျမတို့ကဘဘသိဟန်ဟိုဆိုင်ဆိုင်စောကြီးရဲ့သမီးမမခင်မျိုးဟန်နဲ့ဆိုရင်မိသားစုလို့နေခဲ့တော့မမမျိုးတို့မိသားစုမြင်တာနဲ့ဘဘစောကြီးရဲ့မေတ္တာတရားဟာအမေစုပေါ်မှာဘလောက်တကြီးမားခဲ့လဲဆိုတာအတိတ်ဒီတပေါင်းနေထားခဲ့တယ်တော့ကျမယုံမိပါတယ်အဲ့ဒီသချင်းလေးကကျမတို့မြန်မာနိုင်ငံသူနိုင်ငံသားတွေပေါ်မှာခွန်အားကိုဖြစ်စေပါတယ်ဒီသချင်းလေးကိုနားထိုင်တယ်နားထိုင်တယ်မှာစိတ်ဓာတ်တွေကြနေတဲ့ကျမတို့ရဲ့အတွေးတွေဟာအတွေးအမြင်တွေနဲ့စိတ်ဓာတ်တွေတကြွပြီးတော့မှခွန်အားတွေဖြစ်စေလို့ဘဝကိုမမမမယက်တည်နိုင်တဲ့ဘေးရာပြတ်အငုံခဲကျမတို့တွေပန်းပန်လျက်ပါပဲနော်ဒီနေ့ပြည်သူတွေရွေးချယ်တင်မြှောက်ထားတဲ့လက်သန်းလေးတွေမှင်ဆွန်းပြီးတော့မှနော်နိုင်ငံတော်ရဲ့တိုင်းပြည်ငံပုဂ္ဂိုလ်အမေတော်ဆန်းစုကြည်အဲ့လိုပဲနိုင်ငံတော်တမန်ကြီးဦးဝင်းမြင့်လက်ရှိဦးဆောင်နေတဲ့အနေထားမှာကျမတို့မြို့သားဒီမိုကရေစီဖွဲ့ချုပ်ကတာဝန်ယူမှုတာဝန်သိမှုတွေနဲ့ရင်ဆိုင်ရတဲ့အခါမှာရှောင်းလယ်မြောင်းလယ်တဲကဘဲဥကထွက်လို့လားဆိုလိုပဲဘဲဥကတရားနှစ်ရာအမေစုကမတ်ပေတာတပင်နေပေါ့နော်ဆိုသလိုပဲအခုဆိုလို့ရှင်အလုတ်လုတ်နေတဲ့ပြည်သူအစိုးရအလုတ်လုတ်နေတဲ့လုပ်ငန်းတွေဟာစံသက်ပြုလုပ်ငန်းတွေလည်းဖြစ်နိုင်တယ်။နောက်ပြီးတော့လည်းပဲဟိုမြေဆန်းခရမ်းပြုတော့မဟုတ်ဘူး။ဒါပေမဲ့လို့ပင်စီမြင်းအောင်မြေစီမြေဆွေးတွေကိုအမှန်ကန်ရအောင်နောက်တစ်ခါမိုးများရာဟိုရေများရာမိုးမရွာဘဲနဲ့သူ့နေရာနဲ့သူမြေဩဇာနဲ့ရေနဲ့မြေနဲ့ရေဓာတ်နဲ့တဘာဝပတ်ဝန်းကျင်နဲ့တည့်အောင်တိစောက်နေတဲ့နိုင်ငံကြီးမှာဒီကနေ့ကျမတို့ချစ်တဲ့ပြည်သူတွေကျမတို့ချစ်တဲ့အမေစုကျမတို့ချစ်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကြီးနဲ့ပြည်သူတွေလိုလားတဲ့ပြည်သူအစိုးရကြီးဟာနံပါတ်1ရင်ဆိုင်နေရတာကတော့ပြည်သူတွေကမကြိုက်လို့ပဲမြောင်းနဲ့ဖြုတ်ချခဲ့တဲ့ကြံ့ခိုင်ဖွံ့ဖြိုးရေးအဖွဲ့အစည်းတွေဟာငွေပြည်သူတွေရဲ့ငွေနဲ့ငချင်းစီနဲ့ငချင်းပြန်ကြော်ပြီးပြည်သူတွေဒုက္ခမျိုးစုံပေးတယ်အထူးသဖြင့်ရန်ကုန်နဲ့မန္တလေးဆက်ပေါ်ဟိုမြို့ကြီးဟာတိုင်းကြီးရပေါ့နော်ဒီတိုင်းနှစ်ခုဟာမြန်မာနိုင်ငံရဲ့အခရာဖြစ်ပါတယ်အဲ့တော့ဒီတိုင်းနှစ်တိုင်းမှာရှိနေတဲ့နိုင်ငံတော်ရဲ့အထင်ကြီးဖြစ်တဲ့ရန်ကုန်တိုင်းဝန်ကြီးချုပ်မန္တလေးတိုင်းဝန်ကြီးချုပ်တွေဟာလည်းပဲအမေနဲ့အတူပေါ့နော်အတိုက်ခိုက်ခံရတယ်ဘေးရပြန်အငုတ်ခဲပန်းပန်လှဲ့ပဲဆိုလိုပဲရန်ကုန်တိုင်းဝန်ကြီးချုပ်ကိုဖြိုးမင်းသိန်းမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာမြင့်ဆွေတို့အကုန်လုံးဟာအမေတော်ဆန်းစုကြည်နဲ့အတူပဲပေါ့နော်ဘေးရပြန်အငုတ်ခဲပြီးတော့ပန်းပန်လှဲ့ပဲဆိုတဲ့စကားနဲ့အညီဖြစ်အောင်ကြိုးစားနေကြတယ်အဲ့တော့ဒီကနေ့ကျမပြောချင်တာကအမေတော်ဆန်းစုကြည်ရဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ရဲ့ရန်ကုန်တိုင်းဝန်ကြီးချုပ်နဲ့မန္တလေးတိုင်းဝန်ကြီးချုပ်တွေကိုပေါ့နော်ထောက်ခံတဲ့လူတွေကိုကျမမပြောလို့မထောက်ခံဘဲနဲ့အပြစ်အနာစာရှာပြီးတော့မှပေါ့နော်တိတ်ခါရေးကိုချင်းတရားရေးလူမှုရေးနိုင်ငံရေးပါတီအရေးတွေပါမှာအောက်ကိုဆွဲချပြီးတော့မှဟိုဖြုတ်ချလို့ရအောင်ဆိုတော့ရုပ်မာတဲ့ကောက်ချစ်တဲ့စိတ်တွေနဲ့ပြောဆိုနေလူတွေကျွန်မပြောချင်တယ်သူတို့ရဲ့ရင်ထဲကျွန်မဝင်ပြီးကြည့်ချင်ပါတယ်သူတို့တွေရဲ့ဘာကြောင့်ဒီလိုမျိုးအောက်တန်းကြတဲ့ဇာတ်တွေအောက်တန်းကြတဲ့အောက်လုံးတွေပြောပြီးတော့မှအပုတ်ချနေတယ်လဲနောက်ဆုံးကုန်ကုန်ပြောရင်ပညာတတ်ပါတယ်ဆိုဒေါက်တာညိုညိုသိန်းလို့ခေါ်တဲ့ပညာရေးနဲ့ပတ်သက်ပြီးဒေါက်တာဖွဲ့ရတဲ့ညိုညိုသိန်းလို့နိုင်ငံရေးလှုပ်ခဲ့တဲ့အမျိုးသမီးတယောက်နောက်တော့ကမြို့သားဒီမိုကရေစီဖွဲ့ချုပ်ထဲမှာပဲအပါဝင်ပြီးတော့မှနိုင်ငံအတွက်အတူတူလှုပ်ရှင်มาတယ်ဆိုပြီးဝင်လာတဲ့ဒေါက်တာတက်တက်ခိုင်တို့လိုလူစားမျိုးတွေ
นาจอดูยารุลูซามิโอรีอดีลูบอนอนามีบายนี่เนี่ยจะมาตบีบย้อนเลยจะเอาเงี้ยตัวเย่นั่นลงนารีตัวเย่ยินเนี่ยฮะตัวตัดเด็ดปีนยาตัวตีเด็ดตัวเย่เอาหน้าตีฮะตัวเย่นั่นลงนารีอีกวิชินชาบีดอมะแต่มีเนี่ยลูมิโอรีเด็กแก่จูชีเอลูกูเล็กชินาลาสว่าจะมาวันนั้นบัดเด็ดปีดูรีนี่เนี่ยปีดูรีนั่นลงกันซะนั่นลงนามาวิมิโรจะมาขันซาจิมีบอนอก้ามีอะกูนิวโยตีนโนตัดตาไนอกจากคุณพี่นอกจากเลดี้สมาพี่นี่สันนามินโอตัดตาไข่โนยูโยยูโยตินโอพี่นี่ได้เนี่ยปัตตาบียังคนไหนวันจีโอเนี่ยปัตตาบีก็พี่อะไรแต่เมื่อดีลุต้องอุดีมุดมีดีเอป้าวันจีนี่ท้าวจีเลดีข้ามาจากใครคุณพี่เอป้าวันจีนี่โอตั้มโรเรก้าตั้มโรวันนี้ยาชีดีโอสุดาถ้าคุณมาพบเอาจะมาชวนไลน์มาดูบาร์เรมีมาอว่าจะมาเนี่ยไม่มีสุกูโอทับหมดลึกเด็ดprincipal ไดบอนะมาม่าซิซิโรซาโออลุงเงยปูพี่รอทับปันนี่เด็ดมีมาอว่าก็มีตัวมีเจ้าส่วนดามาအခုတက်မလို့နဲ့ပတ်သက်ပြီးတော့မှအမေတို့ဟောဆန်းစုကြည်ကိုမှပုတ်ခတ်ပြီးတော့ရုပ်မှားပြီးအောက်တန်းကျတဲ့စကားတွေမှပြောလာတယ်ပေါ့နော်အဲ့တော့ကျမတို့ကစဉ်းစားကြည့်တဲ့အခါမှာပြည်သူတွေရဲ့တချို့တချို့တော့ပေါ့နော်ပြည်သူတွေအဲ့လိုပြောလာတဲ့အသံတွေကိုကြည့်လိုက်တဲ့အခါမှာအဲ့ဒီလူတွေဟာကြံ့ခိုင်ဖွံ့ဖြိုးရေးတော့၎င်းစစ်တပ်ကအဖွဲ့အစည်းတွေ၎င်းဆိုတော့နေရာဆိုတဲ့ငါဆိုတဲ့ပေါ့အမျိုးချစ်တဲ့စိတ်အတ္တစိတ်ငါအမျိုးငါမိမငါသားငါယောက်ျားငါစနီးဆိုတဲ့ငါဆိုတဲ့အတ္တနဲ့အမျိုးချစ်စိတ်နဲ့ငါအမျိုးကောင်းစားရေးကိုသာနားလည်ပြီးတော့မှဒီဟိုစစ်တပ်ကိုလည်းပဲမြန်မာနိုင်ငံသူနိုင်ငံသားတွေလူချင်းနဲ့ပြည်သူတွေလူလာတဲ့ပြည်သူသားအမိပြည်သူသားဖတ်ဖြစ်ရမယ်တမတော်အစားငါ DSC တင်တဲ့တက်လိုက်မယ် DSC တက်တို့တက်လိုက်တဲ့အချိန်မှာရလာတဲ့ဘွဲတွေနဲ့နော်အဲ့တော့ဒီပခုံးပေါ်မှာအပွင့်ရလာတာနဲ့လောက်ပိုင်ခွင့်တွေယူပြီးတော့မှငါကောင်းစားရေးငါယူမဲ့မိန်းမကလည်းပဲဘယ်လိုခေါ်မလဲငါကြောင့်ရောက်ခမာတွေမျက်နှာပန်းလာအောင်ဆိုတဲ့ပုံစံမျိုးနဲ့လှုပ်ရှားလာတဲ့အနေအထားမှာကျွန်တော်တို့အဖိုးအဘတွေအဘတွေလက်ထက်တုန်းကတောင်မှမီလီယံမီလီယံဘီလီယံချီခိုးစားတာခိုးစားခဲ့တယ်ကျွန်တော်တို့ခေတ်မှာ DSC အဆင့်မှာ 2.3 ဝန်းနဲ့တင်ငေါပြည်သူတွေရဲ့လုတ်ပိုင်ခွင့်တွေကိုအသုံးချပြီးကျွန်တော်တို့ခြာစားရဆိုကျွန်တော်တို့ကအဆင့်ကတွင်နှမ်းပက်လောက်ပါဗျာလို့ပြောတဲ့အဆင့်ကိုရှက်တက်ဖို့လိုတယ်လို့ကျွန်မကပြောချင်ပါတယ်နောက်တစ်ခုကလည်းစစ်တပ်ထဲမှာကိုသားတွေကဆယ်တန်းအောင်သွားလို့စစ်တပ်ထဲမှာစေချောင်းတက်ချင်လို့စစ်တပ်ထဲမှာ R&D engineer စက်မှုကြောင်းတွေတက်လိုက်လို့ငါတို့သားသမီးတွေစစ်တပ်ထဲရောက်လာတယ်ဆိုတာနဲ့အဲ့ဒီလူတွေဟာဟိုဘယ်လိုခေါ်မလဲကိုနိုင်ငံရဲ့အော်ကိုတိုင်းပြည်အတွက်အကျိုးရှိတဲ့အလုပ်တွေကိုတကယ်လုပ်ပေးသလားဆိုတော့ကျွန်မကစမ်းစစ်ကြည့်ပါတယ်ဒီကနေ့မြန်မာနိုင်ငံမှာပြည်သူတွေအတွက်တကယ်လိုအပ်တဲ့စေကုသမှုကောင်းပြီဒါဆိုရင်ပြည်သူတွေရဲ့ဘဝထဲကိုထက်ထက်ဝင်ဝင်နဲ့ဝင်ရောက်ပြီးတော့မှတိုင်းပြည်နဲ့လူမျိုးအတွက်ကိုအကျိုးရှိအောင်လုပ်တဲ့စစ်ဘုတ်ချုပ်တယောက်ဒါမှမဟုတ်လက်ရှိစစ်စစ်တက်တို့ကစင်းနဲ့ဆရာဝန်တယောက်အင်ဂျင်နီယာတယောက်တိုင်းပြည်နဲ့လူမျိုးတွေကိုအကျိုးရှိတဲ့တိုက်ခါရှိတဲ့အလုပ်တစ်ခုလုပ်သွားပါတယ်ဆိုတော့ကျမတို့နာမလေးတက်ပြီးပြောပြပြပါကျမသားအားဖြင့်ဒီလိုမျိုးပေါ့နော်ငါသားဟာငါဟိတ်ငါရဲ့သားဟာဆရာစစ်တက်ကဆရာဝန်ဒီလိုမျိုးစစ်တက်ကဆရာဝန်ကဒီလိုမျိုးဝေသိခေါင်ဖျားတဲ့တာဟိုစစ်ပွဲတွေဖြစ်နေတဲ့နေရာမှာရန်သူကိုလည်းပဲအမုန်းမထားပဲနဲ့တိုက်ပွဲကြတဲ့တိုက်ပွဲမှာဒဏ်ရာရတဲ့ရန်သူကိုစစ်ပိဒုက္ခတွေကိုဆေးကုနေပါတယ်ဆိုတော့စစ်ဘိုလ်ဆရာဝန်တယောက်ရဲ့တိတ်ခါတစ်ခုကျမကိုပြကြည့်စမ်းပါဒါမှမဟုတ်လည်းပဲဟုတ်တယ်စစ်ပွဲတွေဖြစ်နေတဲ့အဲ့လိုစစ်ပွဲမှာပဲတဘုံနေရနေပြီးဘုံခွဲသွားလို့တရားတွေဖျောက်ခွဲသွားတယ်အဲ့ဒါကြောင့်မို့ငါသားစစ်ဘိုလ်အင်ဂျင်နီယာတော့ဖြစ်ဒီတရားကိုပြန်နဲ့ခိုင်ခန့်အောင်လို့ဒီချက်ကောင်းမွန်တဲ့တရားတွေဖြစ်အောင်လို့စောင့်နေတယ်ဆိုစစ်ဘိုလ်အင်ဂျင်နီယာတယောက်များရှိရင်ကျမကိုပြောပြပါကျမလေးစားခြင်းလို့ပါကျမတကယ်ပဲဆက်လုလုပ်ပါတယ်လို့ဘာလို့ဆိုကျမသားလေးကိုယ်တိုင်ကအမေရိကန်နိုင်ငံမှာမွေးအမေရိကန်နိုင်ငံမှာကြီးပြီမယ်ကျမဘာမှပြောတာမဟုတ်ဘူးသူ့ရဲ့နှလုံးသားထဲမှာဟောတိုင်းပြည်နဲ့လူမျိုးတွေကာကွယ်ခြင်းလို့ဆိုပြီးတော့မှသူတို့ဒီနိုင်ငံရဲ့ထုံးတမ်းစင်လာရအထက်တန်းကျောင်းပညာရေးရန်နေဆိုင်ကျမသားဟာသူကိုယ်တိုင်ရွေးချယ်တဲ့တက်သူပညာရေးမှာသူစစ်တပ်နဲ့ပတ်သက်ပြီးတော့သူကအရင်စစ်တပ်ကိုစပြီးဝင်လာခဲ့ပါတယ်အဲ့တော့ကိုရအမှုဆယ်တန်းတက်တဲ့အချိန်မှာသူကစတားလေးပေါ့ဗမာလိုဆိုရင်တော့ตุบโอเซมบ่เลยอป่วนนี่เจป่วนตะป่วนตูยะเลยบ่ตรุยินตรุก็รอยินบัดติมาจ้องซ้าสอยินบัดเล่มาฉိတ်ท่าเลยบ่เนาะสอจม้าดีมะเน่ไปตะแท้เซมพี่รอดีนี่มะเน่ไปตาตาหลุดเลยลูกอ่ะยูนิฟอร์มน่ะจ้องตัวอ่ะจม้าตาฮะตุผนักกูชูลิโอเปียงเลยอ๋อไตพูด้วยตุบัดตาตุหลุดดิตุอวิสาตุยูนิฟอร์มเนี่ยอกงลงก็เลยไปมีบุไตข่อหญ่นเนี่ยอ๋อตกเลยสอสนิทจะเนี่ยมีนาเนี่ยกูสมัครจะได้ซิยูนิฟอร์มนี่ตะซงวิทหาได้จม้าตาหลุดจีจม้าอลนไม่เลซามิบาจิตดีเลยสิเดကလေးလေးရဲ့ရုပ်ရည်အင်္ဂါလေးနဲ့ဝတ်ထားတဲ့ဝတ်စားလေးကအလွန်မှလေးစားဖို့ကောင်းပါတယ်အဲ့တော့ကျမတို့နိုင်ငံမှာရောကျမတို့ရဲ့နော်တငယ်ချင်းတွေကျမရဲ့သားသမီးကျမရဲ့ဆွေမျိုးသားဝိုင်းတာမဟုတ်တော့ကျမတို့ရဲ့ညီကိုတငယ်ချင်းတွေဆွေမျိုးမိတ်ဆွေတင်္ဂဟားတွေမှာမိမိရဲ့သားသမီးရဲ့တကယ်ပဲတတ်မလို့နဲ့တိုက်ပြီးနေလူမျိုးတို့အကျိုးရှိတဲ့နိုင်ငံအတွက်အလုပ်လုပ်ရှင်နေဆိုတဲ့
สิทธิ์เด็กดูจ้างเซนเนอโอดีเอสจ้างเซนเนเดม่าไทม์มินเนลุมิวเรจโนต้าจโนตมีอาพีบลูรีอุซองนีบาร์เดซูเรคงได้ข่าวสิเดสิบูสิตาเดียวเราจะมาคงยูซานเนปิบิอาจิมาเดบ้าจังเลยสุดดีกันที่จะมาที่เราการอลงเซบิวันเนสยาเก้าเนดีเอสีพีลาบีซินลาบีสุราเนเบโกมิมิเยอดิดาคันเจเลยามาเจยามาจังเนเบตังเยจินเนตมีซาพีดาวดามาชิตุยซาวทาเกบิรามาสิบโอสุดเลยสิ่งที่หลายจะมองสิบโอเต็นแต่ตัวเส้นนั้นเนี่ยกูสิบโอสุดเลยยาดูปกคุ้มยาวหลายด้านเนี่ยกูถ้าไม่สายจงคิดเนี่ยสายเลยนับวิโรจน์ยาท้าสิ่งทรัพย์ดันด้วยวีไอพีด้วยมาซีมาพีเดการในตัวเองเลยบัสการ์ส่วนในบัสการ์อุกงเนี่ยมาซีอาเมทำมาโมงเลยไปคีวิตอมันส่วนในโกไปวิจิจิได้ไปตามมันส่วนในอะไรภาษาฉันน่ะเรามีดมีอยู่เบ้ดีรู้อะไรอย่างเรื่องพิเศษของเราพิเศษในมุมด้วยภาษาฉันน่ะเรามีดมีตัวละครตัวมูแต่ที่แต่ยังมูรู้ตัวมูจิโอตาดมีในตัวละครแล้วถ้าพิจารณาแต่ไม่รู้ว่าผ่านแต่ไม่รู้ว่าพี่เออแต่ไม่รู้ว่าผ่านแต่ไม่รู้ว่ามีสูตรสิ่งเดิมอยู่เนี่ยงารู้ด่าเลยสูตรกางซ้ายสูตรมูรู้คู่เนี่ยลงนี่ได้เลยว่าจะมามีเงี้ยหรอจะมาหรือจะมารู้มีมาไหนเงี้ยตัวไหนเงี้ยได้เดี๋ยวมาแต่ไม่เนี่ยรู้มีก็จะเกิดชีลแต่ไม่กางซ้ายเราลงไปเจนเราสูตรสิ่งเดิมเนี่ยเราเด็ดแต่ไม่รู้ยาชีเดียวจะมาว่าเลยมิงลาวาจะเทเลยอันนี้เดมีดีเนี่ยปีดูดีนั่งลงนั่นเลยอ่ะขันซ้ายเจ็ดเดียวกูซ้ายเปียวเปียวนี่ได้ปะนะพี่ดูดีนี่เนี่ยเลยเว้ยเปียวจีนสกัดชิ้นเปียวปะอันนี้เปียวไปมาปะเลยนะอะแล้วที่ลูกมีคงอยู่อะไรสิบโอรยาชีโรจะมามีจีเนี่ยมีบูจีเนี่ยดีกันเนี่ยจะมาเราอัตการงานเสร็จมีมาในงานนี้ท่านเนี่ยดีเนี่ยดีใช่ไหมจะมาตั้งยืนจะโชว์ยาสเปนผิวตัวจูเนี่ยเองบทีบัติจีเนี่ยมีด้าจูเย่แต่ถ้ามีเดียมวยท่าเดมีเดียมีเดียทิ้งจังหวะเดเย่เนี่ยบัวมาพยายามมาชีตยามาชีเนี่ยนิยามตั้งยืนเลยชีดโลฉันยันตั้งแต่พลันพลันท่านตั้งยืนเลยชีจับไปตัวต่อเลยเว้ยมีอาพี่อะไรกูเย่บัวกูบ้านอ่ะจัดที่ไหนบูเรอโจซานี่ลูเรจีบ้าที่กินมีมาไหนกันมาปีดูเรลูลาเนี่ยปีดูเรลูเจเนี่ยยิ่งยันยิ่งสุดเราจะมาตั้งส่วนเนี่ยสุดเราแล้วก็ตั้งส่วนเนี่ยมาบ้าป้าจังเลยสุดดิโมคราซีเฟรดเรปีดาวน์สุดตมรามีมาไหนกันสุดเลยดีสิกันซีมีอุบลีเอามาในงานอัตมราเอามาดิโมคราซีเฟรดเรปีดาวน์สุดเดมโรจีติชิบุตรตะคู่ดีดอไหนกันมาตะคู่ดีดออุบลีเชียงอุบลีเอามาตะคู่ดีดอตมราเอามาตะคู่ดีดอเดมโรเนี่ยเอริอุบลีกูอัตเนตทัดดูโกกูเฮปีดอมามิมิรูอัตเนตกูเลยเชนเนตไตคากงได้ขาบดิกนี่ดีสุดเลยกงได้ขาบมามูดีบิโรมาที่สาวท่าเรนนังอ่ะพี่เนี่ยจะมาเรามีจริงหรอจะมาเราดีกันนี่น่าได้เฉยมาจะมาส่วนเรื่องนี้น่าได้เฉยมาจะมาดีลูกเวกคนนังอ่ะด้วยกับผู้ดูได้เหมาไปบ้างถ้าจะมาไลฟ์ลุยมาด้วยคุณยี่ห้าเรื่องจะมาเฟซบุ๊กเลยจะมาชี้สุดที่มาเลยป้าจะเอาเลยส่วนจะมาเราเงี้ยงงว่าเราสายเสียอะไรตัวนี้มาสามมาลียีรามิโอแม็กซินี่มาสามมายีรามิโอถ้าเรามาลุลละคุณไม่ใช่บ่เนาะน่าวุฒิเรียยีรามิโอน่าวซาบีผู้ดูได้ซาบียีรามิโอเนี่ยเลเซงกันแม็กซินี่มาสามมาลียีรามิโอละกว่าชีด้ากูว่าเราเฟซบุ๊กไลฟ์จีชีด้าจะจะมาเนี่ยโอ้วุฒิสาวตัวยีบูรุสามมาผู้ดูได้ซาบีทุกแม็กซินมายีบูด้วยเชิงพิมพ์เมื่อสาวจะมาไลฟ์ประมาณเดือนมาเชิงเบบี้เราไลฟ์เต้นไลฟ์เดือนมีมีรุ่นนั่งลงด่าเดี๋ยวมาขันซานี่อะไรน่าจะมูริโอเลยจะมาเหมียวไปขันซาลูยาไปอยู่อะไรน่าบอกว่ากูปีดูปีได้ขันซานี่อะไรน่าลงน่าเรียดแต่ยาเรียวเลยเหมียวไปขันซาไปอยู่อะไรปีดูเรียเหมียวอีกทีเสียใจจะมาเอาเลยเหมียวจะอะไรปีดูเรียขันซานี่อะไรซีเอ็นนี่เนี่ยดูขายยาวเลยทีนี้จะมาชาบุยดังงูจีเนี่ยโอเวอร์ไรซ์เซมูดเรสโลซีโอเวอร์ไรซ์เซเนี่ยขามายาดังงูจีเนี่ยส่วนมามาซิซิโรซาจะมาเอาไรคลูรามิโอชีระบ่เนาะอะกูคนนี้มิโอเซนลาเรตุเลเวตันเนต้ากูนี่เบียเลยบ่ถ้าไปไม่ลูกจะมาเอาเป็นเนี่ยไปพี่ๆปีดูรีบออกมาตะแกเซนาเตียเนี่ยมิตรทาပြီးတော့နှလုံးသားဆင်းနဲ့ချစ်တတ်တဲ့သူကိုကျမတို့ကလူကျင်တာပါအဲ့လိုနှလုံးသားဆင်းနဲ့ချစ်တတ်တဲ့သူတွေကိုပဲကျမကမြင်ကျင်တာပါဒါကြောင့်မလို့ဒီကနေ့ကျမတို့ပြောနေတဲ့မิตรတရားကိုအမှန်တရားနဲ့မြင်အောင်ကြည်တတ်ဖို့ပြောတတ်ဖို့လူတွေလူတွေဆိုတာလည်းပဲကျမတို့ကအော်ဘောနော်လက်တွဲပြီးတော့ခေါ်သွားပါတယ်တချို့တွေက line ထဲမှာ line ဝင်မှာတက်လာပြီးရုပ်မာတာပြောဆိုတာတွေဆဲတာဆိုတာတွေလည်းရှိပါတယ်ကျမကတော့ရင်တော့ဆိုလို့အချိန်ပေးတယ်ရိုင်းတဲ့လူကိုယဉ်ကျေးအောင်ပညာသင်ပေးတယ်လက်တွဲတွဲခေါ်ယူတယ်လက်တွဲဖြစ်ပြနေတဲ့အနေထားနဲ့ဥပဒေကြောင့်ရတဲ့ရှင်းပြတယ်လက်တွဲခေါ်ယူပြီးရိုင်းတဲ့လူကိုယဉ်ကျေးအောင်ကျမတို့တွဲခေါ်ယူတယ်ဒါပေမဲ့ဒီကနေ့မှာကျမတို့မြန်မာနိုင်ငံမှာတိုင်းသူပြည်သားတွေဟာဘ ഹു သူရလည်းကြွယ်ဝပါတယ်အတတ်ပညာလည်းသိကြပါတယ်သိသိကြီးနဲ့အသည့်ခောက်ခဲအဝင်နဲ့လို့မိုက်တဲ့လူတွေဆိုတာလည်းအများကြီးပါပဲအဲ့တော့ကျမတို့ကဒီကနေ့မှာ line ပေါ်မှာကိုယ့်ပေါ်မှာတက်လာပြီးဆဲဆိုတဲ့လူတွေချို့ကို line ပေါ်မှာရှိတဲ့မျိုးတွေအတွက်စိတ်အနှောက်အယှက်ဖြစ်မှာဆိုလို့ကျမကရိုင်းနေဆိုရင်ကျမစကားပြောရင်းနေပြီးတော့မှမြင်လို့ရှိရင်ကျမ delete လုပ်မယ်တကယ်လို့နောက်မှပြန်မြင်လဲနောက်မှဆို delete လုပ်မယ်
ตะเกียบดุติยาจีนทับไปย้ายหน้าတွေ့လို့ရှင်จม้าบล็อกลงมั้ยဆိုတာတော့3ปีပြီးရစီเนาะအဲ့တော့จม้าဒီကနေ့ပြောခြင်းในสกาฤทธิ์เนี่ยมาတော့จม้าတို့1 2 3 4ဆိုတဲ့အကြောင်းအကြောင်းญาฤทธิ์เนี่ยมาจม้าတို့ပြောတဲ့ခါမှာပြည်သူတွေရဲ့နှလုံးသားတွေမှာခံစားနေရတဲ့လက်ရှိအနေအထားကိုပြောခြင်းလာမှာဘာကြောင့်လဲဆိုတော့จม้าတို့မြန်မာနိုင်ငံမှာ number 1မြန်မာနိုင်ငံနေပြီးတော့มาပေါ့เนาะဟိုဒီကနေ့จม้าတို့မြန်မာနိုင်ငံမှာဖြစ်ဖြစ်နေတဲ့အဲတစ်ခုကတော့မြန်မာနိုင်ငံကနေပြီးတော့ယုံထွက်ခြင်းအောင်လို့ဆိုပြီးတော့အမေရိကန်နိုင်ငံ၊ကနေဒါနိုင်ငံ၊ဩစတြေးလျနိုင်ငံ၊ယူရိုပီယံနိုင်ငံ၊လေဆွစ်ဇာလန်နိုင်ငံတို့နိုင်ငံကမ္ဘာနိုင်ငံတိုးတက်တဲ့နိုင်ငံတွေမှာပေါ့နော်။နိုင်ငံရေးခလုံခွင့်နဲ့လက်မှတ်နဲ့လာရောက်နေထိုင်ပြီးတော့မိမိတို့ဘဝတိုးတက်ဖို့အတွက်ကိုအခြေခံပြီးစူးစမ်းနေလူတွေပုံများလာပါတယ်။အဲ့တော့ဒီအခြေအနေကိုဖြစ်လာတဲ့အနေအထားကဘယ်စင်ရနေလမ်းစဖွင့်လာလဲဆိုလို့ရှိရင်88အရေးခင်းစားပြီးဖြစ်လာတာပါ။အဲ့တော့ကျမအနေနဲ့ကကျမတို့မြန်မာနိုင်ငံသူနိုင်ငံသားတွေဟာတခြားနိုင်ငံကိုသွားရောက်ပြီးတော့မှ migrant ပေါ့နော်။ဟိုကျမတို့ကြောက်ခစ်ကနေလူဖြစ်လာတဲ့အားနဲ့စင်ပြီးတွက်ကြမယ်ဆိုလို့ချင်းရေကြီးရမျက်နှာရောရှာဖွေပြီးဘဝရတိုးတက်သွားကြတာပဲ။ဒါပေမဲ့ဒီနေရာမှာကျမနံပါတ်1အနေနဲ့ပြောချင်တာကမိမိတို့ဘဝတွေရေကြီးရမျက်နှာရောပြောင်းရွှေ့ပြီးတော့လာတဲ့အနေအထားမှာအမေရိကန်ကလည်းဒီနေ့ထိလည်းတရေဝင်ပေါ့နော်။တစ်နှစ်ကိုလူဦးရေ 9,000 တကဘာလုံးကနေတော့ပေါ့နော်။အမေရိကန်နိုင်ငံမှာလူဦးရေ 2,000 တည်းမကျော်သေးတဲ့လူမျိုးတိုင်းကိုအမေရိကန်နိုင်ငံကနေပြီးတော့မှအော်2 3000တည်းမကျော်သေးတဲ့လူမျိုးတွေရဲ့အောက်မှာပေါ့ဆိုတော့အဲ့ဒါဆိုတော့ကျမတို့အာရှတိုက်မှာဆိုရင်မြန်မာနိုင်ငံဟာထိတ်ဆုံးကပါပါတယ်အဲ့တော့တရားဝင်6ခွင့်ရတယ်မဲဖောက်ခွင့်ရတာမဲထဲမှာမိမိတို့ကုသိုလ်ကံကျမတို့မှာမူတည်ပြီးမိမိတို့ပြုခဲ့တဲ့စိတ်ထားကောင်းမှုလုပ်ငန်းကောင်းမှုဆိုတဲ့အဲ့ဒီအကျိုးတွေနဲ့ပဲဒီလိုမဲဖောက်တဲ့အခါမှာမဲပေါက်လို့ရှင်မြန်မာနိုင်ငံကနေလူရအ ਨੇ ဆုံးဟိုဘာနော်လူရဟိုတရားနေပြီးတော့မှနော်9000လုံးတော့မဲဖောက်မယ်လို့ကိုယ်ကကျမပိုင်ပေါက်နိုင်ပါတယ်အဲ့လောက်ထိကိုမြန်မာနိုင်ငံအတွက်ကအခွင့်အရေးရထားပြီးသားပါအဲ့တော့ကျမအနေနဲ့မြန်မာနိုင်ငံသူနိုင်ငံသားတွေကိုကျမဗဟုသုတအနေနဲ့နှလုံးသားရဲ့ကိုရင်းစာလို့ပြောပြတာအဲ့တော့ကျမကိုယ်တိုင်ကလည်းပညာမြန်မာနိုင်ငံမှာတက်တဲ့ပညာနဲ့စစ်အာဏာရှင်တွေလက်ထက်မှာနိုင်ငံရေးလုပ်ရင်ဝန်ထမ်းမလုပ်ရဝန်ထမ်းလုပ်ရင်နိုင်ငံရေးမလုပ်ရနဲ့အဲ့တော့နိုင်ငံရေးလုပ်ရှင်အလုပ်ထွက်နာမလို့ရှင်လေဒီနိုင်ငံထွက်ဆိုတော့စိန်ခေါ်မှုမျိုးနဲ့ကျမတို့က challenge ဖြစ်ပြီးမြန်မာနိုင်ငံနေပြီးတော့တရားဝင်ဘောင်တွင်းမှာပဲကျမမင်းအုတ်ခေါင်ပေါ့နော်ကျမလည်းပဲစိုးတော့စိုးခဲ့တာပေါ့သူတို့အမြင်မှာပေါ့ကိုယ့်ကကတော့ကိုယ့်ဘက်ကတော့အမှန်တရားပဲကိုကကျင်တော့အမှန်ပဲသူ့ဘက်ကကျင်ကျမဘက်ကကျင်ဒါလက်ဖော်ပါပြည်သက်ကြီးဘက်ကကျင်လက်ဖော်မို့အဲ့တော့အဲ့လိုအမြင်တစ်ခုမတူတဲ့ကြားမှာကျမဟာမြန်မာနိုင်ငံမှာနေခဲ့မှာဆိုကျမတို့ခေတ်အနေထားနဲ့ဆိုရင်ကျမရေဂျီယန်ကနေထောင်ထဲရောက်ဖို့ပဲရှိတယ်အဲ့တော့မိဘတွေစိတ်ချမ်းသာစေတဲ့အနေနဲ့ကျမနိုင်ငံရေးလှုပ်မယ်မိဘတွေကိုလည်းပဲအလုပ်လုပ်နေတယ်ပဲကျေစုဆက်မယ်အဲ့တော့ကိုယ်တိုင်းပြည်တွေလည်းတတ်နိုင်တာကူညီပေးနိုင်မယ်ဆိုပြီးကျမနိုင်ငံခြားကိုထွက်ပြီးတော့ GDU နဲ့အလုပ်ဆက်လုပ်တာနေဒီကနေ့ထိအမေရိကန်နိုင်ငံမှာလည်းပဲပညာနဲ့မြန်မာနိုင်ငံတက်တဲ့ဘွဲ့မြန်မာနိုင်ငံရတဲ့ဘွဲ့မြန်မာနိုင်ငံရတဲ့ပညာနဲ့ပဲကျမ Green Card ရပြီးအလုပ်လုပ်နေတဲ့နိုင်ငံဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံကိုအမေရိကန်နိုင်ငံမြန်မာနိုင်ငံကနေပြီးတော့အမေရိကန်နိုင်ငံတော်လောက်တခြားတခြားနိုင်ငံတွေကိုတကောင်လာမယ်သွားမယ်လုပ်မယ်ဆိုရင်လောက်နိုင်တဲ့လာနိုင်တဲ့နီးလန်းနေအများရိုးသသာစူးစမ်းပြီးလုပ်လို့ရပါတယ်။အဲ့ဒါကတော့အခုလိုမျိုးအမေရိကန်နိုင်ငံကတော့အခုလိုမဲဖောက်တယ်။မဲဖောက်တဲ့နေရာမှာကိုယ့်ရဲ့ကုသိုလ်ကံကြမ္မာကောင်းလို့မဲပေါက်သွားရင်တရားဝင်လာခွင့်ရှိတယ်။အဲ့တော့အမေရိကန်နိုင်ငံကိုမဲပေါက်ပြီးလာတဲ့လူတွေကမိမိတွေမကမိမိရဲ့ဇနီးမယားသားသမီးတွေပါအကုန်လုံးခေါ်လာလို့ရပါတယ်။အသက်20နှစ်အောက်ပေါ့နော်။သားသမီးတွေအားလုံးကိုခေါ်လာလို့ရတယ်။ဒီရောက်တဲ့အခါမှာလဲဘာမှပူစရာမလိုအမေရိကန်နိုင်ငံမှာဘာဆွေမျိုးမှရှိစရာမလိုအမေရိကန်နိုင်ငံရောက်တဲ့အခါမှာအာဘောနော်ကိုရောက်တဲ့နေရာဒေသမှာကိုကမြန်မာတွေကတော့အများကြီးပါပဲမြန်မာနိုင်ငံအခုတော့လက်ညှိုးထိုးမလို့မြို့တိုင်းမြို့တိုင်းမှာ sorry အမေရိကန်နိုင်ငံမှာနေနေတဲ့လူတွေအများကြီးရှိနေပါပြီအဲ့တော့ sponsor လိုရဆိုရင် sponsor တောင်းလို့ရတာပါပဲဒါပေမဲ့ sponsor ပေးခြင်းတဲ့လူကပေးမှာပေါ့နော်တချို့ကတော့ရောင်းစားကြတာလည်းရှိတာပေါ့ဘာမှမလို့ဘာပဲပြောကျွန်မပြောချင်တာမဲပေါက်ပြီးလာတဲ့လူကိုနံပါတ်1 brand စဉ်းစားခြင်းတာသူတို့တွေဒီနိုင်ငံရောက်လို့ရှိရင်ဒီနိုင်ငံကပထမအဆုံးမှာနေထိုင်ခွင့်တွေလက်ကားပေးတယ်စေကူသားမှုတွေလက်ကားပေးတယ်နောက်ဟို address school ဆိုတဲ့အသက်ကြီးမှာအင်္ဂလိပ်စာသင်ဖို့ ABCS သင်ပေးတာမျိုးအစသင်ပေးတယ်နောက်ပြီးတော့ဟိုလုပ်ငန်းတစ်ခုလုပ်ဖို့တနားကြီးရောအနည်းဆုံး15ကျပ်ကနေ20ဒေါ်လာအထိရတဲ့အလုပ်မျိုးရနိုင်တဲ့professional training လေးတွေပေးတယ်အဲ့ဒီနန်းနေ3လနဲ့6လတက်ရတာမျိုးရှိတယ်အဲ့ဒီအချိန်မှာလည်းပဲနေစိတ်စားစိတ်တွေနဲ့အားလုံးအဆင်ပြေအောင်လုပ်ပေးထားတယ်အဲ့တော့ဟိုဘောထမင်းစားလက်မှတ်ဆိုတာမျိုးလေးတွေအစားပေးထားတယ်အဲ့လိုနေထားမှာကိုယ့်ဘဝကိုတူတောင်ပြီးတဲ့ခါမှာအာရှတိုက်သားတွေက flipping လို့မျိုးတွေကိုနမူနာယူကြည့်ပါသူတို့တွေကဒီနိုင်ငံကိုမဲပေါက်ပြီးရောက်ခဲ့တဲ့အချိန်တော့ kick ပိုင်းဝင်တဲ့သူရှိခဲ့ပါတယ်သို့တော့ဒီနေ့မှာ flipping တို့ကမဲပေါက်တဲ့မဲဖောက်ရတဲ့အစင်းနဲ့မှာ flipping တို့နိုင်ငံမှာပါတော့ပါအောင်ဘာလို့လဲဆိုသူတို့တွေကဒီမဲ့အများကြီးဖြစ်နေပြီမလို့အဲ့တော့မြန်မာနိုင်ငံလူတွေလာတဲ့ခါမှာကိုကကိုပညာနဲ့ကိုအတတ်ပညာနဲ့ကိုလှုပ်ရှားပြီးတော့မှအစိုးရထောက်ပံ့ကြေးပေးတဲ့ရှေ့ရဆိုတဲ့ပတ်စံတဲ့
มิมิโกะได้อลุโลเองเนี่ยตะนิดตะละกูอเนซงดอลลาร์3000อ่ะนี่แล้ว5000อะตรึงมาอคุณไปพี่แล้วมากูชาไปไหนเนี่ยงวยจีเนี่ยกูบัวถูดองไหนเนี่ยบัวถูดองไหนไอ้นี่โหลเว้ยถ้าหาเยจีอ่ะเมนูอ่ะถั่วละเนี่ยตูดิอะนั่นนัมเบอร์1นาวนัมเบอร์2ก็ปัญญาชินนี่บัวเนาะตั๋วเสียวินโนตะเล็กเสียวินโนลูเสียวินโนเนาะอินจิเนียร์รุตุนาปิสยามาโนเนาะဓာရီဟာလည်းအတက်ပညာ professional အတက်ပညာရှင် professional ရှင်နဲ့ဖြစ်တဲ့အတွက်ကြောင့်မလို့မိမိတို့ကဒါပညာကိုတကယ်ကြိုးစားခဲ့လို့ရှိရင်အမေရိကန်နိုင်ငံလိုနိုင်ငံကိုလာပြီးလှုပ်လှုပ်မဲ့သူကနံပါတ်1တော့အင်္ဂလိပ်စကားပြောတတ်ဆိုတဲ့ရေးတတ်ရမယ်။ကျမက information ပြပြတာ။ဒါပေမဲ့ကျမကတော့လိုက်ပြီးတော့မှ agents တခုလုပ်မှာမဟုတ်ဘူး။နောက်ပြီးတော့လေ agents ကိုလည်းလုံးဝအာမကိုပါနဲ့။ agents ဆိုအာကိုလို့ရှိရင်ကိုရှိတဲ့ပတ်စံတွေအကုန်လုံးပလုံသွားမှာပဲရှိမယ်။အမှန်ကန်တော့ရောက်လာမဟုတ်ဘူးဆိုတော့ကျမပြပြတာထပ်ရှင်းပြရစီ။အဲ့တော့ကိုကနိုင်ငံခြားအမေရိကန်နိုင်ငံလာခြင်းလို့နိုင်ငံခြားမှာကိုရဲ့ဘဝတိုးတက်အောင်လုပ်ခြင်းလို့ဆိုတော့ရည်ရွယ်ချက်ရိုးသသပဲဝန်ခံပြီးပြောပါမယ်။အဲ့ဒီလိုမျိုးနဲ့ရိုးသသပဲပြောပါလို့ပဲကျွန်မတိုက်တွန်းချင်ပါတယ်။အဲ့တော့နံပါတ်1ကဘာလုပ်ရမလဲဆိုရင်မိမိတို့သွားနိုင်တဲ့သွားကျင်တဲ့ state တွေမှာဒါတိုက်ဘာလို့ Google ကနေအဖြေရှာပြီးတော့မှအဲ့ဒီ information ရဲ့လိပ်စာတွေတိုင်းငါတို့ကတော့ပြင်ဟေးကုနာပြုဆရာမငါတို့ကပြင်ဆရာဝင်ဟေးငါတော့ပြင်တန်တယ်ဆိုတော့သူ့အဖွဲ့စီနဲ့သူ့အဖွဲ့စီနဲ့သူ့ရဲ့ဌာနဆိုင်ရာတွေရှိပါတယ်။အဲ့တော့အမနမူနာဆိုကယ်လီဖိုးနီးယားဆိုလို့ရှိရင်ကျွန်မကယ်လီဖိုးနီးယားနေမယ်မြန်မာနိုင်ငံသူနာပြုဆရာမတယောက်ကအ ਨੇ ဆုံးမြန်မာနိုင်ငံအစိုးရဝန်ထမ်း9နှစ်လောက်ပူတာဖြစ်ရပါမယ်ဒါကတော့လှုပ်ရှင်တိပြုစေမလှုပ်ရှင်တိပြုစေပေါ့မြန်မာနိုင်ငံမို့အစိုးရမြန်မာနိုင်ငံမှာတင်မဲ့ကိုအစိုးရဝန်ထမ်းဖြစ်ပြီးတော့မြန်မာနိုင်ငံမှာကိုလည်းသူနာပြုကောင်စီမှာလည်းလိုင်စင်လုပ်ထားတာအ ਨੇ ဆုံး9နှစ်ရှိရပါတယ်အဲ့လိုလှုပ်သက်ရှိထားတဲ့သူနာပြုဆရာမတယောက်ကကယ်လီဖိုးနီးယားမှာမဟုတ်ဘဲစတိတ်ကိုဖြစ်ဖြစ်Google မှာရှာလို့ရပါတယ်Board of Nursing California Board of Nursing Michigan Board of Nursing New York အဲ့လိုကြိုက်တဲ့ data state ကြီး90မှာရှောက်အဲ့ဒီမှာ license ရှောက်ဖို့အတွက်သူကစာရွက်စာတမ်းတွေပေးတဲ့အခါမှာသူ့ရဲ့စာရွက်စာတမ်းတွေအကုန်လုံးကိုနားလည်အောင်လုပ်ပြီးဘာသာပြန်ပြီးတော့မှမြန်မာနိုင်ငံကနေ transcript တွေကိုပြန်ပို့ရအောင်လုပ်ပြီးတော့စာမွေးဖြေဖို့အတွက်ကိုမြန်မာနိုင်ငံမှာနေပြီးတော့မှအလုပ်လုပ်ရင်းနဲ့ပတ်စံစုရင်းနဲ့မှစာကြက်ရင်းနဲ့မှကိုယ်ကိုယ်တိုင် confident ချိတ်ရရှင် American နိုင်ငံတော့လာဖြည့်စရာမလိုတော့ပါအရင်လိုမျိုးအခုဆိုရင် CGF fan နဲ့ဆိုတဲ့သူနာပြုတွေအတွက်ကိုစီစဉ်ပေးထားတဲ့ဟိုပညာရေးစစ်ဆေးတဲ့နေရာရှိတယ်အဲ့ဒီနေရာနဲ့စစ်ဆေးပြီးတဲ့အခါမှာ green card ကိုကင်ပြီးတော့တောင်ထားလိုက်လာပြီးတော့မှ and class CGF fan တော့ဖြည့်စရာမလိုတော့ဘဲနဲ့CGF fans ကနေပညာရေး level ကိုဖြတ်ပြီးတဲ့ခါမှာ IELTS လို့ခေါ်တဲ့အင်္ဂလိပ်စာနဲ့ပတ်သက်လို့ TOEFL လိုဟာမျိုးတွေပေါ့နော်အဲ့ဒါကိုမြန်မာနိုင်ငံမှာနေပြီးတော့ဖြည့်လို့ရပါယူရီးယားလိုနေရာမှာသွားဖြည့်လို့ရတယ်စင်ကာပူမှာသွားဖြည့်လို့ရတယ်ကျွန်မထင်ပါတယ်မြန်မာနိုင်ငံနေမဲ့တန်ယုံမှာနေမှာသွားဖြည့်လို့ရပါတယ်အဲ့ဒီလိုအမှတ်တွေမှီတဲ့ခါမှာ N class ဆိုတဲ့ state license ပုဂ္ဂိုလ်ကယ်လီဖိုးနီးယားဟိုဘယ်လိုခေါ်မလဲအမေရိကန်နိုင်ငံမှာလာပြီး visa ယူဖြည့်စရာမလိုတော့ဘူးမြန်မာနိုင်ငံကနေပြီးတော့မှအနည်းဆုံးဆုံးနိုင်ငံဆိုလို့ရှိရင်ဖိလစ်ပင်းရှိပါတယ်အဲဖိလစ်ပင်းမှာသွားပြီးတော့မှ N class ကိုဖြည့်မယ်ဆိုပြီးတော့ license ရလို့ရှိရင်အဲ့ဆာမွေးအောင်သွားလို့ရှိရင် green card ရပြီးတော့အပြိုကြီးဆိုလည်းပဲအဲ့ကြမှာအရေးပေါ်လက်ထပ်ပြီးတော့မှပဲခင်မွန်းခေါ်လာလို့ရတယ်ဒါမှမဟုတ်အိမ်တော်တယ်ဆိုလည်းမိမိရဲ့သားတွေသမီးတွေဇနီးတွေကိုလည်းခေါ်လာလို့ရတယ်ဒါမှမဟုတ်လို့ရှိရင်လည်းအသက်21နှစ်အောက်သားသမီးတွေကအစအကုန်လုံးပေါ့တခါလေ green card ကန်ပြီးတော့မမနဲ့တည်ထောင်ပြီးတော့လာလို့ရပါတယ်အဲ့တော့ကျွန်မပြောချင်တာအဓိကရည်ရွယ်ချက်ကတော့မိသူမဆိုမိမိတတ်တဲ့ပညာနဲ့ဘယ်နိုင်ငံဝဲသွားပြီးအလုပ်လုပ်ချင်နေဆိုရင်နံပါတ်1ကကျမတို့နိုင်ငံသားရဲ့ဂုဏ်သိက္ခာအဲ့ဒါကိုကျမဟိုတက်မှတ်ပေးချင်တာပါကျမတို့ဟာဒီမိုကရေစီလမ်းကြောင်းကိုတည်ဆောက်တဲ့နိုင်ငံမှာမြန်မာနိုင်ငံဒီမိုကရေစီစနစ်ကိုနင်းပြီးတော့မှဒီမိုကရေစီစနစ်ကိုကျင့်သုံးပြီးတော့မှဒီမိုကရေစီဖယ်ရယ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အဖြစ်ထူထောင်နေတဲ့အချိန်မှာကျွန်မတို့နိုင်ငံသူနိုင်ငံသားတွေကိုယ်တိုင်ကလည်းဒီမိုကရေစီစနစ်စိတ်သက်စည်းကမ်းတွေကိုတံမိုးထားပြီးတော့မှဟိုဥပဒေရကြိုးတုပ်ထားပြီးတော့မှမင်းဒီဥပဒေတိုင်းနာမယ်ဒီဥပဒေတိုင်းနေရမယ်ဆိုပြီးတော့ရဲတွေဟိုတောင်းတိုင်းတောင်းတိုင်းမှာစောင့်ပြီးဥပဒေလက်ခံစရာမလိုပါဘူးမိမိတို့ကိုယ်တိုင်ကမိမိတို့နှလုံးသားမှာဒီမိုကရေစီဆိုတဲ့စိတ်ဓာတ်ဒီမိုကရေစီယဉ်ကျေးမှုဒီမိုကရေစီစည်းကမ်းကိုငါတို့က 100% လေးစားလိုက်နာရတဲ့သူတွေဖြစ်ရမယ်ဆိုတာမျိုးနဲ့လောက်ရပါမယ်။အဲ့ဒီအခါကျတော့ဒီမိုကရေစီစည်းကမ်းကိုနားလည်ပြီဆိုရင်ဘယ်ဥပဒေမှလည်းဘယ်သူမှကူဆိုင်ဆရာမလုပ်ပါဘူး။ဥပမာပထမ4-5နှစ်မှာတော့ရှင်တို့ပြဿနာတော့တစ်ခုရှုံမှာပေါ့။အဲ့ဒါဘာလဲဆိုလို့ရှင်ဥပမာနမူနာပြပြမယ်။မှတ်ပုံတင်သွားလျှောက်တယ်။မွေးသက်ခရစ်ရှိတယ်။မွေးဘာလို့ခေါ်မလဲ။ဆေးဥမာမွေးဖွားတယ်။အိမ်မှာပဲမွေးဖွားအဲ့ဒါမွေးဖွားစည်းရင်တစ်ခုရှိမယ်။တကောင်စီရင်ရှိမယ်အဲ့ဒါနဲ့လုပ်ပြီးမှတ်ပုံတွေရှောက်လို့ရှိရင်မိမိတို့ကအချိန်နဲ့ခံရနိုင်ကြပြီးမှတ်ပုံတွေရှိမယ်မှတ်ပုံတွေမြန်မြန်ရချင်တာနဲ့ဝန်ထမ်းတွေကိုမှတ်ပုံတွေဝန်ထမ်းသမားတွေကိုပတ်စံပေးပြီးလက်ထိုးပြီးတော့ငါအဆက်တွေရပါစေဆိုရမျိုးမလုပ်ဘူးဆိုတဲ့တစ္ဆာကိုဆိုထားပါကိုစောင်းနကပူတည်တာပေါ့နော်အဲ့တော့အရင်တော့က 1FRC ဆိုလို့ရှိရင်စစ်တပ်ကတခွင့်မရတဲ့တရုတ်တွေအိန္ဒိယတွေပါကစ္စတန်တွေဘင်္ဂလားပြည်လာတဲ့လူတွေအကုန်လုံးမြန်မာနိုင်ငံမှာနေထိုင်ခွင့်ရပြီးနေထိုင်ခွင့်နဲ့လုပ်နေတဲ့
มาปองเดินกันทาร์เบงกาลีมาปองเดินเตอินเดียมาปองเดินเตยุมาปองเดินเนี่ยอกงลงอ่ะเมียนมาနိုင်ငံมาวันเอฟอาร์ซีเนี่ยนี่แหละซีจองตะขึ้นไม่อ่ะอะคูก็วันเอฟอาร์ซีนี่แหละซีจองตะขึ้นยาได้อินจิเนียร์ตะขึ้นยามิมิรุနိုင်ငံအတွက်မြန်မာနိုင်ငံမှာနေတဲ့အချိန်မှာအိန္ဒိယပဲလာလားဘင်္ဂလီးယားပဲလာလားပါကစ္စတန်ကပဲလာလားမွတ်စလင်ပဲဖြစ်ဖြစ်ဗုဒ္ဓဘာသာဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်အဓိကကမြန်မာနိုင်ငံမှာနေတဲ့အတွက်ကြောင့်မြန်မာနိုင်ငံမှာတရွာတကြီးဟိုဘယ်လိုခေါ်မလဲတရွာတကြီးဆောက်တယ်မဟုတ်ဘူးနော်ဟိုကဘာတရွာမပြောင်းသူကောင်းမဖြစ်ဆိုတဲ့အတွက်ကြောင့်မြန်မာနိုင်ငံမှာသူကောင်းဖြစ်ရှင်လို့ဆိုပြောင်းလာတဲ့လူတွေဟာမိမိတို့နေခဲ့တဲ့နိုင်ငံတွေရဲ့ဘက်ကောင်မှာနေထိုင်ခွင့်မရှိတော့မြန်မာနိုင်ငံရဲ့ကျေးဇူးတိတ်ခါကိုတော့တည်တတ်ဖို့လိုတာပေါ့နော်ဒီကနေ့ကျမတို့အမေရိကန်မှာနေမယ်လို့အမေရိကန်နိုင်ငံကိုလည်းပေးရမယ်အခွန်တွေအဆောင်တွေစောင့်ထားသလိုပဲကိုယ်နိုင်ငံအတွက်လည်းကိုယ်လုံနိုင်တဲ့ယေရှုတရားတို့သိတတ်တယ်။အဲဒီလိုပဲမြန်မာနိုင်ငံမှာလာနေတဲ့လူတွေကလည်းမြန်မာနိုင်ငံရဲ့ယေရှုသစ္စာတရားကိုသိတတ်လိုက်နာတတ်တဲ့သူဖြစ်ဖို့လိုတယ်။အဲ့တော့ကျမတို့ကမြန်မာနိုင်ငံသားလို့နော်ဒီဟိုစာ Union of Burma ပေါ့ Union of Myanmar လို့ပြောလာတဲ့အနေနဲ့မှာမြန်မာနိုင်ငံသားဖြစ်နေခံယူထားတဲ့လူတယောက်ဟာမြန်မာနိုင်ငံသားရဲ့ဂုဏ်သိက္ခာမြန်မာနိုင်ငံသားရဲ့မြန်မာနိုင်ငံသားတယောက်ရဲ့လိုက်နာမယ့်စီကံဥပဒေမြန်မာနိုင်ငံသားတယောက်ရဲ့တာဝန်ထမ်းဆောင်မယ့်အသည့်တရားတွေကိုသစ္စာရှိရှိနဲ့အလုပ်လုပ်တတ်ဖို့လိုပါတယ်ဒီနေရာမှာကျွန်မပြောရခြင်းအကြောင်းရင်းနံပါတ်1ကမြန်မာနိုင်ငံမှာမွေးဖွားတဲ့135မျိုးတိုင်းရင်းသားများနဲ့အတူမြန်မာနိုင်ငံသားအဖြစ်နဲ့မှတ်ပုံတွေကိုင်ဆောင်ဝင်ရထားတဲ့လူတွေဟာလည်းပဲမြန်မာနိုင်ငံမှာနေတဲ့အချိန်အတွက်ကြောင့်မြန်မာနိုင်ငံရဲ့ကောင်းကျိုးကိုလိုလားပြီးကောင်းကျိုးကိုသာတည်ဆောက်နိုင်တဲ့သူဖြစ်ရပါမယ်ဒီကနေ့ရန်ကုန်တိုင်းမှာနေလို့မန္တလေးတိုင်းမှာနေလို့မကွေးတိုင်းမှာနေလို့ရှမ်းပြည်နယ်မှာနေလို့ကရှင်ပြည်မှာနေလို့ပညာလေးလေးတက်တယ်ပတ်စံလေးလေးတက်နိုင်တယ်အာနိုင်ငံအရေးလည်းလှုပ်ရှင်တယ်နိုင်ငံတိုင်းပြည်နဲ့လူမျိုးအကျိုးအတွက်ကိုအရေးရွယ်ပြီးတော့လှုပ်ရှင်တာပါဆိုရင်တော့ကိစ္စမရှိဘူးသို့တော်လည်းနိုင်ငံရေးကိုအကြောင်းပြမိမိပိုင်ဆိုင်မှုအကြောင်းပြမိမိတတ်တဲ့ပညာအကြောင်းပြပြီးနိုင်ငံနဲ့လူမျိုးကိုဒုက္ခပေးရင်တက်တဲ့ပြည်သူတွေရွေးချယ်တင်မြှောက်ထားတဲ့အစိုးရကိုဒုက္ခပေးရင်တက်တဲ့နဲ့ပလိုင်းပေါက်နဲ့ဖားကောက်ရတဲ့အဖြစ်ရောက်အောင်ကနန်းကောင်တွေလိုဘေးတိုက်လိုက်ပြီးကပ်ပြည့်ရပြည့်လုံနေတဲ့အစင်ကတော့ကနန်းနေလိုပဲပေါ့နော်ပလပိုင်းပလုံးနဲ့မှလေနောက်ကျတဲ့ဗနဟိုပလိုင်းနဲ့ဟိုကနန်းကောက်တဲ့အဖြစ်ကိုမြင်မှုမှာပါကနန်းလုံးတွေအောက်ကိုပြုတ်မကြဘူး။ဘာလို့လဲဆိုကနန်းကောင်တွေစိတ်တက်ကတကောင်နဲ့တကောင်နေရာရောက်တော့ကြော်တက်ကြော်တက်နေတဲ့ခါကျတော့တယောက်နဲ့တယောက်ကြော်တက်တာအပြင်ရောက်သွားတာမဟုတ်ဘူး။တကောင်တကောင်ကြော်တက်နေတဲ့ကြောင့်ဒီအကောင်တွေကတကောင်အဲ့ဒါနဲ့ပဲရွာလေပြီးတော့မှဟိုအပေါ်ရောက်တဲ့ကောင်အောက်ရောက်လိုက်အောက်ရောက်တဲ့အပေါ်ရောက်လိုက်နဲ့ရဟတ်လေတလို့မျိုးဒီပလုံးထဲမှာပဲပလိုင်းထဲမှာလဲနေတယ်။အဲ့ဒီတဘာဝကိုနားလဲလို့ရှင်ကနန်းကောင်ရဲ့စိတ်ထားမျိုးလို့ခေါ်တယ်။အဲ့ဒါကျမတို့ဖခင်တွေကိုယ်တိုင်ပြောပြတဲ့စကားပေါ့နော်။ကနန်းကောင်စိတ်တက်ကနန်းစိတ်တက်လူသားမျိုးတွေဟာမြန်မာနိုင်ငံမှာလည်းနေရာတိုင်းနေရာတိုင်းမှာရှိပါတယ်။ဝမ်းနဲ့ဇာကပဲအဲ့ဒီလူလူသားတွေဟာပညာလဲတက်ကြတယ်၊ငွေကြေးအရာလဲရှိကြတယ်၊အတိုင်းဝိုင်းအရာလဲရှိကြတယ်။အဲ့လိုအနေထားတည်းမှာပဲဖြစ်လာတဲ့လူသားမျိုးကတော့မြန်မာနိုင်ငံသူနိုင်ငံသားတွေနဲ့မစိမ့်နဲ့ညညသိန်းတို့လိုလူစားမျိုးတို့တသက်ခိုင်တို့လိုလူစားမျိုးတို့ဆန္ဒမင်းတို့လိုလူစားမျိုးတွေဟာကျမဘိုင်နေနဲ့ပဲတက်ပြီးပြောပါတယ်။ဘာကြောင့်လဲဆိုတော့တို့ရဲ့အကြောင်းတွေကိုသေချာလေ့လာပြီးစဉ်းစားကြည့်လိုက်ပါ။နော်။အဲ့တော့လူတူတယောက်ရဲ့အကြောင်းကို personally ကျမထုတ်ပြောတာမဟုတ်ဘူး။ကိုကိုတိုင်ကအဲ့ဒီလူတွေအကြောင်းလေ့လာကြည့်လိုက်ပါ။တကယ်ပဲတိုင်းပြည်နဲ့လူမျိုးမှာစေနာရှိတဲ့လူဖြစ်သလားဆိုတာမျိုး။ကျမတို့မြန်မာနိုင်ငံမှာနော်။ဟိုတသက်ခိုင်အမျိုးသမီးဆိုအမျိုးသားဆိုလို့တရုတ်သွေးပါတာပဲ။နော်ညညသိန်းသူ့အတိုင်းဝိုင်းထဲမှာဟိုတရုတ်သွေးလားကလားသွေးလားဆိုညညသိန်းကပို့သေးမှာပေါ့နော်အဲ့လိုပဲဆန္ဒမင်းလည်းဒီလိုပဲဆိုတော့တို့လူတွေရဲ့သွေးတို့ကျမဒီခွဲပြီးတော့လူမျိုးကြီးခွဲကြရေးပြောတာမဟုတ်ပါဘူးကျမတို့နိုင်ငံမှာကျမတို့တိုင်းပြည်နယ်လူမျိုးတွေပြည်သူပြည်သားရဲ့လူကျင်တာကပြည်တွင်းစစ်ငြိမ်းချမ်းရေးအေးအေးချမ်းချမ်းနဲ့မိမိဘဝကိုမိမိတို့ထမင်းချမ်းခဲကိုမိမိတို့ကိုယ်တိုင်ရက်ခတ်ပြီးစားရင်အေးအေးချမ်းချမ်းထမင်းစားရတဲ့ဘဝကိုလူကျင်တာဒီကတော့ပြည်သူတွေလိုချင်တဲ့ပြည်သူတွေနှလုံးသားမှာတန်းတန်းနေတာကတော့စစ်ပွဲတွေရငိမ့်ငိမ့်ချင်းချင်းနဲ့အေးအေးချင်းချင်းနဲ့ဘဝကိုတိဆောက်နိုင်တဲ့ဘဝလိုချင်တာတိုက်ကြီးတာကြီးတွေနဲ့ကားကြီးတဝူဝီစီးရောမှာတိုက်တလုံးကားတစ်စီးစဦးနှုတ်ခက်ပြောခဲ့သလိုပေါ့နော်ပြည်သူတွေဟာတိုက်တလုံးကားစီးဖြစ်ရမယ်ဆိုတော့မဖြစ်နိုင်တဲ့မျှော်မှန်းချက်တွေနဲ့ပေးပြီးတော့ဘေးလုံးတွေလုပ်ခဲ့တာမဟုတ်ဘူးအမေတော်ဆန်းစုကြည်ကတနိုင်ကံလုံးကိုသူ့အသက်အရွယ်နဲ့မမျှပဲနဲ့တနိုင်ကံလုံးသွားခဲ့တဲ့အချိန်မှာချင်းကနေစလုံးထိပေါ့နေရာတိုင်းသူရောက်ခဲ့တဲ့ရောက်နိုင်တဲ့နေရာတိုင်းမှာသူပြောခဲ့တဲ့စကားကတော့ဟိုပါပေါ့နော်သမီးမျက်စုံမရေသမီးရဲ့ line ကိုပြင်ချက်လိုက်ပါအန်ဒီပြောနေတဲ့အသံကတော့ကျေတယ်လို့ထင်ပါတယ်ဟိုတိုင်းပြည်ကိုမြတ်တတရားကိုအခြေခံယူတိုင်းပြည်ကိုအုပ်ချုပ်တိုင်းပြည်ကိုအုပ်ချုပ်မှာတော့မဟုတ်နော်မြတ်တတရားကိုတိဆောက်ယူတိုင်းပြည်ကိုထူထောင်ပြီလို့ပဲသူပြောတာ
เออตู้เยสกาเนี่ยมาเมตตาเตียเอาฉีกันแต้มิวถูกดองมั้ยอมีรองซันสุจีแต้มลาเกเนี่ยหลွတ်ดอเดียวยောက်เทวะแล้ว436ဆိုတော့ฉีกันဥပရိတွေထဲမှာရှိတယ်မသိတော့တဲ့ဥပရိမူကြမ်းနေပြင်မို့ဆိုတာပဲသူတောင်းဆိုခဲ့တယ်လူ9သိန်းလက်မှတ်ထိုးပြီးတော့มาအဲ့ဒီလက်မှတ်ထိုးเนี่ยပဲပြည်သူတွေကိုချပြခဲ့တာ59ကျမတို့တွေနိုင်ငံခြားကနေပြီးတော့တောင်းဆိုနေတယ်59စလုံးတော့ဂကြီးတို့အမေစုသမရဖြစ်ရေဆိုအဓိကအောက်ဆိုင်တာအမေစုကအဲ့ဒါကိုကျူးဆဲပါရှီတော့ကဲသူ့ကိုပေးတဲ့โนเบลสุငင်းချမ်းရေးโนเบลငင်းချမ်းရေးစုကပါဝင်ပေးသည်မြတ်တကဘာလုံးကပေးသည်မြတ်စုတွေရာပေါင်းချီနေစုတွေเนาะလူမသိသူမသိပေးလိုက်တဲ့စုတွေအပါဝင်ပတ်မယ်ဆို200ကျော် 300 နေပါရှိပါတယ်တကယ်တော့နောက်တစ်ခါဟိုအမေစုကဟိုဘောတော့ဒီလူမျိုးတိုက်ပြီးနေလူမျိုးတွေလုံနေတဲ့အနေထားမျိုးမှာတကယ်တော့ကျမတမနာဖြစ်ချင်နေဆိုစကားတစ်ခုနဲ့ခပ်ပါပါလေးပုတ်လိုက်တဲ့စကားနိုင်ငံရေး strategy လို့ခေါ်ပါတယ်အဲ့ဒီလိုမျိုးစကားလေးသုံးလိုက်တာပေါ့မအိမ်နေတောင်မဆောင်နိုင်မဲနဲ့လူတိုင်းကျွန်တော်လက်သမရာဖြစ်ရှင်နေဆိုတာမျိုးတွေနဲ့စကားရင်းနဲ့ထွက်လာတဲ့အချိန်မှာအတောင်20ဝက်မင်းခါယောက်ျားဖျားစုပေါ့မြန်မာနိုင်ငံနဲ့အရှိတောင်အရှာပေါ့နော်အထူးသဖြင့်ဗုဒ္ဓဘာသာကိုးကွယ်တဲ့နိုင်ငံတွေမှာတော့ယောက်ျားလေးမှန်ရင်ဖျားစုပံမင်းယောက်ျားဆိုတဲ့စကားကိုပြောပိုင်ခွင့်ရှိတယ်ပေါ့နော်ပြောခွင့်လည်းရတယ်ဘဝတွေပေါ့သို့တော်လည်းအဲ့ဒီပြောပိုင်ခွင့်ရပြီပြောပိုင်ခွင့်လည်းရှိတဲ့ဖျားဖြစ်အောင်တော့အာထုတ်လက်ရှိဘဝမှာဒီလူဘဝမှာပဲဖျားဖြစ်အောင်အာထုတ်ခွင့်ရှိတဲ့မျိုးကောင်းသားဆိုတဲ့ဒီမျိုးကောင်းသမီးမျိုးကောင်းသမီးတဲ့မှာမရှိဘူးအမျိုးကောင်းသားပေါ့နော်အဲ့လိုမျိုးကောင်းသားတွေဖြစ်ပါရက်နဲ့ဟိုရှင်းပြလို့ရှင်အလှဖန်နေရှင်နေရတော့မှာပေါ့ပေါ့တင်းနေကျမတို့ကအလှဖန်နေရှင်ဆိုပြီးတော့မှာဘဝတွေသူများတွေလှအောင်သူများရဲ့ဒီဇိုင်းလှလှလေးနဲ့ဝတ်တန်းအောင်စေနာထားနိုင်ခဲ့ပြီမဲ့လို့ကျမတို့စိတ်မကောင်းစွာနဲ့ပဲကြာခံဖွင့်ပြိုးရေးရနော်နောက်တခါအရင်ကတက်မတော်ရရာရှိဟောင်းနေတက်မတော်ကဗိုလ်ချုပ်ဟောင်းနေရဲ့အာနာယူခဲ့တဲ့ဟာတိုင်းပြည်နဲ့လူမျိုးဟာအင်္ဂလိပ်ကျွန်ဖြစ်ခဲ့တဲ့ဟာဆုတ်ပြတ်တတ်တာတော့ပို့ပြီးဆုတ်ပြတ်တတ်ပြီးကျွန်ဆုတ်တဲ့တရက်စစ်တဲ့တောင်ပြောင်းခါဘဝတွေဆင်းရဲနှွန်ပါကြပါတယ်အဲ့ဘဝတွေဆင်းရဲနှွန်ပါတဲ့အချိန်မှာလူတွေဟာဆာလမွတ်တောင်တခါမှာလောသားတွေတိခတ်မှုတွေနှဲပါလာတယ်အဲ့ဒီဟာကိုအခွင့်ကောင်းယူပြီးတော့ပြည်သူတွေပညာမတတ်အောင်ကျမတို့တစ်သက်လုံးပညာရေးကိုပြောင်းလဲမှုတွေမျိုးစုံနဲ့လုပ်နေရတယ်တော့88မှာပညာရေးနဲ့ပတ်သက်ပြီးအသေးသက်ခံလဲရတာပါပဲအဲ့တော့နိုင်ငံတကာမှာပေါ့နော်ကိုယ့်ရဲ့မြန်မာနိုင်ငံရဲ့အခြေအနေအကြောင်းအရာတွေပြည်တွင်းစစ်တွေဖြစ်လာတဲ့အနေအထားတွေဆိုတာကအခုမှမဟုတ်ပါဘူးလွတ်လပ်ရပြီချင်းချင်းမှာပဲနံပါတ်1တက်မလို့လက်နက်ကင်တက်ရင်တက်ကတော့ခိုးသွားတာပါနော်အဲ့တော့ဗိုလ်ချုပ်ကျော်စိုးတော့နောက်မိထီလာမှာနေမကောင်းလို့စိတ်အောင်တက်နေလို့ကြံနေခဲ့တာနောက်မှလိုက်သွားတာအဲ့တော့အဲ့လောလောဆယ်မှာတက်ဝင်သွားတယ်တက်မလို့လက်နက်ကင်တက်ရင်တက်ကတော့ခုတ်သွားတာပါအဲ့တော့ဖတ်စပလခင်မှာရဲဘော်ဖြူရဲဘော်ဝါနဲ့ပြည်တွင်းစစ်ဖြစ်နေတဲ့အနေထားမျိုးနောက်ဘကဘဖြစ်တဲ့မျိုးအနေထားမျိုးနဲ့ပဲတိုင်းပြည်ရစစ်ပွဲတွေဖြစ်ပြည်တွင်းစစ်ဖြစ်ခဲ့တာအဲ့တော့ပြည်တွင်းစစ်တွေဖြစ်နေတယ်ဆိုတဲ့အနေထားမျိုးမှာအဲ့ဒီတုန်းကတော့ဥနေဝင်စစ်တပ်ကိုမကြိုက်လို့ဥနေဝင်ရအလုပ်တာတော့မကြိုက်လို့ဆိုတဲ့ပြောကြောင်းအကြောင်းပြချက်နဲ့ไอ้တော့တော်ထဲမှာစစ်တိုက်နေတဲ့လူတွေကပြည်တွင်းစစ်ဖြစ်တဲ့အချိန်မှာပြည်သူတွေကိုကနေပြီးတော့ပေါ့နော်စက်ကြီးယူပြီးတော့မှအဲ့ဒီစက်ကြီးနဲ့ပဲလက်နက်တွေကိုနိုင်ငံခြားအကူအညီနဲ့ပဲထူထောင်ပြီးတော့ပြည်တွင်းစစ်ကိုဖြစ်နေခဲ့တာဒါပေမဲ့ဒီကနေ့အချိန်မှာကြာတော့ကျမတို့ပြည်သူတွေလိုလားနေတဲ့ပြည်တွင်းငြိမ်းချမ်းရေးဖို့ဆိုတာတဲ့ပြည်နယ်တိုင်းတာယာ35မြို့တိုင်းရင်းသားတွေတဲမှာတောင်မှပြည်သူစစ်လို့လက်နက်တက်ပေးလိုက်တဲ့နေရာတွေကတောင်မှထပ်ပြီးတော့မှပြည်တွင်းသဘုံတွေဖြစ်လာလို့ဆိုတာမျိုးတွေစစ်ဆိုးရပြောတာပေါ့နော်ပြည်တွင်းသဘုံဖြစ်တယ်လည်းပြောတယ်တချို့ကအဲပြည်နယ်တိုင်းရင်းသားတွေဘက်ကကြည့်ပြန်တော့လဲကျွန်တော်တို့နိုင်တိုင်းရင်းသားရဲ့လွတ်မြောက်ရေးအတွက်ဗမာနိုင်ငံကဗမာလူမျိုးတွေကဗမာကြီးစိုးရေးဆိုတဲ့စိတ်နဲ့ဗမာကြီးသားတွေပေါ့နော်နိုင်ဗမာနိုင်ဇေရှင်ဆိုတာမျိုးလုပ်တယ်ဆိုတဲ့ပုံစံမျိုးနဲ့အကြောင်းပြချင်တယ်လက်နက်ကန်ပြီးတော့ပြည်တွင်းစစ်တွေဖြစ်ကြတယ်ဒါပေမဲ့အဲ့ဒီပြည်တိုင်းရင်းသားတွေလည်းလက်နက်ကန်ပြီးတိုက်နေနေထားမှာဘယ်အခြေခံလဲလို့နံပါတ်1ကြည့်လိုက်လို့ချင်းပြည်သူတွေကိုစက်ကြီးတောင်းပြီးတော့မှရတဲ့ငွေကြီးနောက်ဝမ်းနဲ့ဆရာကောင်းတာကကချင်ပြည်နယ်ရဆိုင်စလုံးအတိုင်းပြည်မြေပေါ်မြေအောက်တန်ဇာတ်ပစ္စည်းတွေကမြန်မာနိုင်ငံမှာတုံးလို့မကုန်ဖြုံးလို့မကုန်ခုတည်းရှိတော့မှာပဲအဲ့တော့ကြောက်စိမ့်နေနော်ပရင်နေရွှေကြောတွေအထက်လိုက်ခွာလိုက်ကိုခွာလူရလောက်အောင်ပေါများတဲ့ကချင်ပြည်နယ်ကြီးကိုအခြေခံပြီးတော့မှလက်နက်တွေကအဲ့ဒီကနေပြီးတံပိုးရှိတဲ့ရတနာတွေဟာတံပိုးငွေကြီးအရာပေါ့နည်းနည်းအောက်ကြီးနဲ့ရောင်းပြီးတော့မှတရုတ်ပြည်ကိုရောက်သွားတာတရုတ်ပြည်တနိုင်ငံလုံးမှာမြန်မာနိုင်ငံကကြောက်စိမ့်နဲ့ထုထားတဲ့လက်ဝတ်လက်စားတွေဈေးဒီပထိုးတွေရုပ်တုတွေမြန်မာနိုင်ငံကနေကြောက်စိမ့်တွေဟာအများကြီးပြောင်းသွားပါတယ်မြန်မာနိုင်ငံကကြောက်စိမ့်ဟာမြန်မာနိုင်ငံမှာကမ္ဘာနိုင်ငံတကာရဲ့ဈေးကွက်မှာထိတ်ဆုံးမှဖြစ်သင့်ရင်နဲ့ဒီကနေ့ကြောက်စိမ့်ရဲ့ဈေးကွက်ဟာတရုတ်ဥစားမှုနဲ့ဟောင်ကောင်တို့ထိုင်ဝမ်တို့တရုတ်ပြည်တို့မှာဈေးကွက်ဖြစ်သွားတယ်ဘာကြောင့်လဲဆိုတော့ကျမတို့နိုင်ငံအတွင်းမှာရှိတဲ့
ล่นเนี่ยไก่เอ็นอาร์จีดิพี่เด็ดตั้มรอยาชีฮาวนี่เนี่ยต้องมาจำมือจังเนี่ยเล่นเนี่ยไก่มีก้อนปีเนี่ยก้าวใส่ก้อนปีเนี่ยด้วยลุลายด้วยก้อนปีเนี่ยงี้งี้ด้วยจันโอรุปีเนี่ยทุ่งยี่ด้วยสุดจังปีอาจีเนี่ยไต่หนีเลยเล่นเนี่ยไก่พูดสิเลยไอ้เราหน้าสกุลมือบอยเล่นเนี่ยอาณาชินีเนี่ยตลอดต้องจำมือจังจันโอรุไหนกันฮะตุ้มย้ายเนาะกันเนาะส่งเบกเนี่ยมาชินีเกล่ะไอ้เราเจ้าเซนนี่ทั่วมุชวยนี่อลวงไล่ทั่วมุปะยีนี่อลวงไล่ทั่วมุရှိတယ်กချင်းပြည်နယ်ဒီခေါင်းမိုင်းလေးတစ်ခုတည်းနဲ့တယ်မြန်မာတနိုင်ငံလုံးကိုခင်မီတဲ့နိုင်ငံခင်မီတဲ့ရန်ရဲတွေတက်ဆင်ပြီးတော့မှခင်မီတဲ့ဆင်တန်းရှိတဲ့ပြည်သူတပ်မတော်တစ်ခုတိုက်ခါရှိတဲ့ဂုံတိုက်ခါပြေဝတဲ့အထက်တန်းကြတဲ့เนาะဟိုစစ်လက်နက်တွေဟိုပစ္စည်းတွေကိုပံ့ပိုးပေးနိုင်တဲ့ပြည်သူတက်မတော်အမျိုးတွေထူထောင်ဖို့အတွက်ကိုကချင်းပြည်နယ်တစ်ခုတည်းနဲ့တင်လုံလောက်တဲ့ချမ်းသာမှုကကျွန်မနိုင်ငံမှာရှိထားပြီးသားပါမြန်မာနိုင်ငံတကယ်တော့ချမ်းသာကြွယ်ဝတဲ့နိုင်ငံမှာတော်တော်မြန်မာပြည်သူပြည်သားတွေကစုပ်ပြတ်တက်ပြီးဆင်းရဲနေတယ်။ဘာကြောင့်လဲဆိုရင်စစ်အာဏာယူတွေနှိပ်စက်ခဲ့တဲ့လွတ်လပ်ရေးရပြီ80မှာပြည်ပါပါပဲ81ရောက်တော့မယ်ပေါ့နော်။အဲ့ဒီလွတ်လပ်ရေးရပြီ81ရောက်တော့မယ်အနေထားအတွင်းမှာပြည်တွင်းစစ်ကနှစ်ပေါင်း80ရှိခဲ့ပါတယ်။အဲ့တော့ခင်ဗျားကအမေရိကန်မှာနေလို့ဒီစကားပြောတာလားမဟုတ်ပါဘူး။ကျွန်မမြန်မာနိုင်ငံမှာနေတယ်မြန်မာပြည်မှာနေတယ်အညိုရောင်တန်းနဲ့နေမှာလေသမားညမှာတပုံလို့ပြောခဲ့ရတဲ့မြေမှာဆယ်တန်းအောင်ပြီးကျွန်မအတတ်ပညာကိုကျွန်မတောင်းသင်ခဲ့တာပါပဲ။ကျွန်မတို့ခံစားခဲ့ရတဲ့စစ်ဘေးရှောင်ဆိုတဲ့ဘဝမှာစစ်ဒုက္ခဆိုတာကမျိုးတဲ့ဟိုတပုံတွေဝင်လာတယ်။ကျွန်မတို့အခေါ်တပုံပြည်သူတွေခေါ်တဲ့တပုံပေါ့အဲ့ချိန်တော့ကတော့ဒါမဲ့လို့ကရင်တွေခေါ်ကရင်မျိုးသားတော်လှန်ရေးတပ်မတော်တွေဖွဲ့ဒါပေမဲ့လို့ရန်ကုန်မန်းလေးအမြန်ရထားတွေကိုမိုင်းပုံခွဲတယ်เนาะပြည်သူတွေသိကြတယ်ကညကွင်းမြို့ကိုတပုံစီးတယ်ကညကွင်းမြို့မှာရှိတဲ့ဆန်ဆက်တွေအဆက်ရုံအဆက်အုပ်တွေမီးလောင်တယ်ဘဝတွေပျက်စီးတယ်အခက်မသိဆေးရုံမှာလည်းလူနာတွေကိုလည်းတနတ်နဲ့ပြစ်ခံလို့သိကြတယ်ဝန်ထမ်းတွေကိုလည်းချိန်ချောက်တော့ចောင်းဆရာမတွေလည်းမလာရဲကြဘူးအဲ့တော့ကျမတို့မှာမြို့ကန်ကနေဘီးဒီသွားတဲ့ဆရာမတွေနဲ့ပဲဘာသာပေါင်း12ဘာသာလောက်ရှိတယ်စေရန်ပညာကိုဆီယာမ၄၅၆ရောင်နဲ့တတ်အောင်သင်ခဲ့တယ်။အဲ့တော့အဲ့ဒီလိုအညိုရောင်မြေမှာငါတို့ဘုရားတွေကိုပညာတတ်အောင်ကြိုးစားမယ်ဆိုတော့ခံယူချက်နဲ့ကြိုးစားခဲ့တော့ကျွန်တော်ကညကွေးမြို့မှာလည်းတရေစစ်စင်းနေရှိတယ်။ engineer R&D စင်းနေရှိတယ်။ MC1 တို့ MC2 တို့နော်မန်းလေးစစ်တပ်တို့တို့မှာစင်းနေဆီယာဝန်တွေလည်းလက်ညှိုးထိုးမလွယ်ဘူး။အဲ့ဒီလိုပဲသူနာပြုဆီယာမတွေလည်းအများကြီးပဲ။ကျောင်းဆီယာတွေလည်းအများကြီးပဲ။သက်ဆိုင်ရာသက်ဆိုင်ရာရုံးဝန်ထမ်းတွေဌာနဆိုင်ရာတွေလည်းအများကြီးပဲ။ပြည်သူရဲတွေလည်းအများကြီးပဲ။ဆိုလိုချင်တာကလက်နဲ့ရန်နဲ့ထုတ်လုပ်တဲ့ကပ္ပဆက်လိုနေရမျိုးတော်ရှိတယ်။ကျွန်မတို့လိုမျိုးသေးသေးလေးအညီအောင်မြည်ရနေတော့အဲ့ဒီလိုမှဘဝတွေကြိုးစားခဲ့တဲ့ចောင်းသားတွေရှိခဲ့တယ်လို့ပဲမြန်မာနိုင်ငံနိုင်ငံရဲ့မြို့တိုင်းမြို့တိုင်းမြို့တိုင်းမှာရှိကြတယ်။အဲ့လိုပဲစစ်ဘေးဒုက္ခဆိုတော့ဒီကနေ့မှကချင်းပြည်နယ်မှရခိုင်ပြည်နယ်မှမှရှမ်းပြည်နယ်မှမှရှိတာမဟုတ်ပါဘူး။ကျွန်မတို့ကိုယ်တိုင်လည်းပဲ1990ခုနှစ်မှာတည်းကကျွန်မတို့ကိုယ်တိုင်ဖြတ်သန်းခဲ့ရတဲ့စစ်ဘေးဒုက္ခတဲ့ဘဝပါ။နော်။အဲ့တော့မကြမကြမှာကညကွင်းမျိုးရဲ့တောင်ပဲဖြစ်လိုက်မြောက်ဖက်ဖြစ်လိုက်နဲ့မြေထာလန်းနေမှာဘုံတွေခွဲတဲ့ကိစ္စတွေမှာဟိုတစ်ချိန်တော့အတော့ကြည်ရန်ယူပေါ့နော်ဒါပေမဲ့ဒီနေ့ကနေ့ဝန်နေစရာဖြစ်တဲ့အနေထားမှာကျွန်မ Facebook မှာလည်းတင်ထားပါတယ်အဲ့တော့တက်မလို့ uniform နဲ့စစ်သားအစ်စ်လားအတူလားတော့ကျွန်မတော့မသိဘူးပေါ့နော်ကျွန်မရဲ့ကိုဆောင်နှက်ကတော့အဲ့အကြောင်းကိုတက်တည်မပြောနိုင်ဘူးသို့တော်လည်းကျွန်မတို့က Facebook မှာမြင်ရတဲ့ဓာတ်ပုံတိုင်းကျွန်မ share ပြတာစစ်သားကမြေထာလန်းကိုမြေကိုချင်းပြင်းတဲ့ဘက်မှာမိုင်းထောင်ထားတာမျိုးတွေကျွန်မတို့တွေ့ရတယ်စစ်သားကအာဒီဟိုမရင်းကျင်တာတွေကျမတို့တပ်ပုံတွေမှာတွေ့ရတယ်ဒါက how true လေအမှန်လားအစ်စ်လားကျမတို့မြင်ရတာမဟုတ်ဘူးဒါပေမဲ့လို့ကျမတို့မျက်လုံးနဲ့ကျမတို့ပြည်သူတွေရိုက်ထားတဲ့တပ်ပုံတွေကိုကျမတို့ကမြင်လို့ကျမတို့ကတင်ပြတာအဲ့တော့ဒီကနေ့မြန်မာနိုင်ငံမှာအာတိုင်းရင်းသားတွေကလည်းပဲမြန်မာဆပ်တက်ကစစ်တပ်တပ်မတော်ကနေပြီးတော့ပြည်သူတွေကိုမရင်းကျင်ပါတယ်ဆိုတာမျိုးနဲ့ဆွဆွဲမှုတွေရှိတယ်လို့ပဲမြန်မာတပ်မတော်ကလည်းပဲလက်လက်ကန်တိုင်းရင်းသားတွေကငញ្ញမ်းရေးကိုမလုပ်ခြင်းလို့ကပ်ပြက်ရပြက်လုပ်တယ်ဆိုတော့အာတယောက်နဲ့တယောက်နဲ့ဟိုဗောလီဘောပုတ်လို့ဟိုပုတ်ဒီပုတ်ပုတ်နေကြတယ်။ဒါပေမဲ့အဓိကကျမတို့လိုချင်တာကကချင်းပြည်နယ်အပါဝင်နော်ဒီအရေးတွေ့ကြည့်မယ်ဆိုရခိုင်ချင်းကချင်းနော်ရှမ်းကယားကရင်မွန်နော်အဲဒီဘက်မှာဆိုလို့ရှိရင် AI တိုင်းဆိုတော့ကရင်ပြည်နယ်မှာကရင်နေကရင်လူမျိုးကြီးရှိတယ်လေနော်အဲ့ဒီလိုပြည်နယ်တွေထဲမှာတိုင်းနယ်ပြည်နယ်14ခုဖြစ်ရတယ်15ခုဖြစ်နေကြတယ်ကျမတို့နိုင်ငံကြီးမှာတိုင်းရင်းသားတွေမျှော်လင့်နေငြိမ်းချမ်းရေးကိုဖြစ်ဖို့အတွက်ဒီတိုင်းရင်းသားတွေကနေပြီးတော့အခုဒီကနေ့လက်နက်ကင်ပြီးတော့မှအာရကန်အာမီဆိုတဲ့အဲလက်နက်တိုင်းလက်နက်ကင်တိုင်းရင်းသားစစ်တပ်က1992ခုနှစ်မှာတည်ထောင်ခဲ့တာပါအ
เออเนาถ้าเนาถ้าเอลูกบอกเนาะปีดูสิลูกเล่นอะไรเนี่ยแต่ไปเล่นเด็กตัดสินไปทาราเนี่ยเนี่ยที่ขานี่เนาะโอ้ที่เนี่ยเนี่ยเอลูกตายน่าเรียนนี่เนาะมาอ๋อมีตาสิตาดูตาอังสิตาดูปลาอังสิตาดูพี่ลากันจ้าเออเราดิโมคราซีเฟรดปีดาวสุดธรรมดาเมียนมาไนกันดอลุเชกันอุบลีมาทุกไนดีเลยนี่ถ้ามาเป็นเลี้ยตมีตนายตเนียตเนียมาเล่นอะไรมีเรามาตะโบรีเล่าบีเรากันมาโอ้กูเล่าเช่นนั้นอุบลีเนี่ยกูเล่าเช่นนั้นเล่าในจาระในธรรมะจะมาเราปีดูเรียเล็บเล็บสิบยาเสด็จลายเลยเสด็จกูสิบยังป่าวงานตอนนี้เล่นอะไรลายเลยเล่นอะไรเนี่ยสิบยังป่าวงานที่กินเนี่ยคือสิบเนี่ยมาสุดก็คือเจ้าสิงห์ด้วยเนี่ยเจ้าสิงห์ด้วยมาเลยโอ้บ่เนี่ยอยู่ท่าเร่เล่นอะไรพูดสิเดียก็สิบเนี่ยมาเจ้าสิงห์ดูดูจาเลยกรมนี้เล่าไปกูเนี่ยตามไปเลยเจ้าสิงห์เนี่ยดูจาเลยสวยด้วยเนี่ยดูจาเลยงวยด้วยเนี่ยดูจาเลยบ่อด้วยเนี่ยดูจาเลยเนาะดีปะยินด้วยเนี่ยดูจาเลยเออบดูดีก็ดียาชีเลยโจมยาดีขันซาเลยสุดเลยขาจาเนาะดีเล่นอะไรพ่ออาณาชีเล่นอะไรพ่อสิ่งเดียวขันซาจาดีกันเนี่ยจมารุมีมาในงานดูในงานได้ขันซาเนี่ยน่าลงน่าดีเลยกูเจนสัตย์ยาสุดเลยเนี่ยวิ่งไปเนาะที่ไปบ้านเราจมาเปลี่ยนนะอันนั้นดียงจีมูกทรัสก์ก็จะมาเราบดูสิยานี่เป็นจะมาเราบลูนี่เนี่ยเป็นยูอามเราจะมาเมจินทีนี้มีมาตั้มเราปุ๊บจะไม่เอาอะไรอุตส่าห์นี่จะตั้มเราอุตส่าห์ช่วย forget about it โอเคปีอะไรที่ก็จะมาไม่เจอทีนี้มาเลชิมางามาอาณาจีงามาเล่าเป็นเงินสิเดงาเล่าเต็นเล่าไทยเดเล่าก็แต่ข้าชี้ชี้เนี่ยทำไมเขาจะงาเล่าไม่รู้ปุ๊บจะไม่เอาอะไรสิที่มาหน้าลงได้มาชี้ทีนี้ก็เช่นปีเนี่ยมาเช่นปีเนี่ยมาเช่นข้างปีเนี่ยมาเรื่องมาเนื้อจัดดีได้มาสิบเอ็ดช่างทุกข์ใครยังเนี่ยปีดูเรื่องหน้าลงได้เราเนี่ยวันจีอามันเดียวจะมาเอาเจ้าสิจะมาเอาปีดูเรื่องเนี่ยยกมาเก้าเจ็ดสิบตาชี้ทีนี้ปุ๊บจะไม่เอาอะไรมวยท่าเดมีเล่นเนี่ยเอาสิไอ้เมงคลีเนี่ยกูบ่เนาะโหมันเองที่มันเปลี่ยนมาบุญวะไอ้เมงคลีเนี่ยกูเปลี่ยนเบสไว้บีโร่ไอ้สิช่างเนี่ยเรามามีบ้าไปเมียพี่เอาท้าบีโร่มาโหวีโร่ยุ่งชินเลยมาโหบลูยุ่งชินมาบ่าวไอ้เฟซบุ๊กมาเรามาชิบายชั่วคลีโคจะเดียวบีมาคลีโคบีคลีดียาวมีตั้งสังขัยในปุ๊บสามมีบ่แต่แค่รู้เมียบ่จะไม่เอาเลยมีมาดีเนี่ยกูเมียแต่ยาวตัวดูการเนี่ยบีโร่แต่พ่อตัวดูพ่อจะพ่อยันเนี่ยบีโร่มาโคตัวบีโร่มาไอ้ลูกสิบเอ็ดช่างเนี่ยมาสิบเอ็ดเล็บเล็บเลยตั้งสาขาเองอ๋อถ้ามาโมโลสิบเอ็ดช่างนี่เรียมาเป็นมีบ้านไม่ปงสานเนี่ยออฟฟิศเนี่ยบอกมีบ้านไม่เนียร์ดีมาท้าไม่ส่วนอ๋อเป็นลูมีอาขันซ้ำเลยส่วนเลยนั่นลงนาลิตคู่กูปีดูรีเนียร์มาเทปีจีจีมาไปจังเลยส่วนอ๋อจะมาเราไหนกันมาเที่ยววัดพุทธตาตนาจีบวาบีออกมาแต่กบาลงอ่ะลีซายาเที่ยววัดพุทธตาตนาท้องการเนี่ยไหนกันมาไอ้ดิไหนกันมาลงเดียมานั่นลงจีกูมีมะก้าวเอาขันซ้ายได้แต่พยายามได้รู้ลูกมีด้วยนะยังหันตั้งอ่ะพวกซีกูพวกซีใครมาชิบายเนี่ยเนาะตาตาหน้ากูตั้งสิงเกเรตั้งอ่ะตั้งอ่ะนะตั้งอ่ะยันน่ะเต็มบ่อยเลยลูกเขยเด็กนั่งกันมาจะมาดูที่อ่ะวัดบูดาวัดตาตาหน้านั่งกันมาติงอ่ะวิบีร์มาเนาะทีวีชินเนี่ยมาทีวีเดียวมาตัดเองเนี่ยเอาตัวยาไปขอจ่ายปีดูเรียวตัวยาไปจ่ายเรื่อยๆลูกเด็กอะวงเวรีมีอะไรอย่างไรใช่ไหมคือทีวีอะไม่มาไม่รู้เลยเนาะเดี๋ยวจะข้ามาเรื่องนี้บีโรมาเองเอาจ่ายอะไรสิจ่ายเอริลูเบ้โอ้มาช่วยตอนเด็กก็จังเด็กก็เสียรูปยาเรื่อยๆแต่เชนน้องอะมันเลี้ยมอยู่มาอุ้ยเย่อุ้ยน้ำมาป่วยจริงๆลูกอุ้ยน้ำมาพอไล่ไปบ้านสุบีโรมาขอตัวได้ไม่รู้มาเลยบอลลูนเว้ยมาสู้ตั้งอารอร์ดิแทนซีบีบอลลูนเว้ยอาบีรามิโอโดรีคิดชิเกเรคิดเลชิเกเรพี่เลชิเกเรแต่มาดีกรีมาวันนี้เสียก้าวหน้ากันเรียนรู้จริงพออินชีพองเสียไรถึงกันวันเด็กชอบไปปูไลเมสูเรสก้ามิโอพิโอเยร์อู้ยาตุลุเสียรอพิยาเย่ลุยยาฮะจะมาลุกบ้ามาเมียนาพิเศษลุ่มพิบาร์ยามาไหนกันงานในบิโรมาอเมริกันไหนกันมาตีดีกูเสียรอป้าเวนเนาะเราส่งไปเออสัตว์ต้องบาดเจ็บปีกัดต้องบ่มาต้องบ่มาบ่เนาะปีกัดต้องบ่มานับองเอาท่าได้สัตว์ต้องยอมเสียรอพี่ที่จวนละแกบีบายอเมริกันมาจม่าหนีได้รีบาไซมาดีแม่กูจม่าเนี่ยโจชิงกายมาเสียรอดจม่าเยวีโตยาเยยิ่งได้ชีไปไอ้ที่รู้ว่าจม่าเนี่ยเซมันเราไปเวรกูน่าสวยมิวเลยจม่าเนี่ยมิวจีมิวสุดมันมิวยังอารมณ์เจ้าตาดาบีไปเบ็ดนะอารมณ์กัดเนี่ยมิวเลยมาไปจม่าดูดะนับกูว่าเสียรอดพี่ไอ้เจ
จ้าอยู่มาคันๆนานาอยู่สิบาเนาะบลาอขุนเยตาตนามาท้วงกะเลยဆိုလို့ချင်းဆရာတော်ဖျားကိုတကယ်တကမားတွေရထောက်ခံမှုနဲ့ green ကရအောင်နေထိုင်ခွင့်ရအောင်တော့ပံ့ပိုးလို့ရတဲ့နေထိုင်မင်းနဲ့စနစ်နဲ့စီကံနဲ့ကျွန်တော်နေထိုင်ခဲ့တာအဲ့လိုနေရာမျိုးမှာအမေက kiss ပေးမယ်နင်တို့အမေက kiss ပေးတယ်အနမ်းပေးမှာငါကတော့ gun ပေးမှာဆိုပြီးတော့သင်ငန်းကိုယုံထားတာမှာတကယ်လေးစားထိုက်တဲ့အာကျမတို့အဖေပြောလို့ပေါ့နော်တန်ခါကိုကြီးလိုက်တယ်ကြီးလိုက်လို့ရှိရင်ပေါ့နော်ကရော့ချိုးကောင်းတဲ့တန်ခါလားကတော့တန်ကရော့ချိုးလုတ်ထားတဲ့သင်ငန်းဝတ်ထားတာလားဒါမှမဟုတ်လို့ရှိရင်လော်ရီယော်ဝဲနဲ့ဝတ်တဲ့သင်ငန်းဝတ်ထားတာဆိုတာကိုကြည့်ပြီးတော့မှတန်ခါဟာဖျားသားတော့စစ်မစစ်ဆိုတာဝေဖန်တဲ့အနေထားမျိုးအစ်မရှိတဲ့နေရာမှာဒါမှအဲ့တော့ဒီမဆိုးရင်တိုက်တဲ့ကဥပဒေသူမဆိုးရင်တိုက်တဲ့ကိုအကြောင်းပြပြီးတော့မှလုတ်လာတဲ့အနေထားမှာဒါဟာအလွန်မှအယုတ်ဆိုးပါတယ်ဗုဒ္ဓဘာသာမှာမဟုတ်ဘူးမွတ်စလင်မှာမဟုတ်ဘူးခရစ်ယာန်မှာမဟုတ်ဘူးသာသနာကချက်မှတ်ထားတဲ့စည်းကမ်းဥပဒေကိုဖောက်ဖျက်တဲ့သူဟာအမှန်တော့မာနပါပဲသူဟာဟိုကျမတို့ဗုဒ္ဓဘာသာမှာဆိုရင်မြတ်စွာဘုရားတက်ရှိထင်ရှားရှိမှတယ်ဟိုကမြတ်စွာဘုရားလူဘဝလူဖြစ်တဲ့အချိန်မှာဘုရင်သားတော်ဘဝမှာတိတ်တရမင်းသားဘဝမှာလက်ထပ်ခဲ့တဲ့မင်းသမီးဇနီးရတော်ရတော်ရရဲ့မောင်နော်ဒေဝရတ်ကိုရှင်သာရိပုတ္တရာနဲ့အတူရှင်အနန္ဒာနဲ့အတူယဟန်ဘောင်ပွေးကလှုပ်ပဲပြီးတော့မှကုသိုလ်မြတ်စွာဘုရားဗျာဒိတ်တော်တွေတောက်ရှိတယ်ခင်ဗျားတို့မသိဘူးလားလို့မေးချောင်းမေးဘာသာကြားတွေကမေးချင်မိမယ်ကျွန်မတို့ကစဖတ်ထားတော့အတိအကျဖြေပေးနိုင်တယ်ဘာကြောင့်လဲဆိုတော့ဒီဝရရဲ့အကုသိုလ်နဲ့တန်ညာမှာဘယ်တော့မှအကုသိုလ်ကလွတ်နိုင်တဲ့လမ်းမမြင်အောင်အကုသိုလ်တွေများခဲ့တဲ့ဒေဝရဟံမြတ်စွာဘုရားရဲ့မေတ္တာတော်ကြောင့်ဗျာဒိတ်တော်တွေမှာမြင်တဲ့အတိုင်းမြတ်စွာဘုရားဒေဝရဟံငါဘုရားသာသနာမှာသင်ခန်းစီးပလိုက်ပြီးတော့သာသနာရဲ့အကျိုးလေးကိုတူတက်နိုင်သမျှလုပ်ခဲ့တဲ့အကျိုးကျေးဇူးကြောင့်ဘာပဲပြောပြောဗဒကဘာတစ်ချက်လုံးမှာအကုသိုလ်ငရေကမလွတ်ဘူးတာမလွတ်တာကနေအ ਨੇ ဆုံးတော့လွတ်သွားပြီတဲ့ခါမှာဒီမှာတို့ထေရဝါဒဗုဒ္ဓသာသနာရဲ့မြတ်စွာဘုရားထေရဝါဒဆိုတော့ထေကြီးဝါကြီးတည်ယူလာတဲ့ဗုဒ္ဓရဲ့တရားတွေကိုစာအုပ်အဖြစ်နဲ့ဒီနေ့ print out လုပ်ထားတဲ့စာတွေဖတ်ကြည့်ပါနော်အဲ့ဒီမှာပါပါတယ်အဲ့တော့ဒေဝရဟံမြတ်စွာဘုရားပေါ်မှာယုံမှကောက်ကြည့်တဲ့စိတ်နဲ့ဒုက္ခအမျိုးမျိုးပေးခဲ့တယ်လို့မြတ်စွာဘုရားရဲ့တာဝကသားတော်ဘိန္နသာမင်းကြီးနိဗ္ဗာန်ရောက်အောင်တရားရခဲ့ပေမဲ့လို့သူ့မွေးတဲ့သားတွေဟာပြည်သူကနေမင်းနန်းသုံးအောင်ပေါ့နော်ဒီဘယင်စာဘယင်ရဲ့ဘိန္နသာမျိုးရိုးကိုဖြတ်ပေးရတဲ့အဖြစ်ကိုဖြစ်တဲ့အဖတ်တတ်တဲ့သားတွေဖြစ်နေဘဝတွေယုံညံ့ခဲ့အောင်ဖြစ်ခဲ့တဲ့ဖန်တီးခဲ့တဲ့ဇေယျမကောင်းကိုမတင်ခဲ့တဲ့ဒေဝရတ်လိုစိတ်တတ်မျိုးကြောင့်တိုင်းပြည်မှာဘယင်မျိုးရိုးဘယင်သားရဘယင်မျိုးရိုးအဆုံးသတ်သွားပါတယ်အဲ့တော့ကျမနိုင်ငံတကာနိုင်ငံမှာပဲဖြစ်ဖြစ်ကိုဘာသာတရားမှာဖြစ်လေ့လာတဲ့အခါမှာတိတ်တရမင်းသားဘဝမဖြစ်စင်မြတ်စွာဘုရားဟာဘလို့တန်နေရမှာဘလို့တွေဆွတ်တောင်းခဲ့တယ်ဘလို့တွေစူးစမ်းအထောက်ခဲ့တယ်ဆိုတာအသေးစိတ်လေ့လာသလိုပဲသူ့ရဲ့နောက်ဆုံးခီးမှာပေါ့နော်ဘလို့သူအဆုံးသတ်လဲဆိုတာအဲ့ဒါကျမကအသေးစိတ်လေ့လာတယ်အစဆိုတာရှိရင်အလဲဆိုတာလည်းရှိတော့အဆုံးဆိုတာလည်းရှိရမယ်ဒီလိုပဲဒေဝရတ်ဟာအစမကောင်းခဲ့လို့အနှောင့်မတိကြတဲ့ဘဝဖြစ်တယ်။သို့တော်လည်းမြတ်စွာဘုရားရဲ့မေတ္တာတော်ကြောင့်သင်္ကန်းစီးပေးခဲ့တဲ့အရှိန်သူလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုကြောင့်သူဟာငရဲမှာဗရကဘာမှာအခန်းအဖန်905ကွာသူခံစားရပြီးတဲ့အချိန်မှာသူဟာပစ္စေကဗုဒ္ဓပြန်ဖြစ်မှာပါပဲ။အဲ့တော့တချို့တန်ဃာတွေကအော်ဒီဒေဝရတ်ပြောတာဒေဝရတ်ဟာတချိန်ကျရင်ပစ္စေကဗုဒ္ဓဖြစ်မှာမှန်တယ်။ဘာကြောင့်ပစ္စေကဗုဒ္ဓဖြစ်လဲဆိုရင်ကျမတို့နှလုံးသားမှာဘုရားတည်းလို့ပြောတဲ့မြတ်ဗုဒ္ဓရဲ့မေတ္တာတရားကြောင့်သင်္ကန်းစီးခဲ့တဲ့ဌာနအချိန်မှာကုသိုလ်ကောင်းမှုလုပ်ထရကြမလို့သူဟာငရဲကိုစောက်ထိုးမကြဘဲနဲ့ဟိုငရဲမှာတော့ဂျိုကပ်ငရဲမှာတော့တဏှာပိတ်ဆက်ရမယ်သို့တော်လည်းပဲဝိကျွေးကြည်ပြီးတဲ့ခါမှာပြည့်စေကဗုဒ္ဓတခုတော့တစုတော့ဖြစ်မယ်ပေါ့နော်ပြည့်စေကဗုဒ္ဓဆိုတော့အညာမညာဖရာတစုပေါ့အဲ့ဒါတော့ဖြစ်မယ်ပေါ့ဒါပေမဲ့လို့ကျမတို့ပြောချင်တာဒီကနေ့ကျမတို့နိုင်ငံမှာကျမတို့ပြည်သူတွေလိုလားတဲ့ပြည်သူအစိုးရကိုကျမတို့ရခဲ့ပါအဲ့ဒီအတွက်လည်းကျမတို့လူပေါင်းဘဝပေါင်းများစွာပိတ်ဆက်ခဲ့ရပါပြီ။အဲ့ဒီလိုအနေထားမျိုးမှာပဲအခွင့်အရေးပေါင်းစုံကိုဆုံးရှုံးခံပြီးတော့ကျမတို့တိုင်းပြည်အတွက်ကိုကျမတို့ပိတ်ဆက်ခဲ့ရတဲ့အထဲမှာဒီကနေ့နိုင်ငံတော်တိုင်းပြည်ငံပုတ်ကိုငင်းငယ်နိုဘယ်ဆုရှင်ဒေါက်အောင်ဆန်းစုကြည်ရဲ့ပိတ်ဆက်ခဲ့ရတဲ့ဒုက္ခပိတ်ဆက်ခဲ့ရတဲ့ဒုက္ခဆိုတာလေကျမတို့ကပိတ်ဆက်လို့ပြောတကယ်တော့ပိတ်ဆက်တာမဟုတ်အမေဒေါက်အောင်ဆန်းစုကြည်နှလုံးသားမှာ तू လှုပ်ပေးမယ်လှုပ်တဲ့လှုပ်ထတဲ့အရာတွေကို तू လှုပ်မယ်အမှန်တရားကိုဖြစ်အောင်လှုပ်မယ်ဆိုတော့သူ့ရဲ့တာဝန်ယူမှုတာဝန်သူ့မှုစိတ်ဓာတ်တွေရဲ့လှုပ်ခဲ့မှုရဲ့အပုံတရားပုံတပုံတော့ကျမတို့အခုဒီကနေ့လက်ရှိအနှုတ်လက္ခဏာမြင်နေတဲ့လူတွေလှုပ်ဖူးသလားလို့ကျမတို့ပြန်ပြီး research လုပ်လို့ရပါတယ်
อะทุทะเพียงบ่อะกูนำแม่จีนี่แหละมันลีไดนูยางกงไดวงจีจุ๊ดตุมะกวยไดวงจีจุ๊ดตุไอ้โหลตะตะคายนูสนาเมนูญูญูเต็นนูดิจม่าอะกูตันเทรุเนาะจ้างไก่พุ่นเปียวเยอุตันเทรุเนาะอะกูปึกตวาดะเย่ทุตุอ้าล้งนี่ตะอูจีนซีเยอะสะอะเลอะนาวเล่นนี่เยนี่อณีทาที่โจม่ารีเสิร์ชเสียจะลงไปเล่ลาจีบาจม่าပြောได้สกาตะคูเดอน้าถามมันลงไม่เข้าป่าวไอ้หลูดิลุกแค่แต่ตะไม้จ้องมาตะไม้มาตะไม้กองจั่นนี่แกเล่มาถามไปပြောเสียบาสิเลยลูกจม่าตีจินมาเลยจม่าไม่ตีแกบาจม่าเมียนมาနိုင်ငံนี่63ဖေဖော်ဝါရီ16ရက်နေ့ဆက်ပြီး15ရက်နေ့ဆက်ပြီးจม่าเมียนมาနိုင်ငံကိုကြောခိုင်းခဲ့ရတော့တကြောင်မို့လို့อเมริกันနိုင်ငံ2000ခုမရောက်ခင်ဒီလိုတစ်နှစ်ကိုတစ်ချိန်တလားတလားပြန်ပေမဲ့လို့2000ခုနှစ်နောက်ပိုင်းမှာကျွန်မ7နှစ်တစ်ချိန်မြန်မာပြည်ကိုပြန်နှစ်ခေါက်ပဲရှိပါအဲ့တော့ကျွန်မပြောချင်တာ excuse me ကျွန်မတို့အပါဝင်လူတယောက်ကစကားတွေပြောလာတယ်ကျွန်မသူပြောတဲ့စကားကိုမှန်လားမှားသလားအကျိုးကြောင့်စီရော်သလားအမှန်တရားပြောသလားဆိုတာကျွန်မတို့ကအစအလယ်အနောင်ဆုံးအောင်ကျွန်မတို့လေ့လာလို့ရပါကျမကပြောခဲ့တဲ့စကားတွေရှိပါတယ်တသက်ခိုင်နဲ့ပတ်သက်တာတွေညွညွသေးနဲ့ပတ်သက်တာတွေကျမဒီဒီပြောခဲ့တာရှိပါတယ်ကျမရဲ့ page မှာ share ဖွေဖတ်ပါ Facebook ကလည်းမဖြုတ်ပါဘူး delete မလုပ်ပါဘူးကျမလည်းပဲ delete မလုပ်ပါဘူးအဲ့တော့အမှန်တရားကိုမြင်အောင်ကျမကချပြတာပုံကိုရေးရစော်ကားတာမဟုတ်ဘူးသို့တော့အမှန်တရားကိုမြင်အောင်ချပြလို့လူတယောက်ကအမှန်ကိုမြင်သွားပြီးတော့ဟာဒါတွေကဟုတ်တာပဲငါတို့တွေလည်းဒါကြီးမြင်နေတာပဲဆိုတဲ့စိတ်ဓာတ်နဲ့ democracy ဆိုတဲ့စနစ်ဟာအမြင်မတူအသွင်မတူအသားအရာမတူဘာသာမတူလူမျိုးမတူအရာရာမှာအစစအရာကွဲပြားခြားနားမှုရှိတဲ့နော်အဆုနှစ်ခု negative နဲ့ positive နှစ်ခုမှာအပြန်အလှန်ယဉ်ကျေးမှုနဲ့အဆင်ပြေအောင်မိမိနဲ့အတူမိမိပတ်ဝန်းကျင်ကိုငြိမ်းချမ်းစွာနေတတ်အောင်သင်ပေးတဲ့ချမှတ်ပေးတဲ့စည်းကမ်းဟာဒီမိုကရေစီပါအဲ့ဒီလူမျိုးမှမနေနိုင်ဘူးဆိုတာဟာဒီမိုကရေစီလည်းမဟုတ်သလိုအဲ့ဒီဒီမိုကရေစီအခြေခံမရှိရင်ဒီမိုကရေစီဖယ်ရယ်ပြည်ထောင်စုဆိုတာဘယ်နိုင်ငံမှာမှဘယ်တော့မှမအောင်မြင်ဘူးဆိုတာကျွန်မဘဝမှာကျွန်မတွေ့ကြုံခဲ့တဲ့အတွေ့အကြုံတွေနဲ့ရင်းပြီးတော့ကျွန်မရှာဖွေမှုတွေနဲ့အဖြေပေးပြီးတော့ကျွန်မပြောခဲ့တာကျွန်မဟာမြန်မာနိုင်ငံတော့အချိန်မရလို့စာဖတ်ဖို့ဘ ഹു တုဒ္ဒနဲခဲ့ရင်နဲခဲ့မယ်လူနာနားမှာရှိတဲ့အချိန်နားတဲ့အချိန်မှာကျွန်မစာဖတ်ဖို့အချိန်ရချင်းရမယ်ကျွန်မနိုင်ငံသားကိုစပြီးရှေ့လန်းထွက်တယ်ဟိုကကျွန်မဘဝမှာတနေ့ကိုဆက်နိုင်အလေးလုပ်ပြီးတပတ်ကို3ရက်တာလောက်ရပြီးကျန်တဲ့အချိန်တွေကကျမအတွက်စာဖတ်ဖို့ခွင့်ရေးတွေအများကြီးရခဲ့တယ်။ဒါကြောင့်မို့ကျမစာရေးဖို့အချိန်တွေရခဲ့တယ်။စာရေးဖတ်ဖို့အချိန်တွေရခဲ့တယ်။ဒီကနေ့ Facebook ဆိုတဲ့ Internet Communication Society တစ်ခုဖြစ်လာတဲ့အတွက်ကြောင့်မို့ကျမမြန်မာနိုင်ငံသူနိုင်ငံသားတွေကိုစာဖတ်ဖို့အချိန်များတဲ့သူအပါအဝင်နော်ကျမပြောချင်တဲ့စကားတွေကို Facebook Communication ကနေကျမပြောခွင့်ရတဲ့ကြောင့်ကျမအရင်ပဲ Facebook Mark Zuckerberg ကိုလည်းကျေးဇူးတင်ပါတယ်။ဒါကြောင့်မို့ဒီကနေ့ကျမတို့မြန်မာနိုင်ငံမှာနိုင်ငံသူနိုင်ငံသားတွေတကယ်လိုအပ်နေတာကမိသူမစို့တော်မျိုးတောင်ပေါ်သားကောမြေပြန့်သားကောတောသားကောမြို့သားကောဘာမှခွဲခြားစရာမလိုပါဘူးလူ့ကိုလူလိုမြင်ပြီးလူ့ကိုလူလိုတန်ဖိုးထားပြီးတော့မိမိသိထားတဲ့အတတ်ပညာကိုတပားသူကိုသိစေခြင်းအဲ့ဒီလူကိုခေါ်ယူပြီးတော့မိမိအိမ်မှာသင်ပေးနိုင်တဲ့အခွင့်အရေးမရှိတောင်မှမိမိသိထားတဲ့တတ်ထားတဲ့ဘ ഹു တုဒ္ဒါကိုမျှဝေပေးခြင်းဖြင့် sharing is caring ဆိုတဲ့အင်္ဂလိပ်စကားလိုပေါ့နော် sharing is caring ဆိုသလိုပဲမျှဝေခြင်းဖြင့်အများသူငါကိုဟိုပြုစုစောင့်ရှောက်ခြင်းပြုစုပေးခြင်းဟိုအတူတကွစုပေါင်းခြင်းဆိုတဲ့စိတ်ဓာတ်မျိုးနဲ့ငြိမ်းချမ်းရေးရအောင်တည်ဆောက်နိုင်မှုလိုပါတယ်ဒီမိုကရေစီလို့အော်နေပြီဒီမိုကရေစီယဉ်ကျေးမှုမရှိဒီမိုကရေစီအော်ပြီဒီမိုကရေစီစီကံမရှိဘဲနဲ့ကိုလှုပ်ရှင်ရကိုလှုပ်ပြီးတော့မှကိုသွားနိုင်မယ်ဆိုရင်ဒီမိုကရေစီဆိုတာကျမတို့ဖျားမှကတ်တဲ့ရွှေဆက်ကူရွှေသင်ငန်းပါပါလေးလိုပါပဲအလွန်မှပါလျာပါတယ်အဲ့ဒီပါလေရတဲ့အရာကိုရွှေုံဖျားမှာရွှေရောင်နဲ့ဝင်းနေအောင်မြင်ခြင်းစစ်စီတကယ် profession တွေကိုရတဲ့တေချာစေးကြောပြီးရင်စစ်စီတေချာတုတ်ပြီးတော့မှဒီရွှေပြားကိုကတ်ပြီးတော့မှရွှေရောင်ဝင်းနဲ့เนาะရွှေအတုမပါတဲ့ရွှေရောင်ဝင်းနဲ့ရွှေတကုံဖျားယူကျွန်မဖူးမြော်မှာပါအဲ့လိုပဲဒီရွှေရောင်ပပလေးဟာအလွန်တပ်ပယ်တဲ့လှပတဲ့သင်္ကန်းလေးဖြစ်နိုင်တယ်လို့လောက်တဲ့သူကအသုံးမကျရင်ကလေးကကြစ်လုံရင်အဲ့ဒီရွှေရောင်ပပလေးရကြေမွသွားပြီးတော့လေထဲမှာလွင့်သွားနိုင်ပါတယ်အဲ့ဒါဟာဒီမိုကရေစီပဲဘာလို့လဲဆိုတော့ဒီမိုကရေစီဆိုတာဟာနောက်ကနေရောဒုံမိုးဓာမိုးဆိုတဲ့ဥပဒေဆိုတဲ့ဘောင်ကြီးကိုပြပြီးတော့မှလမ်းဘေးဇုံလမ်းကွာမှာက
จิงตะลุงเนี่ยส่องပြီးတော့มาဥပရိကိုဖောက်ပြတဲ့ရွှမ်းဆိုတစ်ချက်ရိုက်လိုက်ဟိုဆာဒီအာရေဗျာမှာလို့ပေါ့နော်ဟိုမိန်းကလေးတွေကခေါင်းမှုချုပ်ပြီးသွားရတယ်ခြေတော်လေးမြတ်ဖော်သွားမိပြီးလင်လည်းမပါဘဲနဲ့တန်းသွားတယ်ဆိုရင်ခြေတော်ရိုက်ခံရတဲ့ဂျိန်နဲ့ဒါဆာဒီအာရေဗျာမှာလုတ်ဖြစ်လွယ်သိတယ်အဲ့လိုပဲစင်ကာပူမှာဆက်လက်တောက်ရမယ်နေမှာဆက်လက်တောက်မယ်ယထာဘုံမှာဆက်လက်မတောက်ရဘူး PK မစားရဘူးနော်ကွန်သတိမထွေရဘူးတွေးတာနဲ့ဒန်တက်မယ်ဖိုင်းတက်မယ်အဲ့ဒါတွေကအမှန်ကန်လုပ်ရတယ်လို့အဲ့တော့အဲ့ဒီလိုဥပဒေနဲ့ကိုတော့ပြောလို့ကျွန်မတို့မပြောချင်ဘူးဘလို့ခေါ်မလဲတတ်မှတ်စရာမလိုဘူးဒီမိုကရေစီဆိုတာဟာဒီကနေ့အမေရိကန်နိုင်ငံမှာဒီမိုကရေစီစီကံဒီမိုကရေစီဥပဒေကိုသမရအပါဝင်လူတိုင်းလိုက်နာရတယ်ပိုချုပ်ဆိုတာတော့ပို့ပြီးတော့စိုးသေးတယ်နော်ဒီကနေ့ဒေါ်နယ်ထရန့်တက်လာတဲ့အချိန်မှာပိုချုပ်တယောက်အခုပြီးခဲ့တဲ့ဘက်ကပဲပေါ့နော် retire ယူသွားတယ်ဟိုဘယ်လို resign လုပ်သွားတယ်သူတို့သူဒေါ်နယ်ထရန့်လုပ်နေတဲ့လုပ်ငန်းတချို့တချို့တွေထဲမှာသူပါဝင်တူဆောင်မှုဟိုကောင်မြန်မလုပ်ပေးနိုင်လို့ဆိုတဲ့သူရဲ့တိတ်ခါကိုသူဆယ်တဲ့နေနဲ့လွတ်ထွက်သွားတယ်အဲ့တော့ဒီလိုပဲ democratic နဲ့ republican နဲ့တက်လာတဲ့အနေအထားမှာလဲ republican ရော democratic ကိုနှစ်ခုလုံးရဲ့ principle က democracy ဆိုတဲ့ principle မှာမူတည်ပြီးတော့မှအခြေခံဥပဒေအောက်မှာတည်ထောင်သွားတာအဲ့ဒီနေရာမှာဒီကနေ့ဟောပေါ့ဟိုအခြေခံဥပဒေကို update လုပ်တယ်ဆိုတာဒါပြောတာ american နိုင်ငံမှာအခု pop 11ကိုမဲထဲပါဆိုပြီးတော့ democratic republican က alpha လုပ်တယ်အဲ့ဒါကဘာလဲဆိုလို့ချင်းအဓိပ္ပာယ်ကတော့အော်ကြောက်ကက်ယောဂဖြစ်နေလူနာတွေကြောက်ကက်ဆေးဖို့နောက်ပြီးတော့အရေးပေါ်လူနာခေါ်တဲ့အခါမှာ911ကိုနှိစရာနေရာမှာ within 2 minute တွင်ရောက်အောင်လုပ်ပေးနိုင်ဖို့ဆိုတဲ့ပြည်သူတွေရဲ့ဘဝအသက်ကိုစီစဉ်ကိုကာကွယ်ပေးနိုင်တဲ့ကြမ်းမဲ့ဆောင်ရှောက်မှုကိုထောက်ပံ့တဲ့အခြေခံဥပဒေနောက်ထပ်တစ်ခုအဲ့ဒီလိုပဲမြန်မာနိုင်ငံမှာလည်းကျွန်တော်နိုင်ငံမှာဒီကနေ့ကျွန်တော်ပြောနေတဲ့အခြေခံဥပဒေကိုပြောင်းကျင်တဲ့အသက်လိုချင်နေဆိုတာလေကျွန်တော်မြန်မာနိုင်ငံအတွက်မှာနေထိုင်တဲ့တိုင်းရင်းသား135မြို့နဲ့မြန်မာနိုင်ငံသားအဖြစ်ကိုမှတ်ပုံတင်ကင်ဝင်ရထားတဲ့ပြည်သူတွေအားလုံးရဲ့အသက်အိုးအိမ်စီးစိမ်ဆိုတဲ့နံပါတ်1ပထမဖြစ်တဲ့ကျန်းမာရေးဖို့စောင့်ရှောက်မှုမှာပထမတန်းဖြစ်နိုင်အောင်လုပ်ပေးနိုင်မှုတွေကိုဥပဒေမူတွေဘောင်တွေနဲ့လုပ်တဲ့နေရာမှာအခြေခံဥပဒေပြည်သူတွေနဲ့ပတ်သက်တဲ့ဒေသဆိုင်ရာဥပဒေနဲ့ပတ်သက်တာတွေအားလုံးဟာရန်ကုန်မြို့မှာမှမဟုတ်ဘူးမန္တလေးမြို့မှာမှမဟုတ်ဘူးရှမ်းပြည်နယ်မှာမဟုတ်ဘူးကရှင်ပြည်နယ်မှာမဟုတ်ဘူးဟိုစလုံးနေတဲ့နေရာမှာမဟုတ်ဘူးဘယ်နေရာသွားသွားဒီဥပဒေနဲ့ဒီဝန်ဆောင်မှုဟာအပြည့်အဝရရှိရမယ်ဆိုတဲ့မူအဲ့ဒါကိုဒီမိုကရေစီလို့ခေါ်တယ်ဒီမိုကရေစီဖယ်ရယ်ပြည်ထောင်စုဆိုတာခွဲထွက်ရေးမဟုတ်ပါဘူးဒီမိုကရေစီပြည်ထောင်စုဆိုတာမိမိတို့ပြည်နယ်မှာထွက်တဲ့မြေပေါ်မြောက်အတန်းဇာတ်ပစ္စည်းတွေကိုပြည်သူတွေအတွက်ကိုအချိုးကျခွဲဝေပြီးတော့မှသုံးဆွဲဖို့နံပါတ်1ပညာရေးကျန်းမာရေးကိုခွဲဝေသုံးဆွဲဖို့နောက်တစ်ခါလုံခြုံရေးနော်စီးပွားရေးနဲ့ပတ်သက်လို့ခိုင်ခန့်မှုတွေကုမ္ပဏီတွေစားစရာတွေကိုပံ့ပိုးပေးဖို့ဒါဟာဒါကြောင့်မို့လဲအခွန်ဆောင်တချို့ state တွေမှာအခွန်ပေးရတယ် tax ပေးရတယ်အဲ့လိုပဲမြန်မာနိုင်ငံမှာလည်းတိုင်းနယ်ပြည်နယ်14ခုအခု2008အခြေခံဥပဒေကြီးတဲ့စာအုပ်ထဲမှာပါ2000အခုဆိုတိုင်းနယ်ပြည်နယ်15ခုဟောကိုယ်ပိုင်အုပ်ချုပ်ခွင့်ပေးထားတဲ့ဒေသတွေပေါ့နော်အဲ့ဒါကြတော့ပြည်ထောင်စုဒီနေပြည်တော်ကလည်းဒါတိုင်းအုပ်ချုပ်ခွင့်ရှိတယ်ပြောတယ်ဒါပေမဲ့လို့အဲ့ဒီနေပြည်တော်ကဒါတိုင်းအုပ်ချုပ်ခွင့်ရှိပါတယ်ဆိုရင်နေရာတွေကိုဒီကနေ့ဗိုလ်ချုပ်မင်းအောင်လှိုင်ကိုယ်တိုင် uniform နဲ့ဝါကိုလမ်းလျှောက်ဟောဘယ်လိုခေါ်မလဲကားမောင်းပြီးသွားလို့မရအောင်အဲ့လိုပဲမြေဒီကိုပိုင်အုပ်ချုပ်ခွင့်ရတဲ့ဒေသတွေမဆိုစစ်တပ်ကဝန်ထမ်းတွေပြည်သူရဲတွေဘယ်သူမှယူနီဖောင်းနဲ့သွားလို့မရဘူး။မှန်တိုင်းပြောရင်ဗီဇာလို့တာမပြောချင်တာအဲ့လိုဗီဇာမှမပိုင်ဝင်ခွင့်တော့မရဘူးဆိုတဲ့မျိုးနဲ့ကိန်းရှိကိန်းငန်းနဲ့ပြောနေတယ်ဒီကနေ့ဝါပြည်နယ်ဒေသဟာနမူနာပါပဲ။အဲ့တော့တိုင်းနယ်ပြည်နယ်အားလုံးမှာပြည်သူတွေရဲ့နှလုံးသားမှာလိုချင်တာကနံပါတ်1ကငိမ့်ညမ်းစွာအတူတကွနေထိုင်နိုင်ရေးမိမိတို့ရဲ့စီးပွားရေးကိုအေဂျင့်ဆိုတာလုပ်ကဲနိုင်ရေးဆိုတာကပထမဖြစ်ပါတယ်။ဒါကြောင့်မို့ကျွန်မတို့အခုဒီကနေ့ United Nation မှာတကယ်ပြီးခဲ့တဲ့အပတ်ကပဲအောက်တိုဘာ24ရက်နေ့ကနှစ်ပတ်လည်းတောင်းဆိုတယ်။အဲ့ဒီမှာဘာပြောသွားလဲဆိုတော့ဒီ Antonio Guterres ကပြောသွားတဲ့အချိန်မှာကုလသမဂ္ဂအပေါ်မှာဒီကမ္ဘာကုလသမဂ္ဂအဖွဲ့ချုပ်ကြီးကိုယုံကြည်မှုတွေပြက်ပြားမှုတွေကိုဖြေထုတ်ပေးဖို့ယုံကြည်ပြန်လည်ရရှိဖို့အတွက်သူတို့လုပ်ရမယ်နံပါတ်1။နောက်တစ်ခါအဘလေဟိုစိပေးဒုက္ခဖြစ်နေတဲ့လူတွေကိုကူညီဆောင်ရှားရမယ်လူခွင့်ရေးတွေဆုံးရှုံးမှုတွေကိုစုံဆောင်ရှားရမယ်ဆိုတော့ပြောဆိုတာတွေအများကြီးပဲရှိပါတယ်ကျွန်မလည်းမနေ့ကထပ်ပြောပြပါပြီဒီနေ့လည်းထပ်ပြောလိုက်ပါအောင်မယ်ဒီနေ့ပြောတဲ့အပြင်ကိုကျွန်မဒီနေ့ပြည်သူတွေကိုဟိုပါပေါ့နော်ဟိုဘလို့ခေါ်မလဲကြားဘူးအောင်လို့ဒီလိုအတန်တွေကိုနားထောင်ပါလို့ကျွန်မပြောချင်ပါတယ်ဒါတွေကအဖို့တန်တဲ့အတန်မျိုးပါအဲ့တော့သူက United Nation ရဲ့ဒီနှစ်ပတ်လည်ရဲ့ယုံကြည်ချက်မှာဗာပြောထားလဲဆိုတော့နှစ်ပတ်လည်မှာပေါ့နော်သူပြောထားတာအဲ့တော့သူက United Nations Day marks the birthday of our founding charter အဲ့ဒီကနေ့လက်ရှိကုလသမဂ္ဂရဲ့အတွင်းမူချုပ်ပေါ့နော်ဒါပေမဲ့သူရဲ့သိက္ခာနဲ့ကုလသမဂ္ဂရဲ့ဒီကနေ့ရည်တည်နေတဲ့အနေအထားမှာသိက္ခာရ
တပြားမအောင်မရှိလောက်အောင် minus down 0 ကျွဲပါတယ်တကယ်တမ်းပြောရလို့ရှင်ဒါကျမနမူနာကျမဒါမြန်မာနိုင်ငံသူနိုင်ငံသားတွေကိုကျမတက်ထားတဲ့ပညာနဲ့မျှဝေပေးနေတာနော်ကုလသမဂ္ဂမှာကျမတို့မြန်မာနိုင်ငံကလှုပ်သွားတဲ့ဟိုဘယ်လိုခေါ်မလဲဟိုဥဒ္ဒလို့ဂုံတိတ်ခါရှိတဲ့မြန်မာနိုင်ငံရဲ့ဂုံတိတ်ခါကိုမြင်စေခဲ့တဲ့ကပ္ပကုလသမဂ္ဂမှာအလုပ်လုပ်ခဲ့တဲ့ထွေထွေတွေးမှုချုပ်နော်အဲ့ဒါဥဒ္ဒနော်ကတ်ဝါဟိုင်းနောက်တစ်ခါနမကြီးတွေထဲမှာပေါ့နော်နောက်တစ်ခါကိုဖီအာနန်တို့လိုသမကုလသမဂ္ဂအတွင်းမှုချုပ်တွေကလွဲရင်ကြံတဲ့လူတွေကကုလသမဂ္ဂကိုအသုံးမချအောင်လုပ်သွားကြအောင်အမေရိကန်နိုင်ငံကကုလသမဂ္ဂကိုထောက်ပံ့ပြီးတော့လှူဒန်းနေတဲ့ငွေကြေးမပေးတာ10နှစ်လောက်ရှိနေမြန်မာနိုင်ငံသူနိုင်ငံသားတွေမသိလို့ပါ one decade ဖြစ်နေပါပြီအဲ့ဒါကြောင့်မလို့ဒီကနေ့ကုလသမဂ္ဂမှာနှစ်ပတ်လည်ဖြစ်တဲ့အနေထားမှာဘာပြောသွားလဲဆိုတော့ to repair broken trust အဲ့ဒါရှင်းရှင်းလေးပဲလေ to repair ပြင်ဆင်ဖို့ broken trust နော်ကုလသမဂ္ဂမယုံကြည်ကြတော့တဲ့အယုံကြည်နေလာတဲ့မှုတွေကိုပြန်လဲပြီးတော့ repair ဆိုတော့ပြင်ဆင်ရတော့မယ်ပြင်ဆင်နံပါတ်1ဒါနံပါတ်1ကိုပေးထားရအောင်ကုလသမဂ္ဂမယုံကြည်တဲ့အနေထားကိုပြန်လဲပြင်ဆင်ဖို့အတွက် repair ဆိုတော့ပြန်လဲပြင်ဆင်ရမယ်နောက်နံပါတ်2 heal our planet heal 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 ဆိုတာကျမ်းမှာပါဗမာလိုပြောရရင်တော့ဒီ planet ဆိုကဘာကြီးပေါ့နော် planet ကြီးဂျိုးတို့ကြီးတစ်ခုလုံးဗမာရှိတဲ့လူတွေနေထိုင်တဲ့ကဘာကြီးလူတွေနေထိုင်တဲ့ဒီကဘာကြီးကျမ်းကျမ်းမှာမှာရှိဖို့လောက်ရမယ်ဟုတ်ပြီနော်နောက်တတိယချက်က to leave no one behind ဆိုလိုချင်တာကမိသူတူတူတယောက်မှပေါ့နော်နောက်မှကြံပြီးတော့မနေခဲ့ရစေဘူး။နောက်နောက်နံပါတ်၄ချက်က to uphold dignity for one and all as united nation မြန်မာနိုင်ငံအပေါင်းပေါ့ကမ္ဘာလုံးမှာရှိတဲ့ပြည်သူပြည်သားတွေအားလုံးဟာမိမိတို့ရဲ့လူခွင့်ရဂုဏ်သိက္ခာတွေနဲ့အတူ one a country one nation လို့ပြောသလိုကျွန်တော်ပြောနေသလိုပဲ united nation အောက်မှာရှိရမယ်ဆိုတော့ united nation ရဲ့ဒီနေ့ဟို reaffirm and commitment ဆိုတဲ့သူတို့ဟိုပါတော့ဟိုသူတို့လှုပ်ဆောင်မဲဆိုတာကိုကြည့်ပေးတဲ့စကားတစ်ခုကိုသူထည့်ပြောလာတယ်အဲ့တော့သူပြောတာနားထောင်ကြည့်လိုက်ပါနော် embodies the hopes dreams and aspirations of we hope and dream စနားထောင်ကြည့်နော်ပြောလင်းချက်နဲ့အိမ်မက်တွေပေါ့ plan of united nations work to give practical meaning to their charter despite the odds and the obstacles we never give up Extreme poverty is being reduced, but we see inequality growing. Yet, we don't give up, because we know by reducing inequality, we increase hope and opportunity and peace around the world. Climate change is moving faster than we are, but we don't give up, because we know that climate action is the only path. Human rights are being violated in so many places, but we don't give up. Because we know that respect for human rights and human dignity is a basic condition for peace. Conflicts are multiplying, people are suffering, but we don't give up. Because we know every man, woman, and child deserves a life of peace. On United Nations Day, let us reaffirm our commitment to repair broken trust, to heal our planet, to leave no one behind. To uphold dignity for one and all as United Nations. ဒီစကားလုံးဟာအမှန်တရားတိုင်းပြောမယ်ဆိုရင်အလွန်မှတန်ဖိုးရှိတဲ့စကားလုံးပါပဲ။သို့တော့ overall ကိုကြည့်လိုက်တဲ့အခါမှာဘာတွေစိတ်မကောင်းဆိုတွေးရလဲဆိုလို့ရှိရင်ဒီ Secretary General ဆိုတဲ့ဒီကုလသမဂ္ဂထွေထွေးမှု Antonio Guterres ကသူကမွတ်စလင်နိုင်ငံလာတယ်။သူကိုယ်တိုင်ရဲ့သူ့ရဲ့နှလုံးသားမှာမွတ်စလင်ဆိုတဲ့ nationalization ဆိုတဲ့အခြေအလုံးမှာရှိထားပြီးတဲ့ခါမှာအမှန်တရားကိုမြင်အောင်အမှန်တရားကိုသိအောင်အမှန်တရားပေါ်မှာယက်တည်ဖို့ကြတော့သူ့မှာစွမ်းအားအပြည့်အဝမရှိခဲ့ဘူး။အခု United Nations ရဲ့ anniversary မှာလည်းပဲမကဘူး human right နဲ့ပတ်သက်ပြီးပြောလာတဲ့အနေထားမှာလည်းပဲ
ကျမတို့မြန်မာနိုင်ငံအတွက်ကိုကိုယ်စားလှယ်အနေနဲ့ဆိုရန်ဟီလီဆိုကိုရီးယန်ကိုရီးယန်အမကိုရီးယန်ကအရင်ပေါ့နော်အဘန်ကမွန်ဟိုအထွေထွေတွင်းမှုလုပ်နေတဲ့အချိန်တွေကစပြီးတော့မှမစ်စ်ရန်ဟီလီကလည်းမြန်မာနိုင်ငံကိုလာတော့ကျမတို့ကပထမရည်ရွယ်ချက်ကကျမတို့တွေ့ဘူးနေတဲ့မြင်နေတဲ့အမေရိကန်နိုင်ငံရဲ့အနေအထားမှာတွေ့နေတဲ့ကိုယ်စားလှယ်တွေသည်ဥပဒေကိုဟိုအမှန်တရားတိုင်းလေးစားလိုက်နိုင်ပြီးအမှန်တရားကိုမြင်အောင်ကြည့်ဖို့လိုတယ်ဒါပေမဲ့လို့ Miss Yan Healy ကကျမတို့မျှော်လင့်ထားသလိုအမှန်တရားကိုမြင်အောင်ကြည့်အောင်ပြောဖို့ထက်ကုလသမဂ္ဂမှာ United Nation မှာမွတ်စလင်နိုင်ငံကြီးတွေကလှူပေးထားတဲ့ငွေတွေနဲ့အစွန်းထွက်ပေါ့နော်ဘာသာရေးအစွန်းထွက်မှုတွေနဲ့ Miss Yan Healy ဟာငွေတွေများစွာကိုရယူထားတယ်ဒီကနေ့တခြားနိုင်ငံကိုကျွန်တော်ပြောလို့မြန်မာနိုင်ငံမှာ United Nation အပါဝင်နော်အဲ့ဟို Human Rightနောက်ကမာဟိုဘယ်လိုခေါ်မလဲအာသူတို့ခေါ်တာဗမာလိုကျမစူးစမ်းပြီးအတန်စူးစမ်းပြီးကျမထွန်းတော်မဟာမင်းကြီးပေါ့ဒီဟိုစာခုနကကျမအခြေခံမှာပြောခဲ့သလိုပေါ့နော်လူအခွင့်ရေးမဟာမင်းကြီးဗမာလိုပြောရင်တော့အဲ့ဒီလူကြီးရဲ့လက်မှတ်ထိုးနဲ့ကြိုက်ထားပြီးတော့မှအာနိုင်ငံရေးခေါ်လုံခွင့်ရဖို့စောင့်နေတဲ့မြန်မာနိုင်ငံသားတွေအများကြီးရှိပါတယ်အမေရိကန်လာဖို့အတွက်ကိုစူးစမ်းနေလူတွေအများကြီးရှိပါတယ်အဲ့ဒီအထက်မှာ80ရာခိုင်နှုန်းကအတုတွေရှိပြီ20ရာခိုင်နှုန်းမှာအဆစ်ရှိတယ်။88အရေးခင်းတဲ့ပတ်သက်ပြီးတော့အမေရိကန်နိုင်ငံကိုရောက်လာတဲ့လူရင်းပြည်တွင်းစစ်မှာကရင်ပြည်နယ်မှာရယ်ကချင်ပြည်နယ်မှာဖြစ်လို့နိုင်ငံအမေရိကန်နိုင်ငံကိုတကယ်ရောက်လာတဲ့လူရင်းအဲ့ဒီပြည်တွင်းစစ်ကိုအကြောင်းပြပြီးတော့မှဂယူနာရှင်မဟာမင်းကြီးရဲ့လက်မှတ်ထမင်းစားလက်မှတ်ကို ID ကိုယူထားပြီးတော့မှနိုင်ငံအမေရိကန်နိုင်ငံတို့ကနေဒါတို့သွားရောမယ်လို့လည်းဖြစ်လဲဖြစ်ရောပြည်တွင်းကနေပြီးတော့တထေးတွေရှိရနေပြီးတော့ပတ်စံကို300-300ယူပြီးတော့မှလူစားလဲပြီးတော့ရှာဖတ်လုပ်ပြီးတော့ပို့လာတဲ့လူတွေအများကြီးရှိပါတယ်အဲ့တော့အဲ့ဒီလိုအနေအထားမျိုးမှာဖြစ်လာတော့ဘာတွေထပ်ပြီးတော့ complication တွေဖြစ်လာလဲဆိုတော့နိုင်ငံရေးကိုအသုံးချပြီးတော့အမေရိကန်နိုင်ငံကနေဒါနိုင်ငံလိုနိုင်ငံတွေမှာသွားရောက်ပြီးအလုပ်လုပ်နေတဲ့လူတွေရဲ့အတ္တပေါ့နော်ငါဆိုတဲ့အတ္တကြီးဖြစ်လာတဲ့အချိန်မှာအမှန်တရားမမြင်တော့ဘဲနဲ့ဒီအမှားတွေ information တွေပေးလာတယ်။အမှားတွေလုတ်တဲ့လူတွေသာများလာပြီးတော့ကျမတို့နိုင်ငံရဲ့ကောင်းကျိုးကိုပေးတဲ့လူကနေသွားတယ်။အဲ့တော့ကျမတို့ကခုနကအစောပိုင်းကကျမပြောခဲ့တဲ့စကားလို့ပဲ။မြန်မာနိုင်ငံမှာနေပြီးမြန်မာနိုင်ငံရဲ့ဂုံသိက္ခာမြန်မာနိုင်ငံရဲ့တန်ဖိုးကိုမှမထားတတ်ဘဲနဲ့မြန်မာနိုင်ငံသူနိုင်ငံသားတွေပြည်သူတွေရဲ့အကျိုးကိုမလိုလားငြိမ်းချမ်းရေးကိုမလိုလားပဲနဲ့အမေရိကန်နိုင်ငံလိုကနေဒါနိုင်ငံလိုဩစတြေးလျနိုင်ငံလိုခြားယူရိုနိုင်ငံတွေမှာသွားပြီး migrate လုပ်ရှင်တာနဲ့ပဲမြန်မာနိုင်ငံကိုလူခွင့်ရေးနဲ့အာလူခွင့်ရေးဆိုတဲ့ human right ဆိုတဲ့အကြောင်းပြချက်တွေနဲ့နော်အခုလိုမျိုးလှုပ်ရှားတဲ့လူတွေအများကြီးရှိပါတယ်ဒါတွေကိုအမှန်တရားနဲ့သက်သေနဲ့ထောက်ထားပြဖို့ကျမတို့မြန်မာနိုင်ငံကအားနည်းခဲ့တာရှိပါတယ်ဒါပေမဲ့ဒီကနေ့မှာကျမတို့ပြည်သူတွေကနေပြီးတော့ကျမပြရလား share ကြတာရှိပါတယ် United Nation ကိုကျမရေးတဲ့စာအင်္ဂလိပ်လိုရေးထားတယ်ကျမ Facebook မှာကျမ share ပေးထားပါတယ်အဲ့ကျမ page မှာပြန်ရှာကြည့်ပါရှိပါသေးတယ်ကျမမဖြုတ်ပါဘူးအဲ့ဒါကိုမြန်မာနိုင်ငံနဲ့ copy လုပ်ပြီးရေးပြီးတော့မြန်မာနိုင်ငံကနေပြည်သူတွေကနေတစ်စိကောင်းဟောဘောတော့ငါးချက်ဖို့ပဲ30ဖို့လားအကုန်ခံပြီးတော့တန်ရမြန်မာ American ဟောဘောတော့ United Nation ကိုစာပြန်ဖို့ပါလို့ကျမပြောခဲ့ပူပါတယ်ဒါအမှန်နဲ့စကားပါမြန်မာနိုင်ငံသူနိုင်ငံသားတန်း50ကျော်ရှိတဲ့အထဲမှာ10သန်းပဲစာ808စာ810သန်းUnited Nation ရအောင်ပို့ပေးနိုင်ရင်ကျမတို့ဒီကနေ့မြန်မာနိုင်ငံကိုရုပ်မှကောက်ကျစ်တဲ့စိတ်နဲ့ fake news တွေနော်မတရားပြောနေတဲ့အကိစ္စတွေအမှန်တရားဖြစ်သွားမှာပါပဲအဲ့တော့ဘင်္ဂလားပြည်ကနေပြီးတော့မြန်မာနိုင်ငံကိုရောက်လာတဲ့လူမျိုးဟာဘင်္ဂလားပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ Houseon Trump ပြောတဲ့စကားလုံးဟာအလွန်အဖို့တန်ပါတယ်အဲ့ဒီအကြောင်းကိုလည်းမြန်မာနိုင်ငံသူနိုင်ငံသားတွေတော်တော်များများနားထောင်ပြီးပြီလို့ဖြစ်တဲ့အတွက်ကြောင့်မလို့ကျမထပ်ပြီးတော့ဒီနေ့ပြင်ပြရတော့ပါဘူးကျမအမြဲပြောနေဆိုလိုက်ကတည်းသိကြသွားမှာစိုးလို့ပေါ့နော်ဟိုကျမအခုတောင်မှ2နာရီပြီတော့မယ်အဲ့တော့ကျမပြောချင်တာကဒီကနေ့ကျမတို့မြန်မာနိုင်ငံသူနိုင်ငံသားတွေမြန်မာနိုင်ငံအတွက်မှနေတဲ့လူတချို့တွေကျမမြေတားရက်ခံကျင်ပါတယ်ရှင်တို့သူများနိုင်ငံကိုပေါ့နော်ရေးကြီးရမျက်နှာရဘဝရတိုးတက်ဖို့အတွက်ထွက်တယ်ဆိုရင်ရိုးရိုးသားသားစူးစမ်းပြီးထွက်ကြပါဒီလိုမျိုးနိုင်ငံရေးခလုံးခွင့်နိုင်ငံရေးတပြားတစ်ချက်မှမလုပ်ဘဲတိုင်းပြည်နဲ့လူမျိုးအကျိုးလည်းမလုပ်တဲ့လူတွေကနိုင်ငံရေးခံစားခွင့်အကြောင်းပြချက်နဲ့နိုင်ငံရေးခလုံးခွင့်တောင်းမယ်ဆိုပြီးတော့မှသူများနိုင်ငံကိုသွားတဲ့နေရာမှာ
กชินปีเนี่ยมาชินปีเนี่ยมาชั้นปีเนี่ยมาปีรวินสิผิดลูกมะเนนัยลูกเนาะถั่วตาမျိုးဆိုတာမျိုးကိုကျမတို့จ้ากောင်းน่ะတော့စကားမဟုတ်ပါဘူးအဲ့လိုပဲရခိုင်ပြည်မှာဖြစ်တဲ့အနေထားမျိုးဆိုတာဒါတွေရတယ်จ้ากောင်းတဲ့အနေထားမျိုးတော့မဟုတ်ပါဘူးသို့တော်လည်းပဲကိုဖတ်တာကိုသွားခြင်းနဲ့အခွင့်အရေးကိုအသုံးချပြီးတော့အခွင့်အရေးလှုပ်ရှားတဲ့လူတွေကတော့ကျမယုံပါတယ်ကိုစောင်းနတ်တရားလည်းရှင်တို့စောင့်ကြည့်နေမှာပဲရှင်တို့ ਨੇ သက်ဆိုင်တဲ့ဘာသာရဆိုင်ရာအာကိုစောင်းနတ်တရားလည်းစောင့်ကြည့်နေမှာပဲလို့ကျမကတော့ယုံပါတယ်ဒါကြောင့်မလို့ဒီကနေ့မြန်မာနိုင်ငံရဲ့အနေထားမျိုးနော်အဲ့တော့ဒီကုလသမဂ္ဂအတွင်းမူကိုထရက်စ်ကမွတ်စလင်နိုင်ဇေးရှင်းဆိုတဲ့ကဘာကိုမွတ်စလင်တွေအုပ်ချုပ်ရမယ်ဆိုတဲ့စိတ်ထားမျိုးနဲ့လုပ်နေတော့ဒီကနေ့မြန်မာနိုင်ငံအပါအဝင်မြည်သည့်နိုင်ငံမှာမှဒီစနစ်ဟာဖြစ်လာမှာမဟုတ်တဲ့ကြောင့်မလို့ကုလသမဂ္ဂဆိုတဲ့အာကမ္ဘာကုလသမဂ္ဂအဖွဲ့အစည်းရဲ့တည်ရရှိတည်ချမ်းမှုဆိုတာလည်းတော်တော်လေးကိုခက်သွားပါလိမ့်မယ်။အဲ့တော့ကုလသမဂ္ဂဌာနချုပ်ကြီးကိုယ်တိုင်ကလည်းပဲဘဲမလိုက်တဲ့ဥပဒေဘဲမလိုက်တဲ့စည်းကမ်းတွေကိုထားတတ်တဲ့ကုလသမဂ္ဂဖြစ်ဖို့လိုပါတယ်။ဒါကြောင့်မလို့ခုနကကိုထရက်စ်ပြောတဲ့ to repair broken trust ဆိုတဲ့စကားဟာသူ့စကားကိုသူ့စကားနဲ့ပဲသူပြန်ပြီးငချင်းစီနဲ့ငချင်းပြန်ကြော်ပြီးပြောရမယ်ဆိုရင်ကျမတို့ပြောချင်တဲ့စကားတစ်ခုကတော့ if you want to gain the respect and trust back to United Nations then you have to change yourself to the true heart and go with along with a good Samaritan heart လို့ပြောရမှာပေါ့နော်အဲ့တော့ကျမတို့နိုင်ငံမှာဘာတွေလိုအပ်လဲလို့ကျမအဓိကပြောချင်ဒီကနေ့မင်္ဂလာပါကိုအောင်ရေဒီကနေ့ဘလုခောင်းမယ်မြန်မာနိုင်ငံသူနိုင်ငံသားတွေရဲ့မျက်စိရှိမှာအာဏာအပြည့်အဝနဲ့ရှိနေပါတယ်ဆိုတော့ပို့ချုပ်မရအောင်လိုက်အမှန်တရားကိုတတိရှိရှိနဲ့ပြောရဲဆိုရဲလှုပ်ရဲမယ်ဆိုရင်ဒီကနေ့ငင်းချမ်းရေကိုရအောင်ယူကြပါစို့ဆိုတော့အမေတော်ဆန်းစုကြည်ရင်ပို့ချုပ်မရအောင်လိုက်ရင်တိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းအားလုံးနဲ့ငင်းချမ်းရေ NC လက်မှတ်ထိုးပြီးတော့မှပြည်တွင်းစစ်ကိုငြိမ်းဆဲရပ်ဆဲပြီးတော့မှအခြေခံဥပဒေသစ်ကိုတိဆောက်က One Country One Army One President ဆိုတဲ့နေရာမှာဒီမိုကရေစီဖဲရပြည်တော်စုအောက်မှာဒီမိုကရေစီဖဲရပြည်တော်စုတက်မတော်ရှိပြီးတော့မှအဲ့ဒီတက်မတော်ဟာဒီမိုကရေစီဖဲရပြည်တော်စုရဲ့သမရရဲ့အုပ်ချုပ်မှုအောက်မှာတသွေးမသိမ်းလေးစားလိုက်နိုင်ပြီးတိုင်းပြည်နဲ့လူမျိုးရဲ့အကျိုးကိုလိုလားတဲ့ပြည်သူသားပထမပြည်သူသားပထမပြည်သူသားပထမဖြစ်ရမယ်စိတ်ဓာတ်နဲ့တိုင်းပြည်အတွက်ကိုအလုပ်လုပ်ဖို့လိုအပ်တယ်လို့ကျမတို့ကပြပြသားသားပြောချင်ပါတယ်။ဒါကြောင့်မို့လို့ကျမတို့မြန်မာနိုင်ငံမှာတရားဥပဒေကိုအခြေခံဥပဒေမူအပါအဝင်ပေါ့နော်။တရားဥပဒေကိုပြတဲ့နေရာမှာ1948မှာကျမတို့လွတ်လပ်ရေးရတာ။အဲ့တော့လွတ်လပ်ရေးအင်္ဂလိပ်ရှီကလွတ်လပ်ရေးရတဲ့ဥပဒေတွေဟာလုံးဝဖျက်သွားမယ်အဲ့တော့ဗြိတိရှားဥပဒေဟာမြန်မာနိုင်ငံနဲ့လုံးဝမပတ်သက်ရအောင်ဒါကြောင့်မို့လို့ကျမတို့မြန်မာနိုင်ငံမှာကျမတို့အခုနောက်ဆုံးပေါ့နော်အခု2018မှာအောင်သွားခဲ့တဲ့ဥပဒေပညာရှင်တွေအပါအဝင်လွန်ခဲ့သောနှစ်ပေါင်းများစွာတွေကဥပဒေဘွဲ့တွေရထားတဲ့နိုင်ငံခြားမှာပါသွားပြီးဥပဒေပညာတွေသင်ထားတဲ့သူတွေရဲ့တွေးခေါ်နေတဲ့ဥပဒေပညာရှင်တွေပေါင်းစုပြီးတော့မှမြန်မာနိုင်ငံရဲ့ယဉ်ကျေးမှုမြန်မာနိုင်ငံတွင်းမှာနေထိုင်တဲ့တိုင်းရင်းသား135မျိုးတွေရဲ့အာအခြေခံမှုယဉ်ကျေးမှုနော်လူခွင့်ရေးလူပေါင်းစည်းကမ်းအဲ့ဒါတွေပါအလုံးပေါင်းပြီးတဲ့အခါမှာနော်ဘာသာရေးလည်းအစွန်မထွက်လူမျိုးရေးလည်းအစွန်မထွက်ပဲပြည်သူတွေအကျိုးနဲ့လိုလာပြီးပြည်သူတွေအကျိုးနဲ့ညီမျှတဲ့အခြေခံဥပဒေနဲ့အညီဒီဥပဒေမူမကြီးဥပဒေတည့်ထုံးမကြီးတည့်ဥပဒေဒီဟိုပါဘောနော်အမ်ခြေကမူတွေပြင်ဆင်ပြီးတော့မှအသစ်ပြန်ဆင်ရေးဆွဲရမှာပါဘာဖြစ်လဲဆိုတော့တည့်မထုံးတို့နော်စီရင်ထုံးတို့ဆိုတာတွေကလည်းအများကြီးပြုပြင်ရမှာပါကျမတို့ခေတ္တကတော့တင်စားမော်နိုင်နဲ့အမ်ဟိုဘယ်လဲတရားသူကြီးအမှုတင်စားနိုင်မော်ဆိုတဲ့အမှုလူတိုင်းကြားမှုမှာပါနော်အဲ့ဒီဟာတွေကိုကျမတို့ပြန်လည်ပြီးလေးလိုက်ပြီးသုံးသပ်တဲ့အခါမှာကျမတို့နိုင်ငံဟာအင်္ဂလိပ်ချပေးခဲ့တဲ့အင်္ဂလိပ်ကောင်စားရေးအင်္ဂလိပ်ကမွေးထားတဲ့ Indian အစိုးရဝန်ထမ်းတွေကောင်စားရေး Indian လုပ်ငန်းရှင်တွေကောင်စားရေးလုပ်ခဲ့တဲ့အင်္ဂလိပ်ဥပဒေတွေမှန်သမျှဆိုတာတဲ့အ
ไอ้ดิอังกฤษก็ฉับไปแก่ดิไทยซีนทุ่งนี่เนาะโหไซเทชั่นนี่อารมณ์ก็เพ็ดเต็มพี่แล้วมาเมม่ามูเมม่าหันเนี่ยตีสอดเนี่ยเมม่าနိုင်ငံဥပဒေဆိုတာဖြစ်ကိုဖြစ်ရမယ် based on the american law က based on the british law ကဥပဒေကိုကြော်ယိုးယူပြီးတော့ငါတို့နိုင်ငံမှာငါတို့ရဲ့မြန်မာထုံတန်းစင်လာဥပဒေကိုဘလို့ကင်တွယ်ရမယ်ဆိုတာကိုလည်းလုပ်ဖို့လိုအပ်ပါတယ်အဲ့တော့လွတ်လပ်ရေးမရခင်ကသတ်မှတ်ထားတဲ့ဥပဒေမူကြမ်းနေဥပဒေတွေပေါ့နော်ဒီကနေ့သုံးရမယ်ဆိုရင်အဲ့ဥပဒေတွေကဆွေးမြေ့ဟောင်းနှံ့နေပါတယ်အဲ့ဒါတွေကိုကျမတို့ကဖျက်သိမ်းဖို့လိုအပ်ပါတယ်ဖျက်သိမ်းနိုင်တဲ့သူတွေလည်းရှိပါတယ်ဖျက်သိမ်းခွင့်လည်းရှိတဲ့လူတွေလည်းရှိပါတယ်အဲ့ဒီဖျက်သိမ်းနိုင်ခွင့်ရှိတဲ့အသစ်ပြန်ရေးဆွဲနိုင်တဲ့သူတွေလည်းရှိတယ်အဲ့ဒီနှစ်ခုကိုပေါင်းတဲ့အခါမှာအကောင်းဆုံးဖြစ်အောင်ဖန်တီးနိုင်တဲ့အဖွဲ့အစည်းဖြစ်ဖို့ဒီမားတို့တွေကဝိုင်းပြီးထောက်ပံ့ပေးရမှာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ပြည်သူတွေပြောပြောနေတဲ့ပြည်တွင်းစစ်ရပ်ပါပြည်တွင်းငြိမ်းချမ်းရေးကိုရအောင်ယူပါဆိုတဲ့နေရာမှာအပေါင်းလို့ရရင်မရရင်ခွဲထက်ဖို့ပဲရှိတယ်လို့ပြောခဲ့တဲ့ကချင်ကောင်းဆောင်တရအမ်ဘန်အမ်ဘန်လာအမ်ဘန်လာသူပြောရတဲ့စကားအဲ့ဒီတော့ကျမတို့ကတော့အမှန်တရားကိုမြင်အောင်ကျမပြောချင်ပါတယ်အဲ့တော့ကချင်ကောင်းဆောင်တွေဟာမြန်မာနိုင်ငံရဲ့တက္ကသိုလ်တွေမှာဘွဲ့ရထားတဲ့သူတွေပါပူကျော်အောင်ဆန်တို့ခေတုံးကပူကျော်အဲ့ဒီတုန်းကပြောခဲ့တဲ့စကားကျမမှတ်မိတဲ့စကားအလုံးတစ်ခုကျမရှိပါအဲ့ဒါကတော့ကချင်ဒူဝိုင်းကြီးကပူကျော်အောင်ဆန်ပြောခဲ့တဲ့စကားပူကျော်ငါတို့တောင်ရင်သားတွေကစာမတတ်ဘူးခင်များကပညာတတ်စာတတ်တယ်ခင်များကိုယုံတယ်အဲ့တော့တကယ်လို့ဖတ်ဆက်ပတ်လာကဒီဒီမိုကရေစီဖယ်ရယ်ပြည်တော်စုထူထောင်တဲ့နေရာမှာသဘောမတူပဲကပြက်ရက်ပြက်လုပ်မယ်ဆိုရင်ဘိုလ်ချုပ်ကိုကျုပ်တို့ဘလို့ယုံရမလဲဘလို့ပြောမလဲဘိုလ်ချုပ်ကကျုပ်တို့အတွက်ဘာလုပ်ပေးနိုင်လဲလို့မေးတဲ့အချိန်မှာဘိုလ်ချုပ်အောင်ဆန်းဖြေခဲ့စကားရိုးရိုးရှင်းရှင်းလေးပါဖဆပ်ပလာကသဘောမတူရင်ဖဆပ်ပလာကျွန်တော်ခွဲထွက်မယ်တိုင်းသားနဲ့ပူပေါင်းမယ်နိုင်ငံနဲ့လူမျိုးအကျိုးအချီးတဲ့ဒီမိုကရေစီဖယ်ရယ်ပြည်တော်စုကိုကျုပ်ထူထောင်မယ်လို့ဘိုလ်ချုပ်အောင်ဆန်းပြောခဲ့တဲ့စကားပါအဲ့ဒီစကားလုံးနဲ့ပဲပင်လုံစာချုပ်ကို20ရာစုမှာလွတ်လပ်ရေးမရခင်ပူချုပ်ကိုရုပ်မှဆိုလှုပ်ချက်မှုမဖြစ်ခင်မှာပူချုပ်အောင်ဆန်းကိုတိုင်ရေးဆွဲခဲ့တဲ့ပင်လုံစာချုပ်ပါအဲ့ဒီစာချုပ်ကိုနော် B number OK3112 ဆိုတဲ့သရှင်ကိုနားထောင်မှုတွေလူတိုင်းသိပါလိမ့်မယ်ဦးနေဝင်စိတ်ဆိုပြီးဆွဲဖြဲခဲ့တဲ့အဲ့ဒီဒီမိုကရေစီဖယ်ရီပြည်တော်စုထူထောင်ရေးဆိုတဲ့အပိုက်ကိုဥနေဝင်ဆွဲဖြဲခဲ့တယ်ဆိုတဲ့စကားကိုကျမကပြပြတတရှင်းရှင်းလင်းလင်းပြောပြရလို့ရှင်ကျမပြောတာမှားရင်မှားတယ်လို့ပြောနိုင်တဲ့လူရှိရင်ကျမကိုဒီနေ့ပြောပါတသက်ပြပါကျမနားထောင်ကျင်ပါတယ်မြင်ကျင်ပါတယ်ဥနေဝင်ဆွဲဖြဲခဲ့တဲ့စာမျက်နှာနဲ့ပတ်သက်ပြီးတော့အငင်းပွားခြင်းနဲ့ဆိုရင်ကျမကိုအချိန်မီပြောလို့ရပါတယ်တမိုင်းတစ်ခုကိုကျမတို့ပြောတဲ့နေရာမှာတမိုင်းမှာတကယ်ကြံခဲ့တဲ့တမိုင်းစကားကိုပဲတမိုင်းဆိုတာဖြစ်တာပါအမှန်တရားကိုဘယ်တော့မှဖျောက်လို့မရပါဘူး။တမိုင်းကိုပြောင်းပြန်လှန်လို့လည်းမရပါဘူး။တမိုင်းကိုဖြစ်စည်းလို့လည်းမရပါဘူး။တမိုင်းဆိုတာတမိုင်းပါပဲ။ History ဆိုတာတကယ်ကို History ပါ။ History ဆိုတာ Story မဟုတ်ပါဘူး။တမိုင်းဆိုတာပုံပြင်မဟုတ်ပါဘူး။ပုံပြင်ဖြစ်သွားတဲ့တမိုင်းဆိုတာဟာလည်းတမိုင်းအစ်မဟုတ်ပါဘူး။ဒါကြောင့်မလို့ဒီကနေ့မြန်မာနိုင်ငံမှာတိုင်းရင်းသားပြည်သူတွေလိုလားတဲ့democracy federal ပြည်ထောင်စု democracy federal ပြည်ထောင်စုတက်မတော် democracy federal ပြည်ထောင်စုတမရဆိုတဲ့စကားကိုတကယ်နားလည်ပြီးတော့တကယ်တန်ဖိုးသိတဲ့သူမှသာလင်တိုင်းပြည်နဲ့လူမျိုးပေါ်မှာစေနာအမှန်တကယ်ရှိတဲ့လူလူကျမကတော့လုံးဝအုံုံယုံတယ်လို့ပြည်သူတွေချစ်တဲ့အမေတော်အောင်ဆန်းစုကြည်ကိုလည်းပဲကျမကျေးဇူးတင်ပါတယ်တရင်ကျွတ်အခါသမယနဲ့အညီတိုင်းပြည်နဲ့လူမျိုးပေါ်မှာမေတ္တာစေနာအမှန်နဲ့တိဆောက်ပြီးတော့မေတ္တာကိုအခြေခံရင်တိုင်းပြည်ကိုထူထောင်မယ်ဆိုတဲ့အမေတော်ဆန်းစုကြည်ရဲ့စိတ်ထားနဲ့ရည်ရွယ်ချက်နဲ့မျှော်လင့်ချက်တွေပြည့်စုံပါစေလို့လည်းကျွန်မဆုတောင်းပေးနေအမေတော်ဆန်းစုကြည်ကိုလည်းပဲအမေဆိုတဲ့နေရာမှာထားပြီးဒီနေရာနေပြီးတော့ကျွန်မမိဘအနေနဲ့ထက်တူဖခင်တရားတန်ကမိဘဆရာသမားတရားနဲ့ထားပြီးဖခင်နဲ့တရားနဲ့ထားပြီးဒီနေရာနေကျွန်မကတော့လိုက်ပါတယ်လို့နော်အဲ့တော့အဲ့ဒီလိုမျိုးပဲဖះနဲ့တရံနဲ့ထားပြီးဖះတရားတန်ကမိဘဆရာသမားဆိုရဂုံသိက္ခာနဲ့ပြေဝတဲ့သူတော်ကောင်းသူမြတ်တော်အမျိုးကောင်းသားများနော်တတ်မလို့ဘိုလ်ချုပ်တွေများရှိခဲ့မယ်ဆိုရင်ကျမတို့နံပါတ်လေးတစ်လုံးတော့ရေးပြပါသိတဲ့လူရှိရင်ဒီနေရာမှာပုံဝင်နေနေပြောပြပါ
အဲ့ဒီလိုကျေးဇူးရှင်ကျမဒီနေရာနေပြီးလောက်ချီပြီးတော့ကျမလည်းပဲဖခင်နဲ့တကိုင်းနာထားပြီးကြော့ကျင်ပါတယ်လို့နော်အဲ့တော့ဒီကနေ့ဒါရောသမီးတို့လည်းအန်ဒီယာစကားနောက်ဆုံးစကားတစ်ခုနေနဲ့မှားကျင်ပါတယ်တကယ်ပဲတိုင်းပြည်နဲ့လူမျိုးပေါ်မှာစေနာထားလို့အကျိုးရှိတဲ့နော်တိုင်းပြည်နဲ့လူမျိုးကိုကာကွယ်ခြင်းလို့စစ်တပ်ထဲလိုက်တယ်စစ်တပ်ကသူတက်မယ်ဆိုရင်တိုင်းပြည်နဲ့လူမျိုးကိုတကယ်ချစ်လို့တကယ်ကာကွယ်ခြင်းလို့တကယ်ဥပဒေဘောင်တွင်းမှာအလုပ်လုပ်ရှင်လို့လုပ်တယ်ဆိုတာမျိုးဖြစ်ပါစေအဲ့တော့စစ်တပ်သူတက်လိုက်တာနဲ့စစ်ဘုတ်ချုပ်တွေကိုဖားလိုက်လို့ရလိုက်တာနဲ့မိမိတို့လူချင်းနဲ့အခွင့်အရေးတွေအပြည့်အဝရပြီးတော့မှပြည်သူတွေပိုင်နဲ့ပြည်သူပိုင်ပစ္စည်းမျိုးမျိုးပစ္စည်းတွေကိုငါပိုင်ပစ္စည်းအနေနဲ့အသုံးချပြီးတော့ငါဆွေမျိုးကောင်းစားရေးငါအတန်ဝင်ကောင်းစားရေးဆိုတဲ့ကောင်းစားရေးကိုဥတီပြီးတော့မှနော်ငါအမျိုးကောင်းစားရေးဆိုတဲ့မျိုးချစ်စိတ်တဲ့မျိုးနဲ့တော့စစ်တပ်ထက်လည်းမဝင်ပါနဲ့လို့ကျွန်မပြောချင်ပါတယ်အဲ့တော့ဒီကနေ့လူခွင့်ရေးလူခွင့်ရေး human right ကိုအကြောင်းပြပြီးတော့မှအော်နေတဲ့လူတွေထဲမှာဒီကနေ့မြန်မာနိုင်ငံမှာနောက်ဆုံးပိတ်ဖြစ်ပေါ်နေတဲ့အနေအထားမှာကျွန်မပြောချင်တာကတော့မြန်မာနိုင်ငံကို ICC နဲ့လာဖို့အတူဝင်နဲ့လာဖို့လို့စ조사အားထုတ်နေတဲ့လူတွေတဲမှာမြန်မာနိုင်ငံအကြခံဖွံ့ဖြိုးရေးမှာငါးနှစ်တည်းတည်းလွတ်တော်တွေမှာဝင်ထိုင်သွားတဲ့ကြခံဖွံ့ဖြိုးရေးရဲ့လက်ကင်တော့ဘင်္ဂလီရွှေမှာအမေရိကန်နိုင်ငံမှာရောက်ပါလာတယ်အမေရိကန်မှာနေထိုင်ခွင့်ကိုနာမည်လိမ်နဲ့တင်ထားတဲ့အတွက်ကြောင့်ကျမတို့ immigration ကိုအကြောင်းကြားတဲ့အချိန်မှာရွှေမောင်ဆိုတဲ့နာမည်ရှာလို့မရပါဘူးအဲ့လိုပဲအဲ့ဒီရွှေမောင်ကနေပြီးတော့မှပတ်သက်ပြီးတော့မှမွတ်စလင်နိုင်ငံတွေကနေပြီးတော့မှငွေကြေးရံပုံငွေတွေယူပြီးတော့မှဒီ ICC ဆိုတဲ့ယုံကြီးကိုဖွဲ့ပြီးတော့မှ1 billion အခြေခံပြီးပေးရမယ့်အဖွဲ့အစည်းမျိုးကိုဖွဲ့ပြီးတော့မှတိုင်းပြည်နဲ့လူမျိုးကိုဒုက္ခပေးနေတဲ့လူမျိုးတွေကိုကုလသမဂ္ဂ Brainian အဖွဲ့အစည်းတွေကနေပြီးတော့ကုလသမဂ္ဂ Brainian တွေကိုနားမလည်ဘဲနဲ့ကုလသမဂ္ဂလုံထုံးလုံနီးတွေကိုနားမလည်ဘဲနဲ့ Muslimization ဆိုတဲ့အခြေခံပေါ်မှာမူတည်ပြီးတော့ငါတို့ brotherhood တွေပါဆိုပြီးတော့မှဒါတွေရနောက်ဆုံးကျန်နေဆိုတကယ်တွေ့ကြည့်လိုက်ဒီကနေ့မြန်မာနိုင်ငံနဲ့အပါအဝင်ဘယ်နိုင်ငံမဆို Muslim မဟုတ်ဘူး Christian တွေသက်ခံနေရတာ Christian တွေဒုက္ခရောက်နေရတယ်အများကြီးပဲအဲ့ဒါဟုတ်တယ်သူရင်ထွင်ရဲ့အဲ့ဒါဟိုကိုနိုင်ငံကိုလူမျိုးတွေအတွင်းမှာဖြစ်ပြနေတဲ့အနေအထားတွေအမှန်တိုင်းပြောရလို့ရှိရင်ရှစ်လေးလုံးဖြစ်တဲ့အနေအထားမှာတိုင်းပြည်နဲ့လူမျိုးအတွက်ကိုနိုင်ငံနဲ့လူမျိုးအတွက်ကိုအကျိုးရှိတဲ့အလုပ်ကိုကျွန်တော်တို့လုပ်ချင်လို့နိုင်ငံအရေးကိုလုပ်ခဲ့တယ်ဆိုတဲ့ကြောင်းသားတွေရဲ့နိုင်ငံရေးသိက္ခာကိုမချပါနဲ့လို့လည်းကျွန်မထပ်ပြောချင်ပါတယ်ကျွန်မတို့ရှစ်လေးလုံးထဲမှာလည်းကြောင်းသားတွေရဲ့ဒုနိုင်ငံဒုလူမျိုးတွေကိုအမေစုတို့လိုမျိုးပေါ်မှာလုပ်နေတဲ့လူတွေရှိသလိုငါတို့လည်းတော်တဲ့မှာလက်နက်ကန်ပြီးတိုက်မယ်ဆိုပြီးတော့မှ ABSD ရောနော်အဖွဲ့တွေနော် ABSD တောင်ပိုင်းအဖွဲ့မြောက်ပိုင်းအဖွဲ့တွေနဲ့မျိုးစုံတဲ့အဖွဲ့တွေဖွဲ့တဲ့နေသားမျိုးမှာတိုင်းပြည်နယ်လူမျိုးပေါ်မှာစေတနာအမှန်နဲ့တကယ်ချစ်ပြီးတကယ်လက်နက်ကင်ပြီးတိုက်ခဲ့တဲ့လူတွေကဒီကနေ့ရုပ်မှကောက်ကျစ်တဲ့လူတွေနဲ့အလုလုတာမျိုးမရှိဘူးဒီကနေ့ချစ်လေးလုံးနဲ့ပတ်သက်ပြီးတော့အဖွဲ့တွေတဲမှာနော်ကိုကိုကြီးတို့ကိုမြအေးတို့တွေနိုင်ငံရေးမြောင်းထဲမှာပုတ်ဆော်နံနေခဲ့ပြီမဲ့လို့ဒီကနေ့ချစ်လေးလုံးနဲ့ပတ်သက်ပြီးတော့တို့လက်ရှိအမေရိကန်မှာရောက်နေတယ်မကြခင်မှာကျမတို့တာဝန်ကယ်လီဖိုးနီးယားအမေရိကန်ကယ်လီဖိုးနီးယားဒီလော့စ်အန်ဂျလိစ်မှာဟောပြောပွဲလုပ်မယ်ကိုမင်းကိုနိုင်ဒီမှာရောက်နေပါတယ်အဲ့တော့နိုင်ငံအတွက်ဆိုရင်ခုံခင်းပေးရခင်ပေးရတပြည့်စီလဲပေးရင်လဲပေးရလောက်ပါမယ်ဆိုတဲ့ဂုံတိတ်ခါရှိတဲ့နိုင်ငံသမိုင်းကြောင်းမှာတိတ်ခါနိုင်ငံရေးတိတ်ခါကောင်းတဲ့ကိုကိုပေါ်လိုမျိုးပေါ့နော်ဟိုဒီကိုမင်းကိုနိုင်တို့လိုစိတ်တက်မျိုးနဲ့လူဟာကျမလက်ဆယ်ချောင်းရှိတယ်ရည်ကြည့်ခြင်းနဲ့ဘယ်နှယောက်ထွက်လာတယ်လဲဆိုတာဒီကနေ့အမေရိကန်နိုင်ငံမှာနိုင်ငံရေးခုံလုံပြီးတော့မှမြန်မာနိုင်ငံရဲ့အကျိုးကိုတကယ်လိုလားပြီးလုပ်နေတဲ့လူစစ်စစ်နဲ့မွတ်စလင်နိုင်ငံရှင်လုပ်နေတာကို brotherhood ပါဆိုပြီးတော့မှအကြောင်းပြချက်နဲ့လူဘဝနေတဲ့နိုင်ငံရေးဘဝနေတဲ့နိုင်ငံရေးလှုပ်ရှားသမားတွေအများကြီးရှိတယ်အဲ့တော့ဒီကနေ့လူခွင့်ရဲ့အကြောင်းပြချက်နဲ့နှစ်ပတ်လည်လုပ်နေတဲ့အနေအထားမျိုးမှာကျမလေးလာကျမလည်း home work လုပ်ပါတယ်ဒီလိုမျိုး live မလွှင့်ခင်မှာကျမလည်းစာတွေဖတ်ပါတယ်လေ့လာပါတယ်အဲ့ဒီအချိန်မှာကျမရည်စရာတစ်ခုအနေနဲ့ပြောချင်တာကတော့ဟို voice ဟိုကအဲ့မှာကိုစလဲခင်အောင်ပါတဲ့ကျမအဲ့ဒါလည်းတွေ့လဲဩဖြစ်မှဖြစ်ရလေတယ်
အဲ့တော့ခင်အောင်မာကယိုးရီးယားမှာအမေရိကန်မှာအရင်ကခင်အောင်မာတို့နိုင်အောင်လို့ဆိုတာဟာရှစ်လေးလုံးမှာနာမည်ပြက်နဲ့မြောင်းနဲ့ရောက်နေတဲ့လူတွေအဲ့တော့ကျမတို့ဆေးတက်သူကနေပြီးတော့ဆင်းသွားတယ်ဆေးတက်သူမအောင်ပါဘူးဆရာဝန်လည်းမဟုတ်ပါဘူးသို့တော်လည်းပဲအဲ့ဒီနိုင်အောင်တို့ခင်အောင်မာတို့လင်မယားကလေနိုင်ငံရေးခေါ်လုံးနဲ့ကြောင်းသားတွေနိုင်ငံရေးခေါ်လုံးနဲ့အဖွဲ့အစည်းတွေပေါ်မှာကောင်းမွန်ဖြစ်ပြီးတော့မှပတ်စံတွေဘုံသွားပြီးတော့မှအိမ်ကြီးရခိုင်နဲ့ရိုးရဲမှနေနော်ဟိုသတင်းတော့လို့လို့ဗာသတင်းတော့လို့လို့နဲ့နော်အဲ့တော့ပြောဆိုပြီးတော့မှဒီကနေ့ရခိုင်အရေးခင်မှာမင်းတို့တွေပြန်လာကြနင်တို့အဲ့ဒီဘင်္ဂလီမှာနေစရာမလိုဘူးကိုမျိုးကိုရကိုနိုင်ငံပြန်လာကြဆိုပြီးသွားခေါ်ခဲ့တဲ့ခင်အုံမှာဒီကနေ့human right အနေထားမှာပြောတဲ့အနေထားမှာအမျိုးသမီးတွေရဲ့ဘဝဘာညာတာရဂိုင်းနဲ့တက်လာတော့မှကြည့်လိုက်တော့မှခင်အောင်မှာဆိုအော်ဖြစ်မှဖြစ်ရလေခင်အောင်မှာခင်အောင်မှာဆိုတာနိုင်ငံရေးမြောင်းနေရလူအဲ့တော့ဒီလိုနေရာမှာနေရာယူပြီးတော့မှတောင်းစားပြီးတော့လူလေလောက်ချင်လို့ဖြစ်နိုင်လို့ရှင်တော့လေခင်အောင်မှာနဲ့နိုင်အောင်ကိုတွေ့တဲ့လူတွေလေကြိုးတုပ်ပြီးတော့မြန်မာနိုင်ငံပို့လိုက်ပါမြန်မာနိုင်ငံစစ်ထောက်လန်ရေးအဖွဲ့တွေကသူတို့အချိန်မျိုးလိုချင်တယ်လို့ပြောတယ်။ကျမကစစ်တပ်ကိုမြှောက်ပေးခြင်းလို့ပြောတာမဟုတ်ဘူး။အားပေးခြင်းလို့ပြောတာမဟုတ်ဘူး။သို့တော်လည်းပဲတိုင်းပြည်နယ်လူမျိုးပေါ်ကိုအကြောင်းကြပြီးအကြောင်းပြပြီးတော့မှနိုင်ငံရေးကိုလှုပ်ရှားပြီးတော့မှပြည်သူတွေကိုကြောက်ထဲရောက်အောင်နှက်တဲ့ထဲမှာကြားခိုင်ဖွင့်မျိုးရေးကအမဟောင်ရွှေမောင်နဲ့အတူအုံမာတို့ခင်အုံမာခင်အုံမာတို့လိုလူစားမျိုးတွေနော်အဲ့တော့ဟိုနိုင်အောင်တို့လိုလူစားမျိုးတွေမိုးသူစင်တို့လိုလူစားမျိုးတွေကိုကိုကြီးတို့လိုလူစားမျိုးတွေရဲထွတ်တို့လိုလူစားမျိုးတွေဟာမြန်မာနိုင်ငံရဲ့တိုင်းပြည်နဲ့လူမျိုးပေါ်မှာဟိုမှာတကယ်ကိုရုပ်မှကောက်ကြည့်တဲ့လူတွေလို့ကျမပြပြသသားပြောမယ်အမှန်တရားကိုမြင်လို့အမှန်တရားကိုမန်ရှင်းခေါ်ပြီးစိန်ခေါ်ပြောရတယ်အမှန်တရားကျမပြောတဲ့ဇကားတွေကမမှန်ဘူးဆိုလို့ချင်းချိန်မြေကျမကိုမန်ရှင်းခေါ်လို့ရတယ်အဲ့ဒီကနေ့တိုင်းပြည်နဲ့လူမျိုးတွေအကျိုးလုပ်ပါတယ်ဆိုတော့ခေုံမှာလုတ်ခဲ့တဲ့တိုင်းပြည်အတွက်အကျိုးဆိုတာဘာလဲလို့ကျမသိချင်ပါတယ်เนาะနိုင်အောင်လုတ်သွားတဲ့တိုင်းပြည်နဲ့လူမျိုးအတွက်ဆိုတာဘာတွေလုတ်လဲဆိုတာကျမသိချင်ပါတယ်မိုးသီးစွန်ရှစ်လေးလုံးနဲ့ပတ်သက်ပြီးတက်လာပြီးတော့မှတိုင်းပြည်နဲ့လူမျိုးတွေကျွန်တော်လုတ်ပါတယ်ဆိုဘာတွေလဲဆိုတာကျမကသိချင်ပါတယ်အဲ့တော့ပြည်သူတွေကိုအကြောင်းပြပြီးနိုင်ငံရေးလှုပ်ရှားဖို့ဆိုတာမိုးသီးစွန်ကလေဖွဲ့ဝေးမှရှိတဲ့လူတွေလူတိုင်းသိတယ်တွားမေ့ကြည့်အလုတ်တစ်ခုကနေအလုတ်တစ်ခုကိုအလုတ်ခတ်မှုအတွက်တောင်မှအလုတ်ကိုနိုင်ငံသားချင်းချင်းကိုအင်္ဂလိပ်စကားမတတ်တဲ့လူတွေမဟုတ်လို့အခုမှရောက်လာတဲ့လူတွေကလူဘာဝပြီးတော့မှငါအလုတ်သွင်းပေးမယ်အဲ့အလုတ်သွင်းကဘလောက်ပေးရမယ်ဆိုတော့အေဂျင်စီဖီကိုနားလည်ပြီးပါရက်ပြီးယူနေတာခုချိန်ဒီမိုးသီးစွန်လှုပ်ရှားတော့မှပဲအဲ့တော့အဲ့ဒီလိုလူစားမျိုးကိုမှလူရသွင်းမယ်ဆိုတော့ကျမတို့ကဟာဟာဟာပဲပြီးတော့မှာပေါ့အခုရန်ဟီလီကเนาะခေအိုမာတို့တွေကအခုယိုးရီးယားမှာနေပြီးတော့မှဒါကျမအမှန်တိုင်းပြောမယ်နော်ကချင်လူမျိုးစစ်စစ်ဟုတ်မဟုတ်ကိုကချင်တိုင်းသားတွေ research လုပ်လို့ရတယ်ယူရီးယား sorry excuse me ကချင်မျိုးသမီးလူမျိုးရေးအဖွဲ့စည်းနေတဲ့နောက်ဘင်္ဂလီလူမျိုးသူတို့ခေါ်တာတခြားသူတို့ကျမတို့မပြောကျမတို့အသက်မပြုတ်တဲ့ဟိုလူလိန်နာမည်မျိုးနဲ့အဖွဲ့စည်းနေအဲ့တော့ခေအုံမားနေပြီးတော့မှဒါဟာလူခွင့်ကိုချိုးဖောက်တာပါဆိုပြီးပြောတယ်ဆိုတော့အဲ့ဒီလိုလူမျိုးတွေဟာတိုင်းပြည်နဲ့လူမျိုးပေါ်မှာဘလောက်ထိဒုက္ခပေးနေလဲဆိုတာကိုဒါဟာမြန်မာနိုင်ငံသူနိုင်ငံသားတွေသိဖို့တော့ကျွန်မဒီဘ ഹു သူတာမျှဝေပေးခြင်းသာဖြစ်ပါတယ်ဒီကနေ့ခင်အောင်မာတို့လုပ်နေတဲ့လုပ်ရတွေမှာတိုင်းပြည်နဲ့လူမျိုးအကျိုးရှိတဲ့လုပ်ရဘလောက်ထိလုပ်လဲဆိုတာကိုကျွန်မကလက်တွေ့စုံစမ်းလို့ရပါတယ်အဲ့တော့ကျွန်မဒီကနေ့ပြောချင်တာကတိုင်းရင်းသားလက်နက်ကိုင်တွေအဖွဲ့အစည်းတွေအားလည်းပဲမြန်မာနိုင်ငံနဲ့မြန်မာပြည်သူပြည်သားတွေနှလုံးသားတွေနေရတယ်ဝင်ကြည့်ပါကိုယ့်ရဲ့သားသမီးကြတော့ကြောင်းကောင်းကောင်းနေမှာထားတယ်ရန်ကုန်မြို့တော်ဘာမှမတိုက်ကြီးကားကြီးတွေနဲ့နောက်ဆုံးပေါ်လက်ကားတွေနဲ့မှာဘော်ဒီကတ်တွေနဲ့တနတ်တွေကားထဲမှာအပြည့်နဲ့သားသမီးတွေကြောင်းထားကြတယ်လက်နက်ကန်အဖွဲ့စည်းတဲ့အရာရှိသားသမီးတွေအများကြီးပါအဲ့တော့ဒီကနေ့မင်းအောင်လှိုင်နဲ့ပတ်သက်တဲ့စစ်တပ်ကဗိုလ်ချုပ်သားသမီးတွေနဲ့မကပါဘူးတော်ရရနေပြီးတော့လာတဲ့လက်နက်ကင်ဖွဲ့စည်းတွေရေဘိုလ်ချုပ်သားသမီးတွေလည်းရန်ကုန်မြို့ပေါ်မှာတိုက်ကြီးကားကြီးတွေနဲ့နောက်ဆုံးမော်ကားတွေနဲ့နော်ဘော်ဒီဂတ်တွေနဲ့တနတ်တွေနဲ့ထားပြီးကြောင်းထားတဲ့လူတွေအများကြီးရှိတယ်။အဲ့ဒီလိုပဲနော်တရုတ်ပြည်ယူရီးယားပြည်ဘန်ကောက်နော်စင်ကာပူစတဲ့နိုင်ငံတွေဩစတြေးလျကနေဒါနယူးဇီလန်နောက်ဆုံးအမေရိကန်နိုင်ငံမှတောင်မှ
မြမတက်မတော်ကဒီဘိုလ်ချုပ်တွေဒီဘိုလ်ချုပ်တွေကိုဆန့်ရှင်ပေးထားပါတယ်ဆိုတာတမသီရောသားသမီးတွေကနာမည်အမှန်အစ်စ်မဟုတ်ပဲအဖေနာမည်အစ်စ်မဟုတ်ပဲနဲ့ passport အတူတွေလုတ်ပေးပြီးတော့မြန်မာနိုင်ငံကနေ passport တွေလုတ်လာပြီးတော့အမေရိကန်နိုင်ငံမှာလာပြီးကြောင်းတက်နေတဲ့ဘိုလ်ချုပ်သားသမီးတိုက်တွေကားတွေဝယ်ထားတယ်အများကြီးရှိပါတယ်အဲ့တော့ကျမပြောချင်တာကိုကိုရဲနာမအကောင့်တွေကိုလိုချင်ခဲ့တယ်အဲ့တော့ကိုကိုတိုင်းအကောင်းစားတွေလိုချင်ခဲ့တယ်လို့ပြည်သူတွေကိုကိုအိတ်ကထဲဖဲ့ပေးရတာမဟုတ်ဘူးဒါပေမဲ့ပြည်သူတွေရဲ့ဘဝကိုလုံခြုံစေတဲ့သူတို့ပြည်သူတွေငြိမ်ငြိမ်ချမ်းချမ်းအေးအေးချမ်းချမ်းနေခြင်းတဲ့ဘဝကိုဖြစ်စေတဲ့ပြည်တွင်းငြိမ်ငြိမ်စစ်ကိုလုံးဝရက်စဲပြီးတော့မှအတူပေါင်းလို့ရအောင်ဒီမိုကရေစီဆိုတဲ့စည်းကမ်းအတိုင်းပဲလိုက်နာဖို့အတွက်လိုအပ်တယ်လို့ကျွန်မပြောချင်ပါတယ်ဒီကနေ့လက်နက်ကင်အဖွဲ့အစည်းတွေကမြန်မာနိုင်ငံရဲ့မြန်မာတပ်မတော်အပါဝင်လက်နက်ကိုင်အဖွဲ့အစည်းအားလုံးဟာအမေတော်ဆန်းစုကြည်ဦးဆောင်တဲ့ NCA လက်မှတ်ထိုးပွဲမှာငြိမ်းချမ်းရေးရအောင်ယူပြီးသိခါရှိရှိနဲ့ငါတို့နိုင်ငံကြီးကိုခင်မင်မီနဲ့တိုးတက်အောင်ငါတို့လှုပ်ကြမယ်ဟေးဆိုတဲ့စိတ်ဓာတ်နဲ့ငြိမ်းချမ်းရေးရအောင်ယူမယ်အစားဒီကနေ့ဖြစ်နေတာ ground fight တို့လည်းဖင်တယ်လွဲနဲ့တရုတ်ပြည်မှာသွားပြီးတော့မှဒီလက်နက်ကိုင်အဖွဲ့အစည်းကြီးပေါင်းပြီးတော့မှငြိမ်းချမ်းရေးရအောင်ယူရမယ်ဆိုတာကကျမပြပြတတမေးချင်ပါတယ်ရှင်တို့လက်နက်ကန်အဖွဲ့စည်းတွေနဲ့မြမတက်မတော်အဖွဲ့စည်းတွေအားလုံးပါဝင်နှစ်ဖက်ပေါင်းလက်ဝါးချင်းရိုက်ပြီးတော့မှလေကျမတို့စိုက်ကိုမှတင်ရတယ်လို့ပဲကြီးကန်းသည်ငှက်ဖြစ်သည်ဗျိုင်းသည်ငှက်ဖြစ်သည်ဒါကြောင့်မလို့ကြီးကန်းနဲ့ဗျိုင်းသည် equation ချရင်အတူတူပဲဖြစ်တဲ့ကြောင့်မလို့ကြီးကန်းလည်းပဲဗျိုင်းမယ်ဒါကြောင့်မို့မြမတက်မတော်တွေလည်းပဲဒီလက်နက်ကန်အဖွဲ့စည်းတွေနဲ့ဟာတလင်းနဲ့မရတွေဖြစ်နေအဲ့တော့တရုတ်ပြောသမျှတော့ဒါနားထောင်ပြီးတော့မှလုပ်မယ်ဆိုရင်ရှင်တော့ကမျိုးကောင်းသားဖះစုပန်မင်းယောက်ျားလို့ပြောခွင့်ရှိတဲ့မြန်မာနိုင်ငံသားတွေလေမြန်မာတိုင်းရင်းသားတွေလေမြန်မာလူမျိုးကြီးမဟုတ်ဘူးလူမျိုးရေးကြီးမဟုတ်ဘူးအဲ့တော့အဲ့ဒီဗိုလ်ချုပ်တွေဗိုလ်ချုပ်တွေကတော့ဒီကနေ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုလို့ငါတို့ထူထောင်မယ်ဆိုတဲ့နိုင်ငံမှာရောကဲဟိုတရုတ်ရဲ့အာဏာပေါ်မှာပဲမူတည်နေတယ်အခုကချင်ခေါင်းဆောင်အမလာပြောတယ်အတူမပေါင်းလို့မနေရခွဲထွက်ုံမရှိတယ်ကောင်းပြီခွဲထွက်ုံမရှိမယ်ဆိုလို့ရှိရင်ရောကျမမိကုန်းတစ်ခုလောက်မေးကြည့်ချင်ပါတယ်ကချင်လူမျိုးတွေကိုစားပေါ့နော်ကချင်နိုင်ငံကြီးကိုကချင်ပြည်နယ်ထူထောင်တဲ့နေရာမှာကချင်တက်မတော့ KIA ကြီးကပဲခေါင်းဆောင်ပြီးတော့စစ်တပ်ကပဲအောက်ချုပ်သွားမှလာကချင်ပြည်နယ်တဲမှာရှိတဲ့ကချင်ပြည်သူပြည်သားတွေရဲ့ရွေးချယ်တင်မြောက်တဲ့သမရောက်တင်မှလာအဲ့ဒါလေးတစ်ချက်တော့ကျမသိချင်ပါတယ်အဲ့တော့ကိုနိုင်ငံကိုတိုင်းပြည်မှာအလုံးဟာအသွေးမတူကြဘူးအမည်မတူကြဘူးအတွေးခေါ်တွေမတူကြဘူးဆိုတာတနိုင်ငံလုံးတိုက်တာမပြောနဲ့ကိုမိသားစုတဲ့တောင်မှကိုမိသားစုပြောကိုကိုတိုင်းမှာတောင်မှကိုလက်ကငါးချောင်းကမညီဘူးကျမလက်ငါးချောင်းဒီဘက်ကဘဲဘက်လက်ငါးချောင်းညာဘက်လက်ငါးချောင်းမှာတောင်မှဘဲဘက်လက်သန်းနဲ့ညာဘက်လက်သန်းတောင်မှပုံစံမတူဘူးနော်လက်သန်းလေးကတအားကော့နေမယ်ဒီဘက်လက်သန်းတထောက်နေမယ်ဒီလိုမျိုးမိမိရဲ့ခန္ဓာကိုယ်မှာရှိတဲ့လက်တောင်မှမညီတာတိုင်းပြည်နဲ့လူမျိုးတနိုင်ငံလုံးနေထားမှာဒီကနေ့အလွဲတကူသုံးစားနေတဲ့ဗမာနိုင်စည်းချင်းအဲ့ဒီလူတွေရဲ့ Facebook account ကိုလိုက်ပြီးအစအဆုံးကြည့်ကြည့်လိုက်တခါကြလို့ရှင်ကလားတွေဖြစ်ဘင်္ဂလီကလားတွေခါကြလို့ရှင်ကြက်ဖုတ်ကဟာတွေဖြစ်ခါကြလို့ရှင်ရုရှားရောက်နေတဲ့စစ်တပ်ကလှုပ်ထားတဲ့ spy တွေဖြစ် Facebook ကငတုံးနေမဟုတ်ဘူးအကုန်လုံးသိတယ်ကျမပြောချင်တာကတိုင်းပြည်နဲ့လူမျိုးပေါ်မှာစေနာတကယ်အမှန်ထားတာလားငါတို့ကလောက်ပိုက်ခွင့်နေရှိတယ်လောက်ပိုက်ခွင့်နေတွင်းနိုင်ရပြီငါတို့ဒီလိုမျိုးဒုက္ခပေးဖို့လုံမလားဆိုတော့အခုတို့အလုပ်ကိုလုပ်ဖို့စဉ်းစားတာလားဒေဝရတ်ကိုဆရာတင်ပြီးတော့မှနောက်လိုက်သားကောင်းဖြစ်နေတယ်အဇာတသက်လိုပြည်သူတွေကမျိုးရိုးတုံးပေးရမယ်ဘဝကိုလိုချင်တာလားကျမတို့ဒီကနေ့ပြည်သူတွေဘဝအတွက်ပြည်သူတွေကောင်းချိုးအတွက်ကိုငြိမ်းချမ်းရေးကိုရအောင်တိစောက်ပြီးတိုင်းပြည်ကိုတိုးတက်အောင်ထူထောင်နေတဲ့မေတော်အောင်ဆန်းစုကြည်နဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့လှုပ်ဆောင်မှုတွေဦးဆောင်မှုတွေနဲ့အညီတိုင်းပြည်တွေကိုတိုးတက်အောင်လုပ်နိုင်တဲ့နောက်ထပ်ပါတီတစ်ခုရှိမယ်ဆိုရင်ကျမတို့နာမည်လေးထုတ်ပြကြားခိုင်ဖွင့်ပြိုးလို့လာမပြောနဲ့နော်ကြားခိုင်ဖွင့်ပြိုးကြီးဆိုတာမြန်မာနိုင်ငံရဲ့နိုင်ငံရေးသမိုင်းမှာဟုတ်မြောင်းနဲ့မှကြားမှာမြောင်းပုတ်ထဲမှာပုတ်တိုးဆွေးမြွနေတဲ့ system ဖြစ်တဲ့အတွက်ကြောင့်မလို့ကြားခိုင်ဖွင့်ပြိုးကိုကျမခေါင်းထဲမှာထည့်မပြောဘူးစကားထဲထည့်မပြောခြင်းအဲ့တော့နောက်ထပ်နိုင်ငံတော်တိုင်းပြည်ကပုတ်ကိုဒေါ်အောင်ဆန်းစုကြည်လို့စိတ်တက်မျိုးနဲ့တိုင်းပြည်နဲ့လူမျိုးပေါ်မှာစေနာမှန်မှန်ကန်ကန်နဲ့မြန်မာနိုင်ငံသူနိုင်ငံသားတွေရဲ့ဘဝရှိကောင်းစားရေးကိုတကယ်လုံးမဲ့နောက်ထပ်ပါတီတစ်ခုเนาะပါတီစုံကျင်းပတဲ့နိုင်ငံမှာဆိုတော့နောက်ထပ်ပါတီတစ်ခုထူထောင်မှုတွေကိုကျမတို့
နာမည်ထုတ်ပြီးပြောပြစမ်းမှာအဲ့ပြောပြတဲ့ပါတီအဲ့ပါတီမှာပါတဲ့လူတွေရဲ့အကြောင်းကိုကျမကကြည်ရနေအာထိအေးရနေဇီထိတည်တည်ရှိရှာလေ့လာပြီးတော့ကျမပြောချင်လို့ပါတကယ်လို့မြန်မာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့အမေရိကန်ဆန်းစုကြည်နဲ့ဒီကနေ့လက်ရှိလုပ်နေတဲ့ပါတီရဲ့လှုပ်ဆောင်မှုတွေတဲ့တားတယ်ဆိုရင်ကျမဒူးထောက်ပြီးတော့သွားကြတော့ချင်လို့ပါဒူးထောက်ပြီးဆရာတင်ချင်လို့ပါเนาะအဲ့တော့ဒီကနေ့ချင်းချင်းပြောရလို့ရှင်ရန်ကုန်တိုင်းဝန်ကြီးချုပ်ကိုဖြိုးမင်းသိန်းကိုတိုက်ခိုက်နေတဲ့လူတွေကိုကျမလက်ညှိုးထိုးပြီးမေးကြည့်ချင်တယ်စန္ဒမင်းတို့ညှိုးညိုသိန်းတို့เนาะတသက်ခိုင်တို့ຢາດູຖານະຕ້ອງອະປິວ່າບໍ່ຢາໄດ້ອານາດີຕ້ອງບໍ່ລູຕົງວ່າມັນແລ້ວບໍ່ເຕີຈາໄດ້ໃຫ້ເຊມາຕະຕະໄຂນູສောက်ຖ້າແດ່ອັດອູ້ດີໂກສິງກະປູມາມຽນມານາຍງານຖ້າບໍ່ຫມົກແດ່ນາຍງານຈ້າຖ້າສິງກະປູຣຽນດີໂກໂຈຕິງງွေໄນໂຈປ່ວຍໃນອິງການດີຍ້ອງຖ້າດາດີຕະຕະໄຂນູສောက်ຫນີແດ່ໄຕດີມາຊິອັນນາຈາມໂຕຍະໄຕດີອັດອູ້ດີໂກໂຫຊີກແອອຸປະລະແນ່ມັນຫນີລູກູພິມິນເຕຍຕ້ານມິດແດ່ກິສານແນ່ປັດແຕ່ປີດໍเอวบ่นน่ะลูกณภูว่าอมายุเมียนใต้ดอซะผั่วปี้ดอมาโกผิวมินทิงโกทุกข์อ묘묘เปโบจั่นสีนี่แหละลูกดิมิมี่รู้อากุตุมิมี่รู้มีนจ้าบาลูกจม่าပြောขึ้นมาโกอากุตุโกโกไม่เมียนแม้เนี่ยลุกขึ้นไหนเสร็จลงนี่ทุกข์หยอดตัวเลยเนาะเออจม่ารู้နိုင်ငံมาเสนาอมันเนี่ยตะเกลุกနေได้ลูกดิสิสิดิชีเมจิတရုတ် 1FRC နဲ့စေးချောင်းအောင်ထားတဲ့လူတွေအများကြီးရှိတယ်။တိုင်းပြည်နဲ့လူမျိုးအကျိုးရှိတဲ့အလုပ်ကိုလုပ်နေတဲ့လူတွေအများကြီးရှိတယ်။အဲ့ဒီလိုပဲအိန္ဒိယ၊ဘင်္ဂလီ၊ပါကစ္စတန် 1FRC နဲ့ဆရာဝန်နဲ့အင်ဂျင်နီယာဖြစ်နေလူအများကြီးရှိတယ်။ဘသူမှငါနိုင်ငံတွေဘာညာမတောင်းဘူး။သို့တော့ဘင်္ဂလီကနေပြီးတော့ဒီနေ့ရခိုင်ပြည်နယ်ကိုရောက်လာတဲ့လူတွေထဲမှာဦးသိန်းစိန်လက်ထက်မှာ white cap ပေးထားတဲ့အကောင့်တွေကဒီကနေ့မြန်မာနိုင်ငံကနေပြီးတော့မှထွက်ပြေးသွားတဲ့အဖွဲ့အစည်းတွေအားလုံးအဖွဲ့တွေဟာဘာကြောင့်မြန်မာနိုင်ငံဒီကနေ့ထိပြန်မလာသေးလဲဆိုရင်နိုင်ငံတကာရဲ့သနာခံစားမှုနဲ့လက်မှတ်လေးကိုင်းပြီးတော့အမေရိကန်တို့လည်းကောင်းကနေဒါတို့လည်းကောင်းအော်စတြေးလျတို့လည်းကောင်းရေးကြီးရမျက်နှာရနိုင်ငံကြီးတွေမှာနေခြင်းနဲ့ရည်ရွယ်ချက်မျှော်လင့်ချက်ဆိုတော့ hope လေးနဲ့မြန်မာနိုင်ငံပြန်မလာတာပါလို့ရှင်းရှင်းလင်းလင်းပြောချင်ပါတယ်အဲ့လိုပဲရှိတ်ဟာစီနာအပါဝင်ဒီကနေ့ဘင်္ဂလားပြည်နယ်ကသမရတို့ဝန်ကြီးချုပ်တို့တွေမြန်မာနိုင်ငံပြန်မလာသေးဘူးဆိုတဲ့အနေထားမှာမြန်မာနိုင်ငံရဲ့ဥပဒေတွေကိုဘင်္ဂလားဥပဒေနဲ့လာပြီးရှင်လို့မရဘူးမြန်မာနိုင်ငံကိုပြန်လာဖို့အတွက်မြန်မာနိုင်ငံကပေးထားတဲ့စကားလုံးမှာဥပဒေတွေတွင်းနေပဲပေါင်းရမလို့လို့ရတယ်ဒီကနေ့ထိအမေရိကန် over sorry မြန်မာနိုင်ငံကိုဒီဥပဒေပေါင်းတွေကနေပြန်လာတဲ့လူတကယ်ရှိတယ်ဆိုရင်တကယ်ပဲကျွန်တော်သိတယ်ခင်ဗျဒီလူတွေဒီလူတွေရောက်နေပါပြီခင်ဗျလို့ပြောရဲတဲ့လူရှိပြောနိုင်တဲ့လူရှိသက်သေရှင်ကျွန်မဒီကနေ့ဒီကျွန်မရဲ့ mention မှာတင်လိုက်ပါအမှန်တရားကိုကျွန်မမြင်ချင်တယ်ဘာကြောင့်လဲဆိုတဲ့ခါကျနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်အမေတော်ဆန်းစုကြည်ကလုတ်ပိုင်ခွင့်ရှိတဲ့85ရာခိုင်နှုန်းကိုအရှိခံပြီးတိုင်းပြည်နဲ့လူမျိုးတွေအလုလုနေတဲ့အနေအထားမျိုးမှာဒီကနေ့ထိဥပဒေနဲ့ boundary မှာကြော်ပြီးတော့မှသွင်းထားတဲ့ white cap ပေးထားတဲ့ဘင်္ဂါလီတကောင်မှမရှိဒီအနေပြီးထွက်ပြေးသွားတဲ့လူတွေဟာလည်းပဲဆက်တလိုက်ကပဲရိုက်တယ်ပဲပြောပြောဒီလူတွေထွက်သွားတဲ့အချိန်မှာဓာတ်ပုံတွေဗီဒီယိုတွေသတင်းတောက်တွေနဲ့ဖြစ်အောင်ရိုက်နိုင်တဲ့အနေအထားမျိုးဖြစ်အောင်လုပ်နေတဲ့အနေအထားမျိုးထိမြန်မာနိုင်ငံကနော်မြန်မာတပ်မတော်ကအဲ့လောက်ထိမလုပ်နိုင်သေးဘူးကုံကုံပြောမယ်ပင်လယ်မှာသူများအဆုတ်ပလုတ်တင်မောင်းဘူးလို့လွှင့်ပြပါတယ်တင်မောင်းတောင်မှပြည်သူတွေကပြောမှကိုယ်နိုင်ငံနဲ့ရေပိုင်တဲ့ထုတ်ကျူးကျော်ပြီးတော့မှ ARV မြစ်ထဲတောင်ရောက်နေပါတယ်ဆိုတော့သိရတဲ့မြန်မာနိုင်ငံရေတိုက်ရဲ့လှုပ်ဆောင်မှုเนาะအဲရခိုင်ပြည်မှာဒီရခိုင်မြေမှာခိုးဝင်လာတဲ့ဘင်္ဂလီတွေကနေပြီးတော့စစ်တပ်ကတပ်ဖို့လုပ်နေပါတယ်မို့လို့မရင်းချင်ပါတယ်မို့လို့ဘင်္ဂလားပြည်ကိုကျွန်တော်ပြေးပါတယ်လို့ပြောအောင်ကျွန်မကြည့်တော့မြင်တော့ကတော့လေငွေထားတဲ့မြတ်ကလေးတပုံတပွဲကြီးကိုကြောမှရှိတဲ့လူနဲ့ပခုံးမှပိုက်တဲ့လူနဲ့အထုပ်တွေပိုက်ပြီးတော့မှလမ်းလျှောက်ပြီးတော့သွားတာကျမတို့ခေတ်ကအညိုရောင်ခေတ်မှာတပုံဝင်ပြီးတော့စစ်တပ်ဝင်ပြီဆိုရင်ခွေးပြုတ်ပြီးပြေးကြရတာအများကြီးရှိတယ်အဲ့လိုမျိုးတယောက်မှမပါဘူးအဲ့တော့သတင်းလောက်ကြံပြီးတော့မှတိုက်ပြီးတဲ့လူမျိုးဒုက္ခရအောင်လှုပ်တဲ့ရည်ရွယ်ချက်ရှိရှိနဲ့လှုပ်နေတဲ့လူတွေကိုကျမတို့ထပ်ပြောချင်ပါတယ်ရှင်တို့သာမြန်မာနိုင်ငံသူနိုင်ငံသားသစ္စာရှိတဲ့မြန်မာနိုင်ငံရဲ့သိက္ခာကိုထိန်းတဲ့မြန်မာနိုင်ငံသားဖြစ်
ဒီကနေ့ခင်းအောင်မလို့တိရစ္ဆာန်မနဲ့လူကမွေးပြီးတော့တိရစ္ဆာန်စိတ်ဖြစ်နေတဲ့ခွေးလူလူမျိုးကျမတို့နိုင်ငံမှာနောက်ထပ်ရှိနေအောင်မယ်ဆိုတော့ကျမယုံပါတယ်အဲ့တော့ကျမတို့လိုပြည်သူဒီနှလုံးသားထဲမှာခံစားတတ်တဲ့ပြည်သူတွေကလည်းပဲတိုင်းပြည်နဲ့လူမျိုးအတွေ့ကိုလူကမွေးပြီးလူလိုတွေ့ပြီးလူလိုအသိနဲ့မြင်အောင်သိအောင်လို့လူကမွေးပြီးလူစိတ်မရှိတဲ့ခွေးတွေကိုတကောင်ချင်းကျမကထုတ်ပြီးဆွဲထုတ်ပြမယ်တက်သေးပြမယ်ဘာတွေလှုပ်လဲဆိုတော့တက်သေးပြမယ်နိုင်အောင်တို့ခေအောင်မတို့ဟာဘာလှုပ်မှလက်ကြောတင်းတင်းနဲ့အလုပ်လုပ်တဲ့လူတွေမဟုတ်ဘူးပြည်သူတွေအဲ့လိုမျိုးပေါ့နော်ရေးကြီးရမျက်နှာရှာကျင်တာနဲ့ပဲနိုင်ငံရေးလှုပ်ရှားပြီးတော့မှနိုင်ငံရေးလှုပ်ပိုင်ခွင့်နေနဲ့အာဟိုလိုခေါ်မလဲနိုင်ငံရေးလက်မှတ်တွေတောင်းပြီးတော့မှမဟာမင်းဂျူနာမဟာမင်းကြီးရဲ့လက်မှတ်တွေနဲ့သူများနိုင်ငံဘယ်နိုင်ငံမှာသွားနေခွင့်ရမလဲဆိုအများဆုံးကအိမ်မက်တွေရဲ့ dream ကတော့ရေးကြီးရမျက်နှာရှာပြီးအမေရိကန်နဲ့ကနေဒါကိုသွားခြင်းနဲ့လူတွေရဲ့လှုပ်ပိုင်ခွင့်နေကိုဖတာကိုရေးကြီးရမျက်နှာသွားခြင်းလို့နိုင်ငံရေးကိုလှုပ်ရှားပြီးသွားတာရိုးရိုးသွားပါကျမတို့ဆရာတော်ဖျားကြီးပြောလို့ပေါ့ဟဲ့နေရနဲ့နစ်လင်သေးလို့ငိုတာရိုးရိုးငိုစားငါပိတ်နေပြီဆွဲထွက်မငယ်မငိုနဲ့လို့ပြောရတယ်လို့မျိုးပဲမြန်မာနိုင်ငံနဲ့ပြည်သူတွေရွေးချယ်တင်မြှောက်ထားတဲ့အစိုးရဒုက္ခပေးတယ်မှာကိုလှုပ်ချင်တာကိုဆောက်ရှိုးမပြေတိုင်းလှုပ်လို့မရဘူးလို့ကျမတို့ကသတိပေးချင်ပါတယ်အဲ့တော့ကျမတို့အမေရိကန်နိုင်ငံမှာပညာတက်လို့ရှင်ရေးကြီးရမျက်နှာရှာပြီးတော့မှအလုတ်လာလှုပ်ချင်လားလှုပ်လို့ရတယ်သူများနိုင်ငံအလုပ်သွားလို့ချင်းကိုကိုတိုင်ကလည်းပဲအဲ့ပညာကိုတတ်အောင်သင်ပြီးတော့လူလိုနားလည်လို့လို့ရတယ်။သူများတွေကနိုင်ငံရေးလှုပ်စားပြီးသူများရေးလှုပ်တာငါတို့လည်းလှုပ်လို့ရတယ်လှုပ်မယ်လှုပ်မယ်ဆိုတာမျိုးလှုပ်လို့မရဘူး။ဒါကြောင့်ဒီနေ့ဒေါ်နယ်ထရန့်ကမြန်မာနိုင်ငံကနေပြီးနိုင်ငံရေးခလုံးခွင့်တောင်းဆိုတဲ့လူတွေတဲမှာအခုဆိုလို့ချင်း80ရာခိုင်နှုန်းဖြုတ်ချလိုက်တယ်။ဘာကြောင့်လဲဆိုတော့အမေရိကန်နိုင်ငံကပတ်စံသုံးနိုင်တယ်။ထောက်လန်းရေးကိုနေတီတီလွတ်နိုင်တယ်။အမေရိကန်နိုင်ငံကဗီဇာရှောက်မယ်ဆိုရင်တောင်မှအဲ့ဒီလူအဲ့ဒီနိုင်ငံအဲ့ဒီလူကအဲ့ဒီနိုင်ငံကလူအဲ့ဒီမျိုးကလူအဲ့ဒီဒေသကလူဆိုတာဟုတ်မဟုတ်ဆိုတာစစ်ဆေးတာရှိပါတယ်မယုံမရှိနဲ့နော်တချို့တွေဗီဇာရှောက်တယ်မရအောင်ဆိုတာဘာကြောင့်လဲသူတို့ကလိန်တာ哦အဲ့တော့အမှန်တရားကိုမြင်အောင်သူတို့ရဲ့လက်တွေ့လှုပ်တဲ့လူတွေအဲ့တော့လိန်ဖို့မကြိုးစားနဲ့အမှန်တရားကိုမြင်အောင်ကြည့်အမှန်တရားကိုလှုပ်တတ်တဲ့လူတွေဖြစ်အောင်လှုပ်ကြပါလို့ပဲကျွန်မတိုက်တွန်းချင်တယ်ဒီနေ့နိုင်ငံရေးကိုလှုပ်ရှားပြီးတော့မှအခုနမူနာပြောရလို့ရှိရင်မြန်မာနိုင်ငံမှာ NGO တွေလာကြတာတောက်တော့လေးပဲเนาะနောက်ဟိုကမ္ဘာကုလသမဂ္ဂနေပြီးတော့လူခွင့်ရေးကောင်စီကနေပြီးတော့မှ Human Rights ကနေပြီးတော့မှဘယ်နိုင်ငံကဘီလီယံနဲ့ဘီလီယံနဲ့လှူတဲ့ငွေပြောတယ်။ဒီလောက်ဘီလီယံနဲ့ဘီလီယံနဲ့လှူတဲ့ငွေတွေကိုလူ9000ကနေဥ9သိန်းပဲပြောမှာ10သိန်းဖြစ်နေလူတွေတောင်မှတယောက်တစ်သိန်းပေးရင်တောင်မှအဲ့ဒီအကောင့်အကုန်လုံးလေဒေါ်လာတက်တဲ့သိန်းနဲ့ရနေတော့သူတို့အဲ့ဒီဘင်္ဂလားပြည်မှာအိမ်တွေတိုက်တွေဝယ်ပြီးသူတို့ကတော့ AC တောင်ထိုင်စားနေနေပြီ။ဒါပေမဲ့လို့အဲ့ဒီပေးလိုက်တဲ့ဘီလီယံဘီလီယံအလှူငွေတွေသူတို့လက်ထဲမရဘူး။ဘာကြောင့်လဲသိလား။အဲ့ဒီ NGO လို့လုပ်တဲ့လူတွေရန်ဟီလီလို့မိမမျိုးကအစပြီးတော့နော်နိုင်ငံတော်ဟို sorry ဒီကုလသမဂ္ဂနော်ကုထေရအစုံပထမအလကားအလုပ်လုပ်တာမဟုတ်ဘူး။အကုန်လုံးကသူတို့နဲ့ထိုက်တန်တဲ့လစာတွေကိုရအောင်ယူထားပြီးတော့မှအလုပ်လုပ်ပြီးတော့မှကြာပွဲစားအနေနဲ့အလုပ်လုပ်တဲ့သဘောပဲ United Nations ဆိုတာတကယ်တော့ဟိုအခုနောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့ game bang ပေါ့နော်ဟိုဘယ်လိုခေါ်မလဲလူမိုက်မွေးတဲ့တစူးစားဘာသာရေးအစွန်းထွက်တစူးစားတွေဖြစ်လာတဲ့အသင်းအဖွဲ့လို့တောင်မှပြောစရာဖြစ်လာတယ်ဒါကြောင့်မလို့ဒီကနေ့ကုလသမဂ္ဂကို repair trust ဆိုရဲဆိုတာဟာအဲ့ဒါသူတို့က to repair broken trust ဆိုတဲ့စကားတွင်တွင်ပြောလာတာအဲ့ဒါပဲဘာကြောင့်လဲအမှန်တရားမှရက်မတီပဲကုလသမဂ္ဂဆိုတာဟာနိုင်ငံတနိုင်ငံနဲ့တနိုင်ငံဆက်မဖြစ်အောင်ဒါတားဆီးပေးနိုင်ဖို့ဘာသာရေးနဲ့ပတ်သက်လို့တခြားနိုင်ငံတွေမှာဘာသာရေးနဲ့ပတ်သက်လို့အစွန်းထွက်လုပ်ပြီးတော့လူပါမဝဖို့ဒီနိုင်ငံကနေဟိုနိုင်ငံကိုကျူးကျော်ပြီးတော့မှလူမျိုးရေးမလုပ်ဖို့ဒီကနေ့ယိုရီးယားနဲ့မြန်မာပြည်ပဲကြည့်မြန်မာနိုင်ငံကနေယိုရီးယားမှာနေစားမှာနိုင်ငံရဲ့မဲဆောက်မှာနိုင်ငံရဲ့ခေလုံဖို့အတွက်ဆိုပြီးတော့စောင့်နေတဲ့လူတွေတဘုံကြီးကဲ့နေရှိတယ်။ယိုရီးယားလက်ခံထားတယ်။အဲ့ဒီကဲ့မှာနေတဲ့လူတွေကလည်းယိုရီးယားမှာနေလို့နှစ်ပေါင်း10နှစ်ရှိလို့15နှစ်ရှိလို့ယိုရီးယားနိုင်ငံသားလှုပ်ခွင့်ပေးပါလို့တောင်းဆိုပိုင်ခွင့်မရှိဘူး။အဲဒါပေမဲ့လို့ဟိုဒီလိုကလူတိုင်းသိတဲ့အတိုင်းပဲ73ရာဘောလုံးသမားတွေထဲမှာဗမာလူမျိုးတိုင်းသားတွေပါတယ်။အဲ့တော့ဒီလိုလူမျိုးတွေကိုယိုရီးယားဘင်ရနေတနာပြီးတော့နိုင်ငံသားအဖြစ်နဲ့ပေးလိုက်တာရှိတယ်။ဒါပေမဲ့ကျမတို့နိုင်ငံမှာအဲ့ဒီလို practice မရှိဘူး။ဘာဖြစ်လို့လဲဆိုတော့ကျမတို့နိုင်ငံမှာက
จมารุอุบรีเนี่ยจมารุเล่าในเรื่องนี้ทำไม่เข้าใจบุ๋มสิอาณาชินีเลทักกับสิอาณาชินีสิจัยที่สาวทาร์เรอุบรีอังเลยคิดกับฉันหาเกเรอุบรีกับคู่ชีนิมยามาในงามต้องอยู่นี่ต้องต้องชานี่ต้องเอร่าอังเลยกับมวยตัวเร่พิจารณาเย่สิอาณายูเรโกอาณาตีเมียเอาลุมวยนี่ได้พิจารณาเย่เล่นเนกไก่นี่ก็เลยไปตายได้เล่นเนกไก่นี่ก็ปีนเล่นเนกไก่เสียอาณาชินนี่ก็พอจะไม่เอาเลยอุศิธาเลยสิทธิ์ดีอะไรก็ลบไปคนนี้ชีวิตเรามามีมีรถลบไปคนงาลบไปคนตุลาลบไปคนนี้ลบไปคนนี้ไม่เอาไปคุยไปอยู่บีเรามาปีดูว่าจะพิจารณาไม่ยากเด็ดชาวเซนด้วยนี่ช่วยด้วยนี่งวยด้วยนี่ดีกันเลยอยากให้ปีนี้มาจู่จ่อเวลาเลยเป็นกาลีเดียวตามมากระชินปีนี้มาเนาะขอท้าบีเรามายิ่งมาเสียเจ้าเดี๋ยวมาลาบีเจ้าดูนี่แหละเป็นกะลีดีอันยายเบสิดีไอ้เนาะจะมาพิจารณาไม่เยอะเองไอ้กิจเชื่อมโยบีเนี่ยนอมาเนี่ยลูดีวิดีโอเนี่ยตัวพี่ยายพี่ตัวจีจ้าจะมาพิจารณามาละมาละสุดละกูเรียนด้วยเลยไอ้เนาะจะมาเรื่องยังมาไหนกันมาจะมาเรื่องลุมโยรีเนี่ยลงเพื่อน่าสมมีมีแต่ปีนี้อาทิตย์ปีนี้พูดูได้เนี่ยเล่าไปแล้วมันเดียกูมีไหนเนี่ยมันเดียกูมีเด่นเนี่ยคนเยอะกูยาวอยู่ได้ปะมีมีรูปว่ากูมันรู้อะไรเนี่ยมาใช่ไหมพี่อุมาเนี่ยสาภาพอาเบียบีอาซีแต่ไม่เป็นยาวต่างเดิมอาเบียบีอาซียันเนี่ยลุงเอรีฮะนิวเจเนเรชั่นฮะอันดีรู้เยอะนักมาน้าวลามเอเซนเนมาในงานน้อยตมระในงานน้อยไทมิงอันบอกกูในงานน้อยวันจีจูดีในงานน้อยพี่ตุลุรอกทารีในงานดอยเบจูดีพี่ลามามาไอ้ที่ลุลุงเอดีมาอุบรีโกแต่หาอุบรีโซบิจดูดเช้าเนี่ยเจงลงดูเช้าเนี่ยหลังที่การในสามวิโรมาอุบรีโซดาวน้าเลี้ยงพะเฮพะเฮโนพี่ว่าแม่ในทางมหาดอเวเนี่ยดีนี่อามาดิลุมีแต่หาอุบรีจะอุบรีอาคุณพี่เจมส์ชิลมาเล่าว่าบุษราตีวิโรมาโกตีเซตันเนี่ยมาเดียวมีมีมังงูปีนตัวเร่อดีตปัญญาชนีอดีตปัญญาชนีผิดเสียจมาเลยผิดเลยผิดลามเลยลุเลยยงจมาเลยแต่จำมั้งลุทีนี้จมาเรามีมาในงานมาลุอันนี้เนี่ยแต่ไม่เนี่ยลุมีอัตรตีชีเดียร์เยี่ยจีลุอันนี้เนี่ยกูเจนตีกาดิโมคราซีซีกันสุดาฮะจมาเราไลฟ์เลยในมาจมาเมียเทพอยู่รามาอะไรฮะจมาเราในงานด้วยตีชีเดียร์เยี่ยจีบาร์เลยไอ้รอตมามาใส่มาจมาเราตัวเชงอะซีซันซาเนาะยินันซีอาสะพยาวနိုင်ငံအစုံစက်ပြားအစုံကျွန်တော်တို့တန်းစီနေရတဲ့အနေထားမျိုးမှာလူကတိန်တစ်ခုနဲ့တယောက်အနေနဲ့တန်းစီနေရတဲ့အနေထားမျိုးမှာကိုကတန်းမစီခြင်းလို့လူစားထိုးတန်းစီခံပြီးပတ်စံပေးပြီးအကျင့်ပြတဲ့စနစ်ကိုစဖောက်ခဲ့တဲ့ကြောင့်ဒီကနေ့မှာအကျင့်ပြယိုယွန်းနေတဲ့ပျက်စီးနေတဲ့ကိုချင်းတရားတွေနဲ့တိုင်းပြည်ကိုမြစ်တာတရားကိုအခြေခံပြီးတော့ထူထောင်မယ်ဆိုတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ရဲ့လှုပ်ဆောင်ချက်တည်းဟာမြင်းမြန်နှစ်ခုအပြိုင်သွားနေလို့ဖြစ်တယ်။တစ်ဖက်ကကိုချင်းတရားပြက်စီးပြီးတော့မှငွေရရင်ဘာမှမဆိုလှုပ်မယ်ဆိုတဲ့လူ။တစ်ဖက်ကကိုချင်းတရားကိုပြန်လဲတက်မှတ်ပြီးတော့မှတိုင်းပြည်နဲ့လူမျိုးတွေကိုစေနာမှန်နဲ့ထောက်ပြပေးတဲ့လူ။အဲ့နှစ်ခုကြားမှာအမှန်တရားကိုဘလို့မြင်အောင်ကျမတို့ကပြပေးနိုင်မလဲဆိုတဲ့ကိုတတ်တဲ့အသိပညာကိုတတ်တဲ့အတွေ့အကြုံတွေနဲ့မျှဝေပေးခြင်းသာဖြစ်ပါတယ်။ဒါကြောင့်မလို့ဒီကနေ့လူငယ်တွေကိုလည်းပဲအတန်းပညာကိုအတန်းပညာဖြစ်နေတဲ့အတန်းတတ်အောင်အသိပညာကိုလည်းအသိပညာတတ်အောင်မိဘတွေဆရာသမားတွေပြောဆိုဆုံးမမှုကိုနားထောင်ကြပါပြောဆိုဆုံးမလွယ်ကူတဲ့တားကောင်းသမီးပြောင်းဖြစ်ပြီးတော့မှတိုင်းပြည်နဲ့လူမျိုးအကျိုးရှိတဲ့ပညာတွေလည်းတတ်အောင်သင်ပါလို့အဒီကအကြံပေးခြင်းပါအဲ့တော့ဟုတ်ပါတယ်ကိုမြအောင်ကြီးအဲ့ဒီစကားလုံးကျွန်တော်တို့အဖွားလည်းပြောပါတယ်အခုကိုမြအောင်ကလမ်းပေါ်မှာပြောထားတဲ့စကားလေးကျွန်မဖတ်ပြရမယ်ကျွန်မအဖွားပြောတဲ့စကားလေးပါပဲတရုတ်ကဖီရှန်းကဤရှိသည့်မြန်မာအနောက်ကလာတဲ့အမ်မြန်မြန်လာပါစေတဲ့အဲ့တော့ကျမတို့ကလည်းပဲစကားတစ်ခုကျမတို့အဖွားပြောတဲ့စကားကတော့အာဘယ်လိုခေါ်မလဲတရုတ်ကဖီရှန်းကဤရှိသည့်မြန်မာအနောက်မှာတဲ့အဲ့ဒါအနောက်ကနေပြီးတော့မှအနောက်ကိုမြန်မာဆိုတာအမှန်တော့အနောက်ကမြန်မြန်လာမှာမဟုတ်ဘူးအနောက်ကိုမြန်မာတွေထွက်ပြေးရတဲ့ဘဝဖြစ်တာပေါ့နောက်တစ်ခုပြောလိုက်မယ်တိုင်းရင်းသားတွေ135မျိုးရှိတယ်ဆိုတော့မြန်မာနိုင်ငံမှာတိုင်းရင်းသားတွေအားလုံးရဲ့အမြင်ကိုပေါ့နော်ပညာဘုဟုသုတနေပါတဲ့သူတွေရဲ့စိတ်ကိုထွေအောင်ထွေပြားဖြစ်စေတဲ့
မြန်မာနိုင်ငံရှင်ဆိုစကားလုံးကျွန်မရှင်းစင်ပါတယ်အဲ့စကားလုံးကျွန်မရှင်းမှုတွေကိုကျွန်မရှင်းရပြောတဲ့စကားတွေကိုသေချာနားထောင်တဲ့လူတွေပူနားလဲပါလိမ့်မယ်လွတ်သွားလို့ရှင်နေပြန်နားထောင်မှာကျွန်မလိုက်ပြီးလို့ရှင်ပြန်နားထောင်ကြည့်ပါအစအဆုံးကိုအခုမှမှီတဲ့လူတွေကအခုကျွန်မပြောတဲ့စကားကိုသေချာလေးနားထောင်ကြည့်ပါမြန်မာလူမျိုးတွေကမြန်မာလူမျိုးကြီးဝါဒကိုကျင့်သုံးပြီးတော့မြန်မာနိုင်ငံမှာလူပွားဝနေတယ်လို့ပြောတဲ့လူတချို့တွေရှိပါတယ်။အမှန်တကယ်ကတော့ကျွန်မမေးချင်ပါတယ်။မြန်မာလူမျိုးဆိုတာဘယ်သူ့ကိုပြောတာလဲ။ကျမတို့နိုင်ငံမှာမြန်မာနိုင်ငံလို့ခေါ်တယ်။နိုင်ငံကိုမြန်မာနိုင်ငံလူမျိုးကို Burmese လို့ခေါ်တယ်။အဲ့ဒီ Burmese ဆိုတဲ့စကားလုံးရဲ့အောက်မှာ135မျိုးဆိုတိုင်းသားတွေအားလုံးပါတယ်။ဒါကြောင့်မလို့เนี่ยกดไลน์ยี้ได้สะลงนี่จะมาแผ่ปะมาสัตตัพพุไม่รู้อถานัพพุรู้เลยหุยงจีลาจาตาใส่ไม่ก้าวเสียบาเว้เด้ฮึกแกกดไลน์ถ้าจังหมดจมารัวดีนี่แหละเฉยนี่โกยเยนาเยเฉยมาตามมาเฉยกုံขันพี่แล้วจมารัวနိုင်ငံด้วยอโจชีในสกาลีนี่จมารัวไลฟ์ล้วนพี่แล้วมาปัญญาเอจูเคทลงไปเด้โลบอกไปปัญญาดิมีอาญ่ล้นพ่นไปเด้แชร์ริงอิสแคริงဆိုတဲ့ டைம แชร์ริงอิสcaring ဆိုတဲ့အတိုင်းပဲကိုတိတာအတတ်ပညာတွေကိုမျှဝေပေးခြင်းဖြင့်ကျမတို့ပြည်သူတွေကိုအမှန်တရားမြင်အောင်ပြပေးတာပါပဲအဲ့တော့မြမကြီးဆိုတဲ့စကားလုံးကိုကျမထပ်ပြောပါမယ်မြမကြီးဆိုပြီးတော့လူဘာဝနေရမှာမဟုတ်ပါဘူးဒီကနေ့ကချင်းပြည်နယ်မှာ KIA ရှိတယ် KNU ရှိတယ်တခြားတခြားအဖွဲ့အစည်းတွေလည်းရှိသေးတယ်အဲ့ဒီလိုပဲမနေ့တနေ့ရပဲအမေတော်အောင်ဆန်းစုကြည်ကစစ်ဘေးဒုက္ခရှောင်နေစစ်ဘေးရှောင်ဒုက္ခတွေစခန်းနေရအောင်သွားတဲ့အနေနဲ့မျိုးမှာပဲတပြိုင်နက်ထဲမှာကြက်ခိုင်ဖွင့်ပြရနေပြီးတော့လည်းပဲမေးရအောင်ဆိုပြီးတော့မဲဆွဲပြီးဆိုတော့လုံရင်ပါမှာကြားပြောက်ရေကောက်တွေဆိုကြက်ခိုင်ဖွင့်ပြသွားတဲ့အချိန်မှာအဲဥဒန်းထရေကချင်းဝှစ်ဆောင်နေဝတ်တဆောအမေတော်အောင်ဆန်းစုကြည်ကိုထောက်ခံနေသူရှိသလိုပဲကြက်ခိုင်ဖွင့်ပြရေးအဖွဲ့ကိုထောက်ခံတဲ့ကချင်းအဖွဲ့တွေရှိသေးတယ်အဲ့လိုပဲ KIA ကလည်းအမှန်တရားတော့ဆိုတိုက်နေတဲ့ဖွဲ့လေးရှိတယ်။ KNU ကလည်းရှိတယ်။နောက်ထပ်ကရှင်ဖွဲ့စည်းတဲ့ဖွဲ့စည်းတွေလည်းအများကြီးရှိတယ်။အဲ့လိုရှိနေတဲ့အဖွဲ့စည်းတွေတဲမှာမြန်မာဆိုတာဗမာပါတယ်။ဘယ်သူရှိလဲ။အဲ့တော့ကျမပြောချင်တာမြည်သည့်တိုင်းသားမဆိုမြည်သည့်လူမျိုးမဆိုအလုံးဟာ under umbrella ဆိုတဲ့စကားတိုင်းပဲမြန်မာနိုင်ငံမှာတိုင်းသားအလုံးတို့ဒီ under မြန်မာဆိုတဲ့စကားလုံးနဲ့သက်ဆိုင်ပါတယ်။ဒါကြောင့်မလို့အမှန်တရားကိုမြင်တတ်ဖို့ကျွန်မပြောချင်ပါတယ်ဒီကနေ့ကချင်းဒီနေ့မြန်မာနိုင်ငံအမေရိကန်နိုင်ငံမှာပေါ့နော်မြန်မာနိုင်ငံ passport နဲ့မြန်မာနိုင်ငံရောက်လာတဲ့လူတွေအများကြီးရှိပါတယ်အဲ့လိုပဲနိုင်ငံရေးခလုံးတဲ့လူတွေလည်းရှိကြပါတယ်အဲ့ဒီနေရာမှာလူမျိုးရေးဝါဒခွဲခြားမှုမရှိဘဲနဲ့အတူတကွနေထိုင်နိုင်တဲ့ဒီမိုကရေစီနိုင်ငံမှာရောက်နေတာတောင်မှငါတို့ဟာမြန်မာစကားနဲ့မြန်မာစကားကို official တရားဝင်ဖြစ်အောင်ဖြစ်လာလို့ရှင် bus ဟိုဘောကားလိုင်းစင်လျှောက်တဲ့နေရာမှာကျန်းမာရေး insurance နဲ့ပတ်သက်တဲ့နေရာတွေမှာအလွယ်တကူဖြစ်အောင်မြန်မာစကားလုံးနဲ့အခုဒီနေ့မြန်မာအမေရိကန်နိုင်ငံမှာတရုတ်စကားလုံးနဲ့အာရဗ်စကားလုံးနဲ့ကိုရီးယားစကားလုံးနဲ့ဗီယက်နမ်စကားလုံးနဲ့တရားဝင်ရုံးသုံးအနေနဲ့ print out လုပ်ပေးပါတယ်အဲ့လိုပဲမြန်မာစကားလုံးနဲ့ print out လုပ်ပေးနိုင်ဖို့အတွက်မြန်မာလူမျိုးတွေမငြိညစ်လို့မြန်မာနိုင်ငံရနားတဲ့လူတွေထဲမှာစကားလုံးနဲ့မရှိပါဘူးဒါပေမဲ့လို့ဘလို့ဖြစ်လဲဆိုတဲ့အခါကျတော့ကရင်ပြည်နယ်ကနေပြီးတော့မှအမေရိကန်ကိုရောက်နေလူတွေကကြာလှပါတယ်အဲ့တော့ကရင်စကားလုံးရင်မြန်မာစကားရင်အတော့ဟိုစကားပြန်နေနေရာမှာကျမရဲ့ဌာနတွေနေမှာအခုကျမတို့ translate လုပ်တဲ့စကားလုံးတွေရေးတာတွေဖြစ်လာပါတယ်အဲ့တော့ကျမပြောချင်တာကမြန်မာလူမျိုးကြီးဆိုတာမှားပါတယ်မြန်မာကျမကိုယ်တိုင်နဲ့မြန်မာတိုင်းမြန်မာတိုင်းရင်သူဆိုပြီးမဲလို့ကျမလည်းရှမ်းနဲ့မြန်မာသွေးဆက်ပါတာပဲရှမ်းတမတ်လောက်ပဲကျန်တော့တာပေါ့နော်ဒါပေမဲ့ပြောလို့ပြောချင်တာကိုယ်နိုင်ငံကိုယ်လူမျိုးတွေကလူမျိုးရေးခွဲခြားမှုကျမတို့မလိုအပ်ပါဘူးဘာသာရေးခွဲခြားမှုမလိုအပ်ပါဘူးအသားအမဲအဖြူအဝါခွဲခြားဖို့မလိုအပ်ပါဘူးတောင်ပေါ်မြေပြန့်ခွဲခြားဖို့မလိုအပ်ပါဘူးတောသားမြို့သားခွဲခြားဖို့မလိုအပ်ပါဘူးအဲ့တော့တောင်ပေါ်သားလေးတစ်ချက်မြေပြန့်သားလေးတစ်ချက်တောသားလေးတစ်ချက်မြို့သားလေးတစ်ချက်ရန်ကုန်မြို့မှာတကုံတစ်လို့ကြောင်းမြို့မှာအထက်တန်းကြောင်းမဟုတ်ပါဘူးအဲ့လိုပဲကျမနေခဲ့ကညကွင်းမြို့မှာလည်းအထက်တန်းကြောင်းလည်းပဲအထက်တန်းကြောင်းဒီစားပဲသိနေပါပဲကကြီးကိုဘလို့လေးမယ်ဝိုင်းဝိုင်းလေးရေးရမယ်ဆိုတာကိုတကုံတစ်မှာရှိတဲ့မူလာနာကျောင်းဆရာမတွေလည်းသိတယ်လို့ပဲကညကွင်းမြို့မှာရှိတဲ့မူလာနာကျောင်းဆရာမတွေလည်းပဲကကြီးကိုဘလို့ဝိုင်းဝိုင်းရေးရမယ်ဆိုဝါလုံးလေးရတယ်စတာပါလေးကြောင်းမင်းလေးရတယ်စတာပါအဲ့လိုပဲရှမ်းပြည်မှာလည်းဒီလိုပဲကချင်ပြည်နယ်မှာလည်းဒီလိုပဲမွန်ပြည်နယ်မှာလည်းလူတိုင်းလူတိုင်းနေရာတိုင်းမှာအထက်တန်းကျောင်းမူလတန်းကျောင်းဟိုမူဂျိုကျောင်းကဆိုင်မူလတန်းကျောင်းအထက်တန်းကျောင်းအလယ်တန်းကျောင်းအထက်တန်းကျောင်းအားလုံးဟာဒီစာကိုဒီလိုပဲရေးပြီးဒီလိုသင်ရတယ်ဆိုတာမျိုးဖြစ်ရမှာပါကိုလှုပ်ချင်တာကိုကိုပြောချင်တာကိုကြံဖန်ပြီးတော့ပြောဆိုပြီးလှုပ်တဲ့အလုပ်မျိုးမဟုတ်ပါဘူး
ဒါကြောင့်မို့လို့ဒီမိုကရေစီဆိုတာကိုတကယ်နားလည်တဲ့လူကတကယ်တမိုးသိရင်အာခဏလေးနော်ဘက်ထရီကုန်ကနေလို့ချက်ချက်တင်လိုက်အောင်โอเคအဲ့တော့ကိုယ်နိုင်ငံအတွက်အကျိုးရှိတဲ့အလုပ်တွေလုပ်တဲ့အခါမှာကျမတို့နိုင်ငံသူနိုင်ငံသားတွေကအမှန်တရားကိုမြင်တတ်ဖို့ပဲကျမပြောချင်တာပါအဲ့တော့ကျမတို့ဒီကနေ့မြန်မာနိုင်ငံမှာအဓိကအခြေခံကြတဲ့စာကိုတကယ်စာတတ်ဖို့လိုပါတယ်ပညာကိုတကယ်တတ်ဖို့လိုပါတယ်စာမျက်နှာတစ်ကနေပြီးတရားထီးကိုရှိတဲ့ဝိထုစာအုပ်တော်ကိုကျမတို့ဖတ်ရင်နိုင်ဝဲနဲ့ပြီးပါတယ်အဲ့ဒီလိုပဲကျမတို့အထက်တန်းကျောင်းမှာသင်တဲ့စာမှမဟုတ်ပါဘူးသူငယ်တန်းလေးရဲ့စတဲ့သင်ပေါ့နော်သူငယ်တန်းလေးရဲ့စတဲ့သင်တဲ့စာအလယ်တန်းကျောင်းဟိုမူဂျိုမူလတန်းအလယ်တန်းအထက်တန်းစာတက်သူရောက်တဲ့အထိသင်ခဲ့တဲ့စာတွေရဲ့စာမျက်နှာစာအုပ်တုပ်ဟာစာမျက်နှာ200မရှိပါဘူးဒါပေမဲ့လို့အတန်းနေတိုင်းမှာအတန်းနေတိုင်းမှာတနေ့ကို project နဲ့ဘယ်နဲ့ဘယ်သင်ခန်းစာဘယ်နှစ်ခုတက်ပြီးအောင်သင်ရမယ်ဆိုတာမျိုးရှိပါတယ်အဲ့ဒီသင်ခန်းစာတွေထဲမှာအဲ့ဒီစာတွေကစာနှုတ်တက်အလွတ်မကျပါနဲ့အဲ့တော့စာကိုစာနဲ့တူအောင်ဖတ်တတ်ဖို့ရည်ကြီးပါတယ်ဝတ္ထုစာအုပ်တုပ်ဖတ်တဲ့အခါမှာစာရေးဆရာပေးခြင်းတဲ့ message ကိုရအောင်ဖတ်တတ်တယ်လို့ပဲကျမတို့နိုင်ငံမှာလည်းပဲကျမတို့နိုင်ငံသားအကြောင်းသူအကြောင်းသားတွေကကလေးတွေကလည်းပဲဒီ sorry excuse me ပြည်သူတွေတဲ့ပေးခြင်းတဲ့ message ကိုဝတ္ထုစာအုပ်တွေသတင်းစာတွေမှာဖတ်တတ်တယ်လို့ပဲကျောင်းစာကိုသင်တဲ့သားတို့သမီးတို့ကလည်းပဲကျောင်းဆောင်အုပ်ကပေးတဲ့ဘ ഹു သူတ္တအတွေ့အကြုံကိုအမှန်တရားမြင်အောင်သိဖို့လိုပါတယ်အဲ့တော့အန်ဒီယိုသင်သိပသင်ချာမှာဆိုလို့ရှိရင်အကောပေါ့နော်တင်းနဲ့တစ်ပေါင်းနှစ်ဖြစ်တယ်ဆိုတာမူလရန်တန်အဆင့်ပေါ့နော်ဟောအလေရန်ဆင့်ကြတဲ့ခါကျတော့မြေထာအရှင်ယထာနှုံးနဲ့တနာယီကို20မိုင်20ရောင်တနာယီကိုမိုင်80မောင်းနေတဲ့ယထာနဲ့တနာယီကိုမိုင်30မောင်းနေတဲ့ကားမှာ5မိနစ်ကြာလို့ရှိရင်ဘယ်မျိုးဘယ်လိုကြော်သွားမလဲဆိုတော့မိကုံမျိုးတွေရှိခဲ့သလိုပဲအထက်တန်းကျောင်းရောက်လာတဲ့အချိန်မှာ a + b whole square 2ဆိုတဲ့မှာပြန်ထွက်လာ equation ရှာတဲ့အချိန်မှာ a square + 2ab + b square ဆိုတဲ့အဲဟိုအက္ခရာကိုဖြည့်ချတဲ့နည်းတွေလည်းကျမတို့နားလည်လာတယ်အဲ့လိုပဲဘဝမှာကိုယ်သိသင်သိထိုက်တဲ့အရာတွေဟိုကျမတို့ကလွတ်လပ်စွာတွေးခွန်နိုင်တဲ့အမှန်တရားကိုမြင်ဖို့လိုပါကိုယ်ကိုလိန်ညာသွားတဲ့လူလားကိုယ်ကိုလိန်စားမဲ့လူလားဆိုတာကိုလည်းပဲမြင်အောင်သိဖို့လိုပါတယ်ဒီကနေ့United Nation ကနေမနေ့တနေ့ကအောက်တိုဘာ24ရက်နေ့ကပြောထားတဲ့စကားကြီးတွေမှာနောက်ကျောရုပ်လုတ်ပြီးတော့မှနောက်ကျောဓာတ်နဲ့ထိုးတဲ့နိုင်ငံရေးလှုပ်ရှားတဲ့နိုင်အောင်တို့ခင်ခင်အခင်အမာတို့ကနေပြီးတော့မှဗာလဲ Progressive Voice ဆိုတာနေပြီးတော့မှအခင်အမာကနေပြီးတော့မှအာဘော်လေလူခွင့်ရေးချိုးဖောက်တဲ့အနေနဲ့ဆိုတော့ရည်ထားတဲ့မှာကချင်မျိုးသမီးတွေပါပါတယ်ဆိုပြီးဆွဲထည့်ထားတယ်ပေါ့နော်အမှန်တိုင်းပြောလိုက်မယ်နော်ကချင်လူမျိုးဘယ်တိုင်းရင်းသားကချင်လူမျိုးမဟုတ်ဘယ်တိုင်းရင်းသားဟိုမှမဆိုကျွန်မပြောချင်တာအခြေခံလောက်ပြီးတော့အသုံးချပြီးတော့မှမွတ်စလင်အစွန်းထွက်တဲ့ဘာသာတရားတို့နော်ဘင်္ဂလီတို့ဟိုအကြောင်းပြပြီးတော့မှလူခွန်ရေးတောင်းဖို့တို့စူးစမ်းမယ်ခင်အမားတို့လူစားမျိုးတွေတော့ပေါင်းမိတော့လေရှင်တို့အဖွဲ့စီ၅ပါးတယ်မကောက်တန်50မှာမှောက်မယ်ဆိုတာမှတ်ထားဘယ်လူခွန်ရေးမှအမှန်တရားကိုအမှန်ကိုမြင်အောင်မကြည့်တတ်ဘူးဆိုတဲ့နေရာမှာခေအုံမာတို့လူမျိုးကထိတ်ဆုံးရပါတယ်။ငါကောင်းစားရေးအတွက်တန်ငါလှုပ်ချင်တာကိုငါလှုပ်မယ်ဆိုတဲ့စိတ်မျိုးနဲ့တိုင်းပြည်ကိုဒုက္ခပေးနေတာနိုင်အောင်တို့ခေအုံမာတို့မိုးသူစင်တို့လူမျိုးတွေပါပဲ။ကျမပြောတဲ့စကားကမှားတယ်ဆိုရင်ချိန်မွေးကျမကိုမင်းရှင်းခေါ်နိုင်တယ်နော်။ဒီအမေရိကန်နိုင်ငံတောင်ပိုင်းကယ်လီဖိုးနီးယားပြည်နယ်မှာခေအုံမာတို့နေသွားတဲ့အိမ်နော်ခေအမာတို့ကုတ်ကက်ပြီးတော့မှနေသွားပြီးတော့မှအလကားနေအလကားစားသွားတဲ့လူတွေရှိတယ်အဲ့ဒီလူတွေကကျမတို့နဲ့မိသားစုလိုခင်တဲ့လူတွေရှိတယ်အဲ့တော့အမှန်တရားကိုမြင်လို့အမှန်ကိုပြင်ပြီးတော့အမှန်ကိုလုံနိုင်တဲ့စိတ်ဓာတ်တွေရှိဖို့သာကျမကပြောတဲ့အတွက်ကြောင့်ကျမဒီပြောတဲ့စကားတွေအမှန်ကိုပြောတဲ့အတွက်ကြောင့်မလို့အမှန်တရားကိုဖြစ်စေချင်တာပါပဲအဲ့တော့ဒီကနေ့မြန်မာနိုင်ငံကိုပြည်သူတွေရွေးချယ်တင်မြှောက်ထားတဲ့အစိုးရရဲ့စီမံကိန်းတွေလုပ်ငန်းတွေအောင်မြင်တိုးတက်ပြီးမြန်မာနိုင်ငံကြီးကြီးပွားတိုးတက်မဲ့လမ်းစဉ်ကိုလုပ်မဲ့အစားမြန်မာနိုင်ငံကိုဒီမိုကရေစီဖယ်ရပြည်ထောင်စုသမ္မတနိုင်ငံထူထောင်တဲ့အနေထားမှာဒီမိုကရေစီလမ်းစဉ်ကိုထူထောင်နေဆိုတာအကြောင်းပြပြီးတော့မှလူပါဝပြီးလူခွင့်ရင်လူခွင့်ရင်နဲ့អော်ပြီးတော့မှနိုင်ငံကိုကြောက်ထဲချမဲ့အထဲမှာခေအုံမာတို့လိုလူမျိုးမိုးသီးစင်တို့လိုလူမျိုး
နိုင်အောင်လုပ်လို့လူမျိုးတွေထိတ်ဆုံးအောင်ပါတယ်ဆိုတာတော့သမင်းစားတဲ့လူတိုင်းသိပါတယ်လူကမွေးပြီးခွေးလို့စိတ်ဖြစ်နေတဲ့နိုင်အောင်လို့ခေအောင်မာတို့လို့လူစားမျိုးကရိုးရဲနေစားမှနေပြီးတော့မှမဲဆောက်တို့လိုနေရာမျိုးကနေပြီးတော့မှမြန်မာနိုင်ငံတည်းမှာနိုင်ငံအရေးကိုတကယ်ကိုကြိုးစုံပြီးတော့နိုင်ငံအရေးတကယ်လောက်ခဲ့တဲ့လူတွေကနေပြီးတော့နိုင်ငံရေးခေလုံဖို့ထိုင်ဆောက်နေတဲ့လူတွေနဲ့မတူဘူးဆိုတာတော့ကျွန်မပြပြသားသားပြောပြရစေကိုတိုင်းပြည်ကိုချနှင်းပြီးတော့မှမိမိတို့ဘဝအတွက်เนาะရေးကြီးရမျက်နှာရှာခြင်းလို့သူများနိုင်ငံအမေရိကန်နိုင်ငံလိုနိုင်ငံမျိုးတွေကနေဒါလိုနိုင်ငံမျိုးတွေဩစတြေးလျနိုင်ငံမျိုးတွေသွားခြင်းတာစူးစမ်းပါရိုးရိုးသားသားစူးစမ်းပါနိုင်ငံကိုချနှင်းပြီးတော့လှုပ်ရှားတာမျိုးမလုပ်ပါနဲ့ဒီနေ့မြန်မာနိုင်ငံကနေပြီးတော့အမေရိကန်နိုင်ငံမှာနိုင်ငံခလုံးဝင်ရတဲ့တချို့တချို့လူရှိတယ်အဲ့ဒီလားဘလူတွေလဲဆိုဘိုးချုပ်သားသမီးဘိုးချုပ်အမျိုးတွေသူတို့ပြောတဲ့စကားကဘာလဲသိလားရှင်တို့စစ်တပ်ကလူတွေလေရင်ခွဲပလက်ဖြစ်မဖြစ်တော့မပြောတာကိုကျမတို့သူတို့အစားရှက်လို့အဲ့ဒီဘိုးချုပ်ရဲ့တူမတွေဘိုးချုပ်ရဲ့ညီမတွေရပဲအမေရိကန်နိုင်ငံမှာရောက်လာတဲ့မှာကျမတို့ကနိုင်ငံခလုံးနဲ့ဘာလို့လဲဆိုမြန်မာနိုင်ငံမနေရဲလို့ဘာကြောင့်လဲဆိုလို့ရှိရင်မြန်မာနိုင်ငံမှာတပ်မတော်ကစစ်သားတွေရဲ့ကျမတို့ကိုမရင်းကျင်လို့အဲ့ဒါဘိုးချုပ်တူမအဲ့ဒီဟိုစားအင်္ဂလိပ်လို translate လုပ်ပေးတဲ့ main clip အခုတော့လည်းသိသွားပါပြီအဲ့ဒီလိုမျိုးဗီဇာတွေရအောင်နော်နိုင်ငံရေးခလုံးကွင်းနေမှာရအောင်တုတ်ပေးနေတဲ့နော်လူကြီးလဲတည်သွားပါပြီအဲ့တော့နှစ်ယောက်လုံးတည်သွားတဲ့အတွက်ကြောင့်မလို့နာမည်တော့ထုတ်မပြောတော့ပါဘူးဒါမဲ့လို့အမှန်တရားကပုံမှာအခြေခံပြီးတော့နိုင်ငံရေးခလုံးကိုတောင်းတာမဟုတ်ဘဲနဲ့လိန်ညာလီစဲပြီးလှုပ်ရှားတဲ့လူတွေမြန်မာနိုင်ငံကနေပြီးအမေရိကန်ရောက်နေရတယ်အာ30ရာခိုင်နှုန်းလောက်တော့ရှိပါတယ်နိုင်ငံအရေးကိုတကယ်လှုပ်ပြီးတော့မှအမေရိကန်နိုင်ငံကနေခေါ်ယူပြီးတော့မှခံစားခွင့်တွေပေးပြီးတော့မှတကယ်လှုပ်တဲ့လူကလည်းမြန်မာနိုင်ငံကနေပြီးတော့အမေရိကန်ရောက်နေလူတွေ30ရာခိုင်နှုန်းရှိပါတယ်။အဲ့တော့တိုင်းပြည်နဲ့လူမျိုးတွေကိုတကယ်အကျိုးရှိပြီးတကယ်အလုပ်လုပ်တဲ့လူတွေကျွန်မပြောခြင်းတယ်။ကျွန်မတို့နိုင်ငံမှာအမှန်တရားကိုမြင်ပြီးအမှန်ကိုပြင်ပြီးတော့မှဒေဝရက်ကိုဆရာတင်ပြီးတော့မှငရဲပြည်မှာဂျိုးကမဲ့အဖြစ်ကိုတန်ရလဲနေတာနေရတန်းရက်ဖို့အတွက်ကျွန်မတို့နိုင်ငံသူနိုင်ငံသားတွေဟာအမှားကိုမြင်အမှန်ကိုပြင်နိုင်တဲ့ဂုဏ်သတ္တိတွေနဲ့အမှားကိုမြင်အမှန်ကိုပြင်ပြီးတော့သိခါရှိတဲ့နိုင်ငံသားကောင်းဖြစ်အောင်ထူထောင်နိုင်တဲ့သူတွေဖြစ်ပါစေဖြစ်ကြပါစေလို့ကျွန်မတိုက်တွန်းချင်ပါတယ်ကျွန်မတို့နိုင်ငံသူနိုင်ငံသားတွေဟာမညံ့ပါဘူးဘာကြောင့်ကျွန်မဒီလိုပြောလဲဆိုလို့ရှင်မြန်မာနိုင်ငံကအတတ်ပညာမတတ်ပါစေလက်တွေ့နဲ့အလုပ်လုပ်ပြီးတော့မှတိုင်းပြည်နဲ့လူမျိုးဆိုတဲ့နိုင်ငံရေးစကားတွေမပြောလို့ပါဘူးကိုယ့်အိမ်မှာထမင်းစားဖို့အတွက်တော့အလုပ်လုပ်နိုင်တဲ့အဆင့်နဲ့အလုပ်လုပ်နေတဲ့မြန်မာလူမျိုးတွေတပုံကြီးပါပဲဒီနေ့တရုတ်နဲ့အမေရိကန်စီးပွားရေးဖြစ်လို့ဒေါ်လာတွေအများကြီးဖြစ်နေတဲ့အချိန်မှာအမေရိကန်နိုင်ငံရဲ့စီးပွားရေးလုပ်ငန်းတွေကိုပြည်ထောင်လုပ်ဖို့တရုတ်တွေကအမေရိကန်မြန်မာနိုင်ငံကိုကြော်ရိုးယူပြီးတော့မြန်မာနိုင်ငံမှာဒေါ်လာတွေတပုံကြီးလာဝင်နေတယ်ဆိုတဲ့အနေအထားမျိုးကိုအမှန်တရားကိုမြင်ရင်အမှန်ကိုတွေ့ပြီးတော့မှဥပဒေအကြောင်းအရဒီအရေးယူနိုင်တဲ့လူတွေအများကြီးရှိပါတယ်။အဲ့တော့ဒီကနေ့မြန်မာနိုင်ငံမှာအင်္ဂလိပ်ဟိကကြံခဲ့တဲ့ဥပဒေတွေကိုပြင်ဖို့2008အခြေခံဥပဒေကိုပြင်ဖို့ဒီမိုကရေစီဖဲရယ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်တည်ဆောက်ဖို့တိုင်းပြည်နယ်လူမျိုးအကျိုးရှိတဲ့လုပ်ငန်းတွေအလုပ်လုပ်ဖို့ဆိုတာကျမတို့ပြည်သူပြည်သားတွေကိုယ်တိုင်ကလည်းပဲဒီမိုကရေစီစိတ်ဓာတ်နဲ့ဥပဒေကိုစာအုပ်ကြီးထုတ်ပြပြီးလက်နက်တွေနဲ့လာပြီးချိန်ချောက်နေမှကြောက်စရာမဟုတ်ပါဘူးကိုယ်တိုင်ကလိုက်နိုင်ရမှာလည်းမဟုတ်ပါဘူးကိုယ်တိုင်ကအသိစိတ်နဲ့လေးစားလိုက်နိုင်ပြီးတော့တိုင်းပြည်နယ်လူမျိုးအကျိုးရှိတဲ့အလုပ်တွေကိုလုပ်ဖို့ပဲလိုပါတယ်ဒါကြောင့်မလို့ဒီကနေ့မြန်မာနိုင်ငံမှာပြည်သူတွေလှူလာတဲ့ဒီမိုကရေစီဖဲရယ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဖြစ်ဖို့အတွက်ဒီမိုကရေစီဖဲရယ်ပြည်ထောင်စုဆိုတဲ့စိတ်ဓာတ်ကိုနားလည်ပြီးတော့မှဖက်ဒရယ်ဆိုတာပြည်ထောင်စုကခွဲထက်တာမဟုတ်ဘူးဒီမိုကရေစီအော်နေပြီးတော့မှငြိမ်းချမ်းရေးရအောင်မယူတတ်ခြင်းဟာဒီမိုကရေစီမမြေပါဘူးဒါကြောင့်မလို့တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကိုလည်းကျွန်မကမြစ်တာရက်ခံပါတယ်ကိုယ်နိုင်ငံကိုယ်လူမျိုးပေါ်မှာတကယ်စေနာမှန်တဲ့မြစ်တာစင်နဲ့တကယ်ချစ်ယုံမှန်ရင်ကျွန်မတို့ဒီကနေ့အင်္ဂနော်တမင်ငါပုတ်ကိုမေတော်အောင်ဆန်းစုကြည်ဥက္ကဋ္ဌအနေနဲ့ဥဆောင်ပါဝင်နေတဲ့ NCA လက်မှတ်ထိုးပွဲမှာတရုတ်နိုင်ငံမှာသွားပြီးအစည်းအဝေးတက်ပြီးမှတရုတ်ရဲ့ဩဝါဒကြီးခံယူပြီးတော့မှငြိမ်းချမ်းရေးလက်မှတ်ထိုးပွဲတောင်အောင်မြင်မလုပ်နိုင်တဲ့အဆင့်နဲ့ရွာလဲနေမယ်ဆိုရင်တော့ဟေးလို့တယောက်ကအော်ရင်နောက်ကဟေးလို့လိုက်အော်ရင်တဲ့ပုံလုံးကြီးစက်ကူကတ်ပြီးတော့မှငြိမ်းချမ်းရေးတန်တရားအနေနဲ့မတက်နိုင်မဲနဲ့ကျမတို့နိုင်ငံကြီးဟာအတားအမှောင်တွေကြားမှာပဲဆက်လက်ပြီးအိပ်ပျော်နေအောင်မယ်ဆိုရင်ကျမတို့ရဲ့နောက်ထပ် generation သားတွေသမီးတွေအတွက်ကျမတို့ကတာဝန်မဲ့တဲ့တာဝန်မကြီးတဲ့လူအမွေပြီးလူစိတ်မရှိတဲ့သူတွေလို့တမိုင်းမှာတမိုင်းစိုးကြံနေခဲ့မယ်လို့ကျမ
ပြောရဲပါတယ်အဲ့တော့ကိုယ်နိုင်ငံကိုယ်လူမျိုးတွေအတွက်ကိုအကျိုးရှိတဲ့အလုပ်ကိုလုပ်ကြပါလို့ကျွန်မလေးလေးစားနဲ့တိုက်တွန်းချင်ပါတယ်အဲ့တော့ကျွန်မတို့ဒီမိုကရေစီဒီမိုကရေစီဒီနေ့អော်နေတဲ့အနေအထားမျိုးမှာဒီမိုကရေစီစိတ်ဓာတ်ကိုတကယ်လိုလားတဲ့လူဒီမိုကရေစီစိတ်ဓာတ်ကိုတကယ်ချစ်တဲ့သူဟာဘယ်နှယောက်ရှိလဲလို့ကျွန်မတို့လက်ကိုလက်ထောင်ပြီးတော့မှကျွန်မတို့ရည်ကြည့်ပါအဲ့တော့ဒီမိုကရေစီဆိုတာအခုမှကျွန်မတို့ချက်နှောင်ကြားနေထထွက်ပြီးတော့မှထအော်တဲ့အလုပ်မဟုတ်ပါဘူးဒီမိုကရေစီဆိုတာခြုံကြားနေဒီနေ့မှမနေ့တနေ့မှတက်လာပြီးတော့မှထအော်တာဒီမိုကရေစီမဟုတ်ပါဘူးဒီမိုကရေစီဆိုပြီးကျွန်မတို့တောင်းဆိုနေတဲ့စနစ်ဟာပိုကျော်အောင်ဆန်းလွတ်လပ်ရေးတပ်ပွဲဝင်နေတဲ့အချိန်မှာတဲ့ကောဒီမိုကရေစီဖယ်ရယ်ပြည်ထောင်စုကိုနေမှန်လမ်းမှန်နဲ့လူတွေနားလည်အောင်ရှင်းပြရင်းနဲ့ဒီမိုကရေစီစနစ်ကအဲ့ဒီဘုဇောအစံတို့ခင်မာတဲ့ရှိတယ်ဆိုတာကိုကျမတို့အမေတော်လာမြန်သူဆိုထားတဲ့တခြင်းလေးကိုနားထောင်ကြည့်ရင်လည်းကျမဘ ഹു သူရတခုထပ်မြတ်ပေးလိုက်ပါမယ်နော်အဲ့တော့ဒီတခြင်းလေးကိုနားထောင်ကြည့်ပေါ့အဲ့တော့ဒီတခြင်းကိုဆိုတဲ့သူကတော့အမေတော်လာမြန်မှာတခြင်းနာမည်ဒီမိုကရေစီတဲ့နော်အဲ့ဒါဘုဇောအစံတို့တက်ရှိထင်ရှားရှိတဲ့အချိန်မှာဆိုထားတဲ့တခြင်းလေးပါယောက်ျားရှိလာပြီဗမာများရှိလာပြီဘာသာရေးသာသနာရေးပညာရေးစီးပွားရေးဗမာယဉ်ကျေးမှုအစူးစူးကိုပြတဲ့တေဖို့ပြီမကြမီဗမာပြည်တော်လုံးကြံခဲ့ကြတဲ့ခရိုင်တိုင်းပြည်အောက်ချုပ်ရေးဒီမိုကရေစီဆန္ဒပြပြည်ပြည်တည်ရမီအောက်ချုပ်ရေးဒီမိုကရေစီဆန္ဒပြပြည်ပြည်ချီရမီတို့ချရာရင်းငယ်ငယ်မှနိုင်ငံတော်သည်ပြည်မျိုးဝေပြားပြည်ရဲ့ပေါ်တိုင်းကြီးလက်ကြီးနတ်တော်ကြီးလူတို့ငယ်ငယ်ရေးငယ်ငယ်ဒီတော့ပြည်ပြည်ရာတော်ကိုရဲစွဲဆက်ဆက်ကကိုတိုင်းကိုပြေကိုမျိုးကိုရွာကိုပိုင်အောင်ချုပ်ရင်ရခဲ့တယ်မြမပြည်ရာစွဲဆက်ဆက်ကကိုတိုင်းကိုပြေကိုမျိုးကိုရွာကိုပိုင်အောင်ချုပ်ရင်ရခဲ့တယ်မြမပြည်ရွှေမုံမွေမွေရွာတော်မီဒီမိုကရေစီရွှေမုံမွေမွေရွာတော်မီဒီမိုကရေစီဒီမိုCrazy အချုပ်ရင်းနဲ့ပြန်လဲအချုပ်ကြရမည်ဗမာပြည်တပြည်လုံးရင်းကြီးဟာရွှေတိကြပေမည ဘုဇောအောင်ဆန်းတို့ခေတ်ကဆိုခဲ့တဲ့ခြင်းနော်အခုမှထပြီးတော့နီနီခင်စော်တို့ဟိုဘယ်လိုခေါ်မလဲစောင်းလူအိုင်တို့စောင်းလူစောင်းလိုင်တို့တွေဆိုတဲ့ခြင်းမဟုတ်ဘူးမြန်မာနိုင်ငံအတွက်ကိုဒီမိုကရေစီစိတ်ဓာတ်တွေသွင်းပေးဖို့အတွက်ဒီမိုကရေစီစနစ်နဲ့တိကျတဲ့ခိုင်မာတဲ့ယုံကြည်ချက်တွေပေးအပ်တဲ့ခြင်းတွေခွန်အားလေးတစ်ခုပါဟုတ်တယ်ကိုသူရင်ထွန်းရေဒီခြင်းကိုကိုသူရင်ထွန်းကပြောတယ်ဒီခြင်းကိုတဲ့စေုပ်ချုပ်ရေးကာလမှာဖျောက်ဖျက်ထားကြတယ်တဲ့အခုမမကြီးဖွင့်ပြမှာကြားဘူးတော့တယ်မမရဲဒီသင်းရတကယ်တော့ဖျောက်ဖျက်လို့မရတဲ့သင်းမှာဒါကြောင့်မို့တမိုင်းဆိုတာမှာ history ဆိုတာပေါ့နော်ရာဇဝင်နဲ့မတူပါဘူး history ဆိုတာ story မဟုတ်ပါဘူး
ญาติญาติวินปုံเมไม่เข้าบ่าวตาบุญจองสันโนคิดมาเดกูอ่ะญาติနိုင်ငံသူနိုင်ငံသားတွေအတွက်ကိုအမှန်တရားကိုထောက်ပြရတဲ့ရှင်းပြရတဲ့เนาะဟိုခွန်အားတွေပေးအပ်တဲ့သရှင်လေးတပုတ်ပါဒါကြောင့်မလို့ကျမတို့မြန်မာနိုင်ငံမှာဘဝအလျောက်လျောက်နဲ့တိုင်းပြည်နဲ့လူမျိုးတွေအကျိုးရှိတဲ့သရှင်တွေကိုမြန်မာနိုင်ငံသူနိုင်ငံသားတွေအတွက်ကိုခေစနစ်နဲ့အညီအမှုပညာတွေရနေပြီးတော့မှအမှန်တရားကိုဖြတ်ချပြနိုင်ခဲ့တဲ့သရှင်ကောင်းတွေပါဒီလိုသရှင်မျိုးတွေကိုကျမတို့မြန်မာနိုင်ငံအမှုပညာရင်ကျေးမှုထိန်းသိမ်းဆောက်ရှောက်ရေးဌာနဖြစ်တဲ့เนาะတခုတည်းသောပြည်သူအစိုးရမြန်မာအသံအမတီဗီတို့မှမကြမကြထုတ်လွှင့်ပြီးတော့မှပြည်သူပြည်သားတွေကိုဒီမိုကရေစီစည်းကမ်းနဲ့ဒီမိုကရေစီစိတ်ဓာတ်တွေကိုလှုပ်ပေးဖို့ကောင်းပါတယ်လိုအပ်ပါတယ်လို့ကျွန်မပြောချင်တာပါအဲ့တော့ခုနကအမေဒေါ်လာမြိုင်ဆိုထားတဲ့ဒီမိုကရေစီဆိုတဲ့သချင်းလေးနဲ့အတူပဲဒီမိုကရေစီစည်းကမ်းဆိုတာလည်းရှိပါတယ်အဲ့ဒီစည်းကမ်းဆိုတဲ့သချင်းလေးကိုလည်းအမေဒေါ်လာမြိုင်ဆိုထားပါတယ်ကျွန်မအဲ့တော့လည်းမကြမကြကျွန်မအမြဲတမ်းလွှင့်ပေးခဲ့ပူပါတယ်ဒီဒီမိုကရေစီစည်းကမ်းဆိုတဲ့သချင်းလေးကိုကြတော့ဟိုဘာနဲ့သတ်မှတ်ထားလဲဆိုတော့တိုင်းပြည်နဲ့လူမျိုးတွေကိုအကျိုးရှိတဲ့အလုပ်တွေကိုလုပ်တတ်ဖို့အတွက်ကိုစူးစမ်းပြီးတော့အမျက်မြတ်ပြောတယ်ကျေးဇူးတင်တဲ့အန်ဒီရဲ့အမရဲ့ဒီသချင်းကိုစိန်တူဝါနဲ့ဆိုအရန်ကောင်းပါပဲကောင်းပါတယ်ဆိုရှင်တဲ့လူရှိလို့ရှိရင်ဆိုကြလို့ဆိုဖို့ကောင်းတာပေါ့နော်ဆိုသင့်ဆိုထားတဲ့သချင်းလေးတပုတ်ပါအဲ့တော့ဒီမိုကရေစီသချင်းလေးနဲ့ဒီမိုကရေစီစိတ်ဓာတ်လေးတို့မြန်မာပြည်သူပြည်သားတွေကိုအမှန်တရားကိုမြင်ပြီးအမှန်ကိုပြပြသားဖို့အတွက်ကိုဟိုပြောရဲဆိုရဲလှုပ်ရဲပြီးတော့ကန်ရဲတဲ့ဘဝတွေနဲ့အမှန်တရားကိုမြင်ပြီးအမှန်ကိုပြပြနိုင်ဖို့အတွက်အလုပ်တွေကိုလုပ်တတ်ဖို့အတွက်ကိုကျမကတော့အားပေးခြင်းပါတယ်အဲ့တော့ကိုယ်နိုင်ငံမှာကိုယ်လှုပ်တင်လှုပ်ထိုက်တဲ့အလုပ်တွေကိုလှုပ်ရင်းနဲ့ကိုယ်ဘဝကိုအသက်ရှင်သွားတဲ့နေရာမှာတိုင်းပြည်နဲ့လူမျိုးအတွက်ဆိုရစကေကြီးစကေကြီးတွေပြောတဲ့အစားကိုကိုတိုင်ရောကိုပတ်ဝန်းကျင်ရောပါငိမ့်ညမ်းစွာနေနေအောင်လုံနိုင်တဲ့ဂုံသိက္ခာတစ်ခုနဲ့တင်မဲ့ကိုတိုင်းပြည်ကိုကျေးဇူးဆရာရောက်ပါတယ်ဒါကြောင့်မလို့ကျမကတော့ကျမတို့နိုင်ငံသူနိုင်ငံသားတွေကိုအမှန်တရားကိုမြင်အမှန်ကိုပြင်လို့ဘဝကိုအမှန်တရားနဲ့ယက်တည်နိုင်ပြီးဂုံသိက္ခာရှိတဲ့သူတွေအဖြစ်နဲ့ကိုတိုင်းပြည်အတွက်အကျိုးရှိတဲ့အလုပ်တွေကိုလုပ်ရင်အသက်ရှင်သွားကြတာကိုဖြစ်စေချင်ပါတယ်ဒါကြောင့်မလို့ဒါဟာကျမတို့အခုခေတ်မှာထပြီးတော့မှပေါ့နော်ငါတို့ဟာဒီမိုကရေစီလိုချင်တာငါတို့ကဖယ်ရပီတောင်စုလိုချင်တာဆိုပြီးထအော်တာမဟုတ်ပါဘူးเนาะအဲ့တော့ကချင်းကရင်မွန်ရခိုင်မြန်မာရှင်ပလောင်စတဲ့တိုင်းသားတွေအားလုံးဟာကျမတို့မြန်မာနိုင်ငံသူနိုင်ငံသားတွေပါပဲဒါကြောင့်မလို့တော်သားမြို့သားမခွဲခြားပဲနဲ့ဘာမှလူမျိုးရေးခွဲခြားမှုမရှိဘဲအမှန်တရားကိုအမှန်တရားတိုင်းပြောဆိုရဲပြီးတော့အမှန်ကအမှားကိုမြင်အမှန်ကိုပြင်နိုင်တဲ့ဂုဏ်သိက္ခာရှိတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေအဖြစ်နဲ့စီးနဲ့ကန်တဲ့နေတတ်ဖို့အတွက်ကိုပူကျော်အောင်ဆန်းတို့ကကြိုတင်မြင်ပြီးတော့ကြိုတင်ကိုတိုင်းပြည်တွေကိုအလုပ်တင်စနစ်တကျလုပ်ခဲ့တာပါအမှုပညာရှင်တွေဟာအခုလိုပေါ့နော်အမှုပညာနဲ့ message ပေးကြတယ်တိုင်းပြည်နယ်လူမျိုးတွေအကျိုးရှိတဲ့အလုပ်တွေကိုလုပ်မဲ့သူတွေကလည်းအနုပညာဟိုတိုင်းပြည်နယ်လူမျိုးအကျိုးရှိတဲ့လုပ်ငန်းတွေကိုလက်တွေ့အလုပ်လုပ်ရင်းနဲ့လည်းတိတ်ခါရှိတဲ့အလုပ်တွေကိုခြံထားခဲ့တာအဲ့တော့ဒီမိုကရေစီဆိုတဲ့အချင်းလေးနဲ့အတူပဲဒီမိုကရေစီစည်းကမ်းဆိုတာဘာလဲဆိုတာကိုကျွန်မနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ဖွင့်ပြပါမယ်အဲ့ဒါလည်းပဲအမေဒေါ်လာမြန်ဆိုထားတာပဲနေသားရေးအဲ့ဒီသတင်းကတော့ဟောပါတော့နေသားမေဒီသင်းကဘယ်သူဆိုဆိုဘယ်အချိန်ဆိုဆိုဘယ်အရာဘယ်နေရာဆိုဆိုများတော့အဖြစ်ကောင်းတယ်လို့ပဲမြင်ပါတယ်မှန်တာပေါ့နေသားရဲ့ဘာလို့လဲဆိုဒီမိုကရေစီသင်းကိုမြည်သည့်ကျွန်းလုံးနဲ့ပဲဆိုဆိုပါတိုင်းပြည်နဲ့လူမျိုးပေါ်မှာပေးချင်တဲ့ message ကိုရအောင်ပေးနိုင်တဲ့သင်းလေးတစ်ပုဒ်ပါပဲနောက်အမေဒေါ်လာမြိုင်ဆိုထားတဲ့သင်းထဲမှာကျွန်မအကြိုက်ဆုံးကတော့ဒီမိုကရေစီဆိုရဲအဲ့ဒီသင်းနဲ့အတူပဲအမေဒေါ်လာမြိုင်ဆိုထားတဲ့စီကန်ဆိုတဲ့သင်းလေးတစ်ပုဒ်လည်းရှိပါတယ်ဘာဖြစ်လို့လဲဒီစီကန်ဆိုတဲ့သင်းဟာတကယ်တော့democracy ဆိုတဲ့သချင်းရယ်စီကန့်ဆိုတဲ့သချင်းနှစ်ခုလုံးဟာပိုကျော်အစံတို့ခင်မာတဲ့ရမကအခုလက်ရှိခင်မာလည်းပဲအသုံးတည့်ပြီးတော့အသုံးကျတဲ့သချင်းလေးပါပဲဒါကြောင့်မို့လို့မေတော်လာမြန်ဆိုထားတဲ့စီကန့်ဆိုတဲ့သချင်းလေးကိုကျမနောက်ဆုံးဖွင့်ပြမယ်အဲ့တော့ဒီကနေ့ Facebook ပေါ်မှာရှိနေတဲ့အမျိုးတွေကပြောချင်တဲ့စကားတွေရှိရင်အချိန်မီကျမအခုလမ်းပေါ်မှာမေးနိုင်ပါတယ်ကျမဖြေပေးဖို့အဆင်သင့်ပါလို့
เจ้าจะมาตรงนี้ทุกอย่างสิกันสุดเดดีสิกันชายาดูไรมาตัวเองก็ยังมาลีนี่จ้าถ้าติงจาระสาลงเลยตัวเองแกยันนั่งลงเนี่ยตัวจะมาตัวจีว่าบ้าบ้าดัมบูนักกาทายจังเอตาสิกันสุดเดก็จะดูยามาที่ชี้เลยอะไรชี้กันชี้เลยส่วนเจ้าที่สิจิโนชี้เลยเนี่ยไม่ใช่ปีละบ้างแต่เจ้ามันรู้จมารู้มีมาในงานดูในงานได้เลยชี้กันชี้จีนพี่ที่ขายชี้เลยในงานจีด้าปีได้เลยพี่บุรู้อะไรอเมริกามันเนี่ยมันไม่เข้าไปออสเตรเลียมันเนี่ยมันไม่เข้าไปเป็นในงานเบรดด้ามาเป็นนี่นี่ในปีเนี่ยลุงมีด้วยจู้ชี้เลยแต่ชี้ซาดาเรามาปาร์ตได้ไปเรื่อยๆซึ่งอาจจะมีในมันเป็นในงานเบรดได้จีมาเป็นนิดหนึ่งมาสิ่งไม่ใช่ลูกหาตั้มบุ๋มสิบาวสิ่งใช่มาตั้มบุ๋มสิบาเลยนักเรียนสิ่งนี้จ้าๆเดี๋ยวจ้าไล่หน้ามาลูกเย่ยัวสิ่งสุดาสิ่งยามาLook we see ka Nila cha cha de cha Lai na ya ma Dumu ye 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 ywa See ka Tira na Tita ma Dai na ga go de ka Chwa cha We win Di de me ma Look ta bi du Da du le da ma Amya la ga Chi le ta mro da ni Ma cha ya si yaแล้วตาพี่ดูตาดูในตาหมาอันยาละกันจีเล่ตาบรอดาดีมาเจอยาสียาสิกาไลน่าจ่ายดาดูใจไหนกับพี่ดาดูเจมีดูเจมีดูเจมีมาหน่อยไหนมาสิจ้าดีดิเชียลุล่าเอเมียร์เนี่ยดิเชโนไอ้เจ้ามาสิกาเนี่ยพัฒน์ลุเซนตาดูเล่ตาหมาเล่ตาหมาเดี๋ยวมาจีเล่ตาบรอดาดีบ้าป่าเรื่อยลูกได้ไปชิชิเนี่ยสุดว่าละจ้าไม่ลุกที่มาเลยเนาะไอ้เราที่มาลุกทำรอดาเรื่อยจีเลยทำรอดาเรื่อยสีเนี่ยแค่เนี่ยนี่ได้บุดูเรื่อยลูกมาจ้าตัวละมาเมื่อลาบากุลีเมื่อลาบาอุ้ยอุ้ยเมื่อลาบาบุ้งอุ้ยDo de me, me lo he dado de ya.
ตัวเองทุกอย่างอินโฟเมชันไปแล้วจิสุดมาเลยดิเดชิงานนั่นเชิงค่ะตีตันตาซีซีมาเมียจะบุบาร์เลยมัวจีเลยซะฮาวเจดิเดชิงเอาจมารุงเงี้ยจะบุเลยนับไปมาเปียกตัวอะไรยามานั่งยามาตั้งงานดิเดชิงเอาหนี้เมียจมารุงส่งช่องเก็บบุบาร์เลยป้าจังเลยส่วนอุ่นในวันเนี้ยมันนิดเดียวอุ่นในวันมันใจเลยแต่พอมาดูเลยบ่เนาะยามาตั้งเนี่ยเรามาเดชิงเอาหนี้ไปเป็นขันท้ายทำมาไม่มาไอเดชิงนี่เลยป้าแกบาร์เลยแล้วจมารุมันมีบาร์เลยมีมาไม้สูตรเดชินมาเดชินนี่เดมาล้วนเนี่ยเดชินนี่มีอารมณ์สูบมีมาไม้อยู่รีดูอันนี้ไปขันที่ไหนเดชิเก็บบาร์เลยแล้วโอ้ตั้งปีเนี่ยลุมิโอด้วยจูชีเดซาปีดีตั้งปีเนี่ยลุมิโอด้วยจูชีเดเดชินนี่ตั้งปีเนี่ยลุมิโอด้วยจูชีเดตั้งมูชีเดเดชินนี่ซาปีดีส่วนยามาตมายันนี่บีโรมาพยากรณ์ตัวเพียบผู้ด้วยจูซาเกเรลุยออกมาเดชิเก็บบาร์เลยလူကမွေးပြီးတော့မှခွေးဖြစ်နေတဲ့လူယုံမှစိတ်တွေရှိတဲ့လူတွေကြောင့်ကျမတို့နိုင်ငံဟာဒီကနေ့မှအလွန်တရာမှပဲစိတ်မကောင်းခြင်းများစွာနဲ့မြင်တွေ့နေရတဲ့စီးပွားရေးကျက်တဲ့မှုတွေလူခွင့်ရေးဆုံးရှုံးမှုတွေယဉ်ကျေးမှုတွေနှိမ်ပါလာခဲ့တာပါဒါကြောင့်မို့လို့ကျမတို့ဒီကနေ့မမှုကပြောတယ်အန်တီရဲ့မင်္ဂလာပါရှင်နဲ့သမီးတို့ခင်မဒီသင်းကိုတွေကိုနားမထောင်ဘူးပါဘူးရှင်တဲ့တမိုးချက်သင်းကလေးပါယေရှုတင်ပါတယ်လာလာမင်းထွေလေးစားလက်ပါတီတီနာမည်ခေါ်ပေးပါတဲ့အားလုံးကိုယေရှုတင်ပါတယ်ဒီကနေ့ကျမပြောခဲ့တဲ့စကားတို့သည်အာတီတီမင်းခန့်ရဲ့အန်ဒီရအတန်မတိုးဘူးကြည့်ရတာမင်းခန့်ရဲ့ line ကအတန်ဟိုဟာဘလို့ internet ကို check လုပ်ကြည့်ပါနော်ဒီကနေ့ကျမပြောခဲ့တဲ့စကားကျမဆိုခဲ့တဲ့ဘဟုသူဒ္ဓတွေကျမမျှော်ပေးခဲ့တဲ့ဘဟုသူဒ္ဓတွေဟာအမှန်တရားပေါ်မှာ based on the true story လို့ပြောသလိုပဲအမှန်တရားပေါ်မှာမူတည်တဲ့အခြေခံမူရင်းတွေကိုကျမတိုက်တယ်ပြီးတော့မှပြောခဲ့တဲ့စကားဖြစ်ပါတယ်။အီမန်တဲ့သစ္စာစကားနဲ့အမှန်တဲ့တရားပြောတဲ့အမှန်တဲ့စကားကိုပြောတဲ့ကြားကြမှာမြန်မာနိုင်ငံသူနိုင်ငံသားတွေမျှော်လင့်တဲ့ပြည်တွင်းစစ်တွေနဲ့ငြိမ်းချမ်းပြီးတော့ငြိမ်းချမ်းရေးကိုအမှန်တကယ်ရရှိကဒီမိုကရေစီဖယ်ရယ်ပြည်ထောင်စုကိုတည်ဆောက်နိုင်တဲ့ဒီမိုကရေစီစနစ်ကိုအခြေခံတဲ့ဒီမိုကရေစီဖယ်ရယ်ပြည်ထောင်စုကိုတည်ထောင်နိုင်ပြီးဒီမိုကရေစီဖယ်ရယ်ပြည်ထောင်စုတက်မတော်ရဲ့တခုဒီတော့တက်မတော်ဟာဒီမိုကရေစီဖယ်ရယ်ပြည်ထောင်စုရဲ့သမရရဲ့အောက်မှာရှိပြီးတိုင်းပြည်နယ်လူမျိုးအကျိုးစီးပွားတိုးတက်မှုကိုလိုလားပြီးတိုင်းပြည်နယ်လူမျိုးငြိမ်းချမ်းရေးကိုတည်ထောင်နိုင်တဲ့သူများဖြစ်ကြပါစေလို့ကျွန်မမေတ္တာပို့ဆုတောင်းပေးပါတယ်။ဒီကနေ့မြန်မာနိုင်ငံမှာတိုင်းပြည်အတွက်လူတိုင်းပြည်နယ်လူမျိုးအတွက်ကိုမိမိတို့ကြားတဲ့နေရာနေပြီးတော့မှတာဝန်ယူပြီးတာဝန်ယူမှုတာဝန်သိမှုတွေနဲ့အလုပ်လုပ်နေတဲ့သူတွေအားလုံးလည်းဒီနေရာနေလေးစားပါတယ်နှုတ်ဆက်ပါတယ်တိုင်းပြည်နဲ့လူမျိုးတွေအကျိုးရှိတဲ့အလုပ်တွေကိုလုပ်ရင်းနဲ့နိုင်ငံပေါ်မှာသစ္စာရှိတဲ့နိုင်ငံသားကောင်းများပြည်သားတွေသူတွေလည်းဖြစ်ကြပါစေလို့ဆုတောင်းပေးပါတယ်စီကန်လိုက်နာဘေးရန်ကွာတိုင်းပြည်ရဲ့ရန်အနေများကိုလည်းကင်းရှင်းစွာနဲ့အမှန်တရားကိုမြင်လို့အမှန်ကိုသိပြီးတိုင်းပြည်နဲ့လူမျိုးအကျိုးရှိတဲ့အလုပ်ကိုတကယ်လှုပ်ဆောင်နိုင်ပြီးတော့မှ Good Samaritan Heart ဆိုတဲ့ပြည်သူအကျိုးကိုတာဝန်သိမှုတာဝန်ယူမှုတွေနဲ့ဥဆွေးဆံမြေထမ်းဆောင်နိုင်တဲ့အမေစုလိုခေါင်းဆောင်မှုရအောက်မှာတည်ရှိနေတဲ့အမေစုရဲ့သားသမီးများဒီအမေစုကဲ့သို့ပဲတိုင်းပြည်နဲ့လူမျိုးပေါ်မှာအမှန်တရားကိုမြင်လို့ဥဆွေးဆံမြေထမ်းဆွယ်ပြီးတော့ညှော်လင့်ချက်နောင်ကျိုးမပါတဲ့စိတ်ဓာတ်တွေနဲ့ကုသမရတဲ့ဟာတွေရရှိနိုင်တဲ့သူများဖြစ်ကြပါစေမိဘတို့ရဲ့ပြောဆိုဆုံးမမှုကိုနားထောင်ပြီးဆရာသမားတဲ့သင်ကြားမှုကိုတက်လွယ်သိလွယ်တဲ့ပြောဆိုဆုံးမလွယ်ကူပြီးဉာဏ်ပညာအသိပညာကြီးမားတဲ့နိုင်ငံသူနိုင်ငံသားအမျိုးကောင်းသားအမျိုးကောင်းသမီးများဖြစ်ကြပါစေမြန်မာနိုင်ငံကြီးလည်းပဲအမျိုးကောင်းသူအမျိုးကောင်းသမီးတို့ရဲ့စိတ်ဓာတ်တွေနဲ့တိုင်းပြည်ကိုယခုတည်းပုံမတို့တဲ့အောင်ထမ်းဆောင်နိုင်တဲ့အခွင့်အရေးတွေရရှိပြီးယခုတည်းပုံမတို့တဲ့နိုင်တဲ့အခွင့်အရေးတွေနဲ့တိုင်းပြည်ကိုထူထောင်နိုင်တဲ့သူများခေါင်းဆောင်ခေါင်းများဖြစ်ကြပါစေလို့မေတ္တာပို့ဆုတောင်းရင်ဒီနေ့တော့ဒီမြန်နဲ့အရင်နှုတ်ဆက်ပါတယ်အားလုံးနေကောင်းကြမှာစိတ်ချမ်းသာကြပါစေရှင်ငါကျေးဇူးတင်ပါတယ်ဇာထဲကျေးဇူးတင်ပါတယ်ဆိုင်မဆိုင်အိတာကူဆိုင်နံဒီအားလုံးကျေးဇူးတင်ပါတယ်ဝိစာကျော်ကိုကိုရေးမမလို့လူမျိုးများများလေးရှင်တော့ကောင်းမင်းများပြောပြပါဗျာတဲ့အဲ့တော့ဝိစာကျော်ကိုကိုကနေပြီးတော့ဝိစာမော်ကြီးစကဲကြီးဘကလကောင်းလဲဝိစာဇော်ကြီးတမ်ဝေးထုတ်ပြီးတော့မှကဲအားလုံးမြန်မာနိုင်ငံသူနိုင်ငံသားများအမျိုးကောင်းသားအမျိုးကောင်းသမီးတွေနဲ့ပြည့်ဝပါစေပြည့်စုံပါစေလို့မြတ်တာပို့ဆုတောင်းရင်အားလုံးကိုကျေးဇူးတင်ပါတယ်အာကိုရှုမောင်လည်းကျေးဇူးတင်ပါတယ်ကိုစိုးနိုင်ရေး thank you ပါ
အခုလိုနားထောင်ပေးတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်လို့ကျမရဲ့ post ကိုပြန်လည်မျှဝေပေးခြင်းနဲ့ဆိုရင်မိသူမဆိုလွတ်လပ်စွာမျှဝေနိုင်ပါတယ်မျှဝေခြင်းဖြင့်တူနဲ့တူကိုပြန်လည်ဆောင်ရှောက်မှုများဖြစ်နေ sharing is caring ဆိုတဲ့စကားလေးကိုကျမအားပေးစကားပြောရင်လည်းနှုတ်ဆက်လိုက်ပါတယ်အားလုံးကိုကြောင်မှာစိတ်ချမ်းသာရှိကြပါစေမြန်မာနိုင်ငံသူနိုင်ငံသားများနေကောင်းကြမှာစိတ်ချမ်းသာ၍ကောင်းကျိုးလိုအပ်ဆန္ဒပြည့်ဝကောင်းကျိုးကိုယ်နိုင်တည်ကြပါစေတည်းBye-bye, Sanna Lee.